ဒီနေ့သာသနာတော်နေ့2564ခုနှစ်မြန်မာနေ့1382ခုနှစ်တရင်ကျိုလာဇာ73ရက်ကရက်နှစ်2010ခုနှစ်အောက်တိုဘာလ29ရက်ဇာတာပရိနေ့ညနေ6:00နာရီ5မိနစ်ရှိပါပြီ ဥဇနလ िला တင် जा နေစေဖြစ်တဲ့သရိပ္ပဏ္ဓုတ်ကိုမဆတဲ့ခင်မှာသရိပ္ပဏ္ဓုတ်ရဏအုတ်တေသာကိုအကျင့်အုတ်တေသာကိုပါဠိမြန်မာနှစ်ဘာသာဖြင့်ရွတ်ဖတ်ပူဇော်ပေးပါမယ်။တဏ္ဍသာမြတ်ကမယခင်ကတော့မြတ်ကြီးကုရုတိုက်မှာတန်ခါ၃၀၀ဗရဏအချင်းရှိကခြံရံပြီးတော့မှလူဒဂရကမာရိကနောက်ကနှစ်တရားနာနေတဲ့ဘုံတော်ကိုအာယဉ်ယူလို့နေယူကြပါဥဇင်းကရွတ်ဖတ်ပူဇော်ပေးပါမယ်။ အတိကတပရှင်ဘုရားကတပဘိယာရပြီးတော့အာနန္ဒာတိမြတ်စွာဘုရားထံတော်ဘာမှဤကဲ့သို့나ကြရပါသည်ဘုရားမတကြရပါသည်ဘုရားအခါတော်ဘာနဲ့မြတ်စွာဘုရားဒီ구루တိုင်က္ကမတဓမ္မမြည်တော်ဤကုန်းရွာကြီး၌ယဟန်ပေါင်းတို့နေတော်ကတရင်သုံးလို့နေတိုင်းတော်မူခဲ့ပါ၏ဒောခာနဲ့မြတ်စွာဘုရားကယဟန်ပေါင်းတို့ကို ဘိကဝေခြေသာရံတို့ဟူ၍အမဲရှိလို့ခေါ်တော်မူလိုက်ပြီးဒေါကနရံပေါင်းတို့ကမြတ်စွာဘုရားကိုဗဒန္တိရှင်ဘုရားဟူ၍ပြန်ကြားလိုလောက်ထားကြလေကိုဤဒေါကနမြတ်စွာဘုရားကဧကယနောရံဘိကဝေမေဃောအသရှိသောအောက်ပါမာသတိဗဒန္တုတ်တန်ဒေတနာရောကိုစတင်ကဟောကြရောမှတ်ရပြားဤဧကယနောအယံဘိကဝေမေဃောတဒ္ဒနာဝိသုဒ္ဓိယ သောကပရိ देव နာတမတေကမ ாய ဒုက္ခရောမဏ္ဏာတနာအချင်းကမ ாய ယာယတအဓိကမ ாய နိဗ္ဗာဏတသတိကရိယာယယတိတံသဒ္ဒါရောတတိပဋ္ဌာနာကတမိသဒ္ဒါရောဣရာဘိကဝေဘိက္ခုကာယေကာယနုပတိဝိဟာရတိအာတာပိတံပဇာနောတတိမာဝိနည်းာလောကေပိဇာဒောမဏတံ ဝေရဏသူဝေရဏ ानु ပ္ပတိဝိရရတိအာတာပိတမ္ပဇာနောတတိမာဝိနေယလောကေပိဇာဒောမနတံစိတ်တေစိတ်တ ानु ပ္ပတိဝိရရတိအာတာပိတမ္ပဇာနောတတိမာဝိနေယလောကေပိဇာဒောမနတံဓမ္မေသူဓမ္မာနုပ္ပတိဝိရရတိအာတာပိတမ္ပဇာနောတတိမာဝိနေယလောကေပိဇာဒောမနတံ ယန္တုဣလံခိတိတတဝရိစိတ်စဉေယသွေယံပူပံချင်းကိုကြွခြင်းတို့ကိုလမြောက်ယကိုဆင်းရဲစိတ်စင်းရဲတို့ချုပ်ငြိယအရိယာမေကိုရယနိဗ္ဗာန်ကိုမျက်မှောက်ပြုယတရားတည်တော်ခိလဖြစ်ပေ၏ယင်တိခိလံကဣတိတိပဋ္ဌံတရားလေးပါးတို့ပင်တိအပယ်လေးပါးတို့နိဟုမူယန္တုဣသသနာရော၌ ရန်ဒီပြင်းစွာထုတ်တော်လုံးလာရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဓမ္မနတ္တကိုပယ်ဖြောက်၍ယောဘောင်း၌ယောဘောင်းကိုအကျင့်ခြင်းရှုလက်ရှိသည်ဖြစ်၍နေဤပြင်းစွာထုတ်တော်လုံးလာရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဓမ္မနတ္တကိုပယ်ဖြောက်၍ เวทนาတို့၌เวทနာတို့ကိုအကျဉ်းကျယ်ရှုလဲရှိသည်ဖြစ်၏ဈေးစွာအားထုတ်သောလုံလရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဓမ္မနတ်သားကိုပေးဖြောက်၍စိတ်၌စိတ်ကိုအကျဉ်းကျယ်ရှုလဲရှိသည်ဖြစ်၍ဈေးစွာအားထုတ်သောလုံလရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍ လောက၌အဘိဇာတော်မနတ်တို့ကိုပဲဖြောက်၍သဘောတရားတို့၌သဘောတရားတို့ကိုအကျဉ်းချုပ်လျှက်ရှိသည်ဖြစ်၍နေ၏တာဒုတာဒုတာဒု delivery ဘာအရင်ပြီးခဲ့တဲ့ဘက်က delivery သူရဲ့လက္ခဏာတွေတော့ပြောပြီးသွားပြီအဲ့တော့ပြောပြီးတော့ဒီဒီဘက်မှာစာမျက်နှာနည်းနည်းတော့ดูမှာမဟုတ်တော့က delivery ရဲ့လက္ခဏာလက္ခဏရတ္တပိစုပဒံဗရဋ္ဌန်ဆိုတာနည်းနည်းဒီဂျီလိဘာရဲ့လက္ခဏရတ္တပိစုပဒံဗရဋ္ဌန်ဆိုတာကိုပြောခဲ့ရနော်အဲ့တော့အဲ့ဒါကဒီ ปรมัตถတရားတွေမှာတို့ရဲ့ပရမัตถတရားလို့ရောက်ရင်ပြီးကြတဲ့ပတ်ကလည်းသဘောလေးပဲကြံရတယ်။ရုပ်ပြောပြောနာမ်ပြောပြောဒါတော့အဲ့ဒီသဘောတွေကိုရုပ်ကလည်းရုပ်အုပ်စုဒစုနာမ်ကလည်းနာအုပ်စုဒစုအဲ့လိုခွဲရပါတယ်။ခွဲရတာရုပ်လို့နာမည်တက်လိုက်တာနာမ်လို့နာမည်တက်လိုက်တာဒီပင်လင်တော့ပြည့်ညတ်ကိုရောက်သွားတယ်။ဘာဖြစ်လို့လဲဆိုတော့ဇကလုံးနာမည်တက်လိုက်လို့တို့ရဲ့သဘောမှာကနာမည်မရှိဘူး။နာမည်မရှိပဲသဘောတည်းတည်းကလေးကိုနားလဲရတဲ့အရာမျိုးညံတဲ့ အာယုဏ်ထဲမှာနားလေတဲ့အရာကိုသဘောလို့ခေါ်ပါတယ်အဲ့ဒီသဘောမှာနာမည်မရှိဘူးအဲ့တော့နာမည်မရှိတော့အဲ့ဒီနာမည်မတက်ဖဲနဲ့တတ္တဝါတွေကိုတရားဟောလို့လည်းမရဘူးဒါတော့ပြဉ္ညာနဲ့နာမည်တင်ပေးရတယ်နာမည်တင်ပေးတဲ့အခါကျတော့အုပ်စွန်းစုခွဲရတယ်ဖောက်ပြန်ပြောင်းလဲတတ်တာကយုက်နော်တိတတ်တဲ့ညွတ်တတ်တဲ့နော်တိစီရအာယုဏ်ကိုတိတတ်တာညွတ်တတ်တာကနန်းလို့အဲ့လိုမျိုးခွဲလိုက်ရတယ်ဒါတော့ဖောက်ပြန်တာကយုက် နောတိရထာကညွတ်တထာကနာလို့နာမည်စပီးလိုက်အဲ့ဒီစကလုံးကအရာပညာဖြစ်သွားပြီနောဒါတော့အဲ့လိုပညာဖြစ်သွားတော့သူ့ရဲ့နောက်ကကသဘောသဘာဝတွေမှာကအဲ့ဒါလိုမျိုးနာမည်တတ်လို့မရဘူးစိတ်အာယုံတဲမှာတဏိအာညံတဲမှာထင်လာရတဲ့သဘောလေးကိုကြာမှာပရမိတ်ဆိုက်တယ်ဒါကြောင့်စကလုံးတင်လိုက်ပြီးဆိုတာနဲ့ဒီဘက်နဲ့အဲ့ဒီကစပြီးတော့နောက်တော့တောက်လျှောက်ကအကုန်လုံးပညာပြီးကြီးပဲဒါကြောင့်တချို့ထင်တတ်တာကပထဝီဆိုတာပရမတ်လို့ထင်တာမဟုတ်သေးဘူး ပထဝီကနာမည်ပြညာကြီးပဲအဲ့ဒီပထဝီသရစကလုံးကပြောတဲ့သဘာဝလေးကြမှာပရမတ်နော်အဲ့ဒါကြောင့်မလို့အဲ့ဒီပရမတ်တွေကိုသိကြည့်ရင်ယုတ်တရားဖြစ်စေ၊နံတရားဖြစ်စေတကယ်အစ်စ်မှာပရမတ်ဆိုရင်တို့ကတို့ရဲ့သဘောလက္ခဏာဆိုတာရှိတယ်နော်ဒါကသူ့ရဲ့သဘောသဘာဝလက္ခဏာဆိုတော့တစ်ခုနဲ့တစ်ခုကွဲပြားကြအောင်မတူညီတဲ့သဘောလက္ခဏာပြောတာနော်အလွယ်ဆုံးပြောရရင်ပထဝီဆိုတာခက်မာတဲ့သဘော၊ဂျမ်းတတဲ့သဘောရှိတယ်နော် တီစောဆိုတော့ပူတဲ့သဘောနှွေးတဲ့သဘောရှိတယ်ဆိုတော့တို့နှစ်ခုတွဲရလာမတူဘူးเนาะအဲအဲ့ဒါလေးမှတ်တာအဲကိုမော့ကြော်ကြားရလာအဲတင်မဖေကြီးကြားပါလေခေါင်းဟောဒါကဇန်တုံမြန်စမလာလို့အဲ့ဒါကြောင့်အဲ့ဒီမတူညီးတဲ့သဘောလေးတွေကိုတည်အောင်လုပ်ဩအဲ့ဒီမတူညီးတဲ့သဘောလေးတကူကိုလက္ခဏာလို့ခေါ်တယ်လက္ခဏာဆိုတာမှတ်သားကြောင်းစိုင်းမယ်เนาะ အဲ့တော့အဲ့ဒီသင်္ကေတလေးတွေပြထားရတယ်ဒါတော့ all three ဆိုတာပြောတဲ့သဘောမာတဲ့သဘောကြံ့တဲ့သဘောနှူးညံ့တဲ့သဘောကသူ့ရဲ့လက္ခဏာနော်အဲ့ဒါမျိုးအဲ့တော့အဲ့ဒီလိုမျိုးလက္ခဏာသဘောဝါးလေးတွေကိုပြထားရတယ်နောက်ရာသဆိုတာအဲ့ဒီအဲ့ဒီ ਪਰ မတ်တရားကနေတစ်ခုကနေပြီးတော့မှသဘောတရားတစ်ခုနေအလွတ်လွတ်တာကိုရာသလို့ခေါ်တယ်သူတော့ဘာတွေလောက်တယ်လေနော်အဲ့ဒါတော့အဲ့ဒီလိုသတို့ရဲ့အလွတ်လွတ်မှုကိုရာသလို့ခေါ်ပါတယ်နော်သူ function မှာပဲအမှန် သောသောကာရက်တာတစ်စ်နော်သူရဲ့လက္ခဏာကိုကာရက်တာတစ်စ်သူတို့အလွတ်လွတ်ထား function ပဲဒါအဲ့လိုပဲလွတ်လွတ်မှတ်လိုက်ပါနော်နောက်တစ်ခုကတော့ပိစုပထန်ဆိုတာကကိုကအဲ့ဒီသဘောတရားတခုကိုသဘောပေါက်သွားတဲ့အချိန်ကမကိုညံနေလေးမှာအော်ဒါပြောတာလားဒီလိုပါလားလို့သိနားလည်သွားတာပိစုပထန်လို့ခေါ်တယ်နော် manifestation manifestation တုံးတဲ့သူတို့อ่ะအင်းလေးလို့ဒါတော့ကိုစိတ်ထဲမှာသဘောပေါက်သွားတဲ့အရာလေး နာလေသွားတဲ့အရာလေးကအဲ့ဒါပိစုပ္ပဌာနော်ယောဂီဤနော်လိလာတော့သူတ္တေဒီဤညာအာယုန်တဲမှာသဘောပေါက်နားလေသွားချင်းတနည်းအဲ့ဒီသဘာဝတရားလေးကညာမှာလာထဲထသွားတာနော်ထဲထသွားအဲ့ဒါပိစုပ္ပဌာလို့ခေါ်ပါတယ်နောက်တစ်ခုကဗရတ္ထာဆိုတော့သူရဲ့ဒီဒီ approximate cause ကိုပြောတာအနိကအကြောင်းက तू ဘာကြောင့်ဖြစ်ရတာလဲနော်သဘာဝတရားတစ်ခုတိုင်းတစ်ခုတိုင်းဒီအကြောင်းရှိမှဖြစ်လို့ရတယ် အเจ้าမရှိရဖြစ်လို့မရဘူးဒါကြောင့်သူကဘာကြောင့်ဖြစ်တာလဲဆိုပြီးတော့မှအเจ้าရှာရရတယ်ဒါကြောင့်မလို့သူရဲ့အเจ้าကတော့ approximate cost လို့ခေါ်တယ်အဲ့ဒါက budget tan budget tan ဆိုတာကသူဘာကြောင့်ဖြစ်တာလဲလို့ဖြစ်လာခြင်းအเจ้าနောက်ကိုပြန် trace လိုက်တာ trace လိုက်တော့သူရဲ့ cost ကိုသွားတွေးတယ် approximate cost အနိကဆုံးအเจ้าကဘယ်လိုလဲလို့အဲ့ဒီလိုမျိုး၄ခုရှာရတယ်เนาะလက္ခဏရဒ္ဒပိစုပဋ္ဌံဗရဋ္ဌံ လက္ခဏာဆိုတော့သူရဲ့သင်္ကေတသဘောလက္ခဏာတစ်ခုနဲ့တစ်ခု क्वे ပရားအောင်မှတ်သားထားတဲ့သင်္ကေတရာတာဆိုတာဟောရီปรမတ်တရားကနေလုတ်ဆောင်ချက်ပိစုပ္ပတန်ဆိုတာကကိုယ့်ရဲ့ယောဂီရဲ့ဉာဏ်နဲ့မှလ ీల ာတွေ့ဉာဏ်နဲ့မှလာရောက်ပြီးတော့ထင်ခတ်တော့ဘော့ပေါနားလဲလိုက်မှုပိစုပ္ပတန်ပရဋ္ဌန်ဆိုတာကအဲအဲ့ဒီပြမတ်သဘောတည်းဘာကြောင့်ဖြစ်တာလဲလို့အနိကအကြောင်းတရားပြောတာနော်ကာရက်တာစတစ်စ်ရဲ့ဖန်ရှင်ရဲ့မနီဖက်စတေးရှင်းရဲ့ပြီးတော့မှ approximate course အဲ့ဒီ၄ခုကိုပြောတာအဲ့ဒါတော့အဲ့ဒီ ਪਰ မတရားတိုင်းမှာအဲ့ဒီ၄ခုနဲ့ရှားလို့ဆက်လို့ဆေးလို့ရမှာဒါကရက်တာရရွယ်ဒီမှတ်ကြောက်ပေါ်မှာတင်လို့ရရင်ထုတ်တရားဒီ ਪਰ မတရားအဲ့ဒီအဲ့ဒီ၄ခုပေါ်မှာတင်လို့မရရင်ဒါ ਪਰ မတ်မဟုတ်ဘူးเนาะဒါတော့ကောင်းပြီအဲ့ဒါ၄ခုကိုပြီးခဲ့တဲ့ဘက်ကတုန်းကเนาะသူတို့ရဲ့လက္ခဏာကပါသူတို့ရဲ့ကိစ္စဆိုရရတ္တပါအဲအဲ့ဒါကိုယောဂီညာနဲ့မှပေါ်လာပုံကဘလို့သင်လာတယ်လဲပြီးတော့မှသူ့ရဲ့အကြောင်းတရားပါလဲလို့အကြောင်းတရားကိုတော့ဒီထက်မှာ ထက်မှာထားဘူးအကြောင်းကတော့ဓာတ်ကြီးလေးပါးမှာတဘာတီဖို့အတွက်ကျန်တဲ့သုံးပါးကထောက်ပံ့ပေးထားရတယ်။ဒါကြောင့်မလို့ကျန်တဲ့သုံးပါးသူရဲ့နိကတ်တော်အကြောင်း။ဘာဖြစ်လို့လဲဆိုရင်တဘာတီဖို့ကျန်တဲ့သုံးပါးကလည်းစုပြီးတော့မှဒါသာတသဘောနဲ့အတူတူကပေါ်လာတယ်။အညမညသဘောနဲ့အချင်းချင်းထောက်ပံ့နေတယ်။နေသိယသဘောနဲ့အချင်းချင်းအမိပြုတဟဲထားအနိမ့်မြင့်တွေပဲပြုနေတယ်။အဲဒါကြောင့်မလို့ဓာတ်တဘာတီဖို့ဖြစ်ပေါ်ဖို့အတွက်ဆိုရင်ကျန်တဲ့သုံးပါးကအကြောင်းတရားထောက်ပံ့ပေးထားရပါတယ်။ဒါကြောင့်မလို့ဒီထက်မှာတော့ထက်မှာထားပါဘူး။ အဲ့ရကပြီးခဲ့တဲ့ဘက်ကပြောတော့လို့ပြောခဲ့ပြီးတော့ဒီဒီဘက်တော့နဲနဲသူရှုခွတ်เทศကိုသွားတဲ့ဟာယောဂီတယောက်ကကောင်းပြီအခုဓာတုမနတိကာရဓာတ်တွေကိုနှလုံးသွင်းတယ်ဆိုတော့ဘယ်လိုနှလုံးသွင်းတာလဲဆိုတာကိုဦးဇင်းတို့ကဝိဇုရုမေကနေရေးထားတာကိုမကျင်းမကျဲလေးနဲနဲလောက်ပေါ့နော်သဘောလောက်ပေါ့ဘာဖြစ်လဲလဲဆိုဝိဇုရုမေမှာတော်တော်ကျဲကျဲရှင်းထားတယ်ဒီမှာတော့ဦးဇင်းတို့ကနောက်ထပ် chapter တွေလည်းတွားရအောင်မဲဆိုတော့နော်သူကလည်းပဲဆိုင်သလောက်တော့ဆိုင်တယ် အဲရ yeah. ှ <tampoco S 2> I mean, so so been, so ိသည်မြောက်အကုန်လုံးဝေဒရုမေကံနေယူပြီးတော့ပြလိုက်ရင်လဲသူရဲ့သူရဲ့ဟောတခုတခန်းတက္ကနာကိုမှအများကြီးသင်ပေးရမှာအဲဒါကြောင့်မလို့သဘောလောက်ရိပ်မိအောင်လို့ပဲဦးစင်းကခတ်တူလိုနုကလီတွေလဲရိပ်မိထားတယ်အဲ့ဒီတော့ဒီနေရာမှာသတိပ္ပံတုတ်ကိုဟောတဲ့အခါမှာမြတ်စွာဘုရားကဓာတ်ကြီးလေးပါးကိုဆင်ကျင်ဘုံကိုသူကပြီးကြတဲ့ဘက်ကတော့ပြောပြီးပြအချင်းဆင်ကျင်ဘုံအနေနဲ့မြတ်စွာဘုရားကဓာတ်ကြီးလေးပါးကိုယိုးယိုးဖြောင်းဖြောင်းစဉ်စင်းကလေးပဲထည့်ဟောထားတယ် အဲ့တော့ဥပမာလေးပေးပြီးတော့ဟောတယ်เนาะနွားသက်သမားတို့ဘုံနွားသက်သမားရဲ့တပည့်ဟာနွားကိုတတ်ပြီးတဲ့အခါကျတော့အဲ့ဒီနွားကိုတတ်တတ်ပြီးလို့ရှိရင်အသားတွေအကုန်လုံးဟိုတွဲလိုက်တာပေါ့เนาะဒါဒါပါတော့ကြည့်ဗမာပြပြပြောပြမယ်ဆိုရင်တွားွဲကိုတပည့်သားနဲ့ဆိုအကုန်လုံးအသားတွေတွဲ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 ပြီးလို့ရှိရင်ရောင်းဖို့အတွက်ပြင်လိုက်ပြီပြင်လိုက်ပြီးတော့အဲ့ဒီနွားသက်သမားကလမ်းလေးကောက်ကိုသွားပြီးတော့မှ လန်းစုံလန်းကွာလူ lambda လမ်းလေးကွာမှာသွားပြီးတော့ထိုင်ရောက်တာ။နော်ဥပ္ပမာကအဲ့ဒီတော့အဲ့ဒီဥပ္ပမာကအဲ့လိုလိုပြောထားတယ်။ तू အဲ့ဒီလိုပြောတဲ့ခါမှာတဲ့နွားတတ်သမားရဲ့စိတ်ထဲမှာနွားကိုနော်မတ်သက်သိခင် तू ရအချမ်းထဲမှာမှုထားတဲ့အချိန်နော်အဲ့ဒီကနေပြီးတော့မှနွားတတ်မကုန်းကိုဒဲသွားတဲ့အချိန်ခေါ်သွားတဲ့အချိန်နော်ပြီးတော့နွားတတ်ကုန်းရဲ့တိုင်မှာခြီထားတဲ့အချိန်နွားကိုတတ်တဲ့အချိန်တတ်ပြီးတော့နွားရဲ့တလုံးလဲတဲ့အချိန်အဲ့ဒီအချိန်ထ í အောင် तू ရစိတ်ထဲမှာ တားကြီးကတော့နွားကြီးပဲဆိုတော့ပြင်းဉဏ်မပြောက်သေးဘူးတဲ့เนาะပြင်းဉဏ်ကြီးကနွားကြီးပဲဆိုတော့ဒီသရံပြင်းဉဏ်ကြီးเนาะသူမှရှိနေတယ်တဏီနွားဆိုတော့အသည့်ရှိတယ်အဲ့ဒါကနေပြီးတော့မှတခါတည်းအရင်မအကြီးတွေခွာเนาะအကြီးတွေခွာပြီးတော့သူ့အပိုင်းအပိုင်းပန်းလိုက်ပန်းပိုင်းပြီးတော့အသားတွေကိုဖြင်ထုတ်ယူထုတ်ပြီးတဲ့အခါကျတော့မရတဲ့အသားတွေကိုအရိုးတွေနဲ့တခါတည်းတတ်ပြီးတော့ထုတ်ယူပြီးတော့အကုန်လုံးတစ်ချီဖြစ်သွားပြီเนาะ အဲ့တော့အယူတချာအသားတချာဂျိုးတချာအရေးတချာအဲ့တော့အဲ့ဒီထက်ကမှတခါအဲ့လိုပုံပြက်သွားပြီးတော့နွားဆိုတော့ဘာမှမရှိတော့မရှိတော့တဲ့ပြင်မှာမှအဲ့ဒီနွားရဲ့အသားကိုလည်းပဲ तू ကအပိုင်းအပိုင်းလိုက်အပိုင်းလိုက်ဘန်းလိုက်နော် तू အတွဲလိုက်အတွဲလိုက်အတွဲလိုက် तू ကဆွဲတော့လဲလို့နှီးတွေနဲ့ချီထားတယ်ဆိုပါစို့နော်ဒီမှာဆိုတော့ဒီကနိုင်ငံလုံးပြောမယ်ဆိုတော့အကုန်လုံးဒါတွေတုံးဖြတ်ပြီးတော့မှ तू က၅ဘောက်ဆို၅ဘောက်၁၀ဘောက်ဆို၁၀ဘောက် package လောက်ပြီးပြီးပြောတာ နော်အဲလိုပြောမှနားလည်မှာအမေရိကန်နေတဲ့လူတွေဆိုတော့ဟာအကောင်လုံး package ထုတ်ပြီးပြီဆိုတော့ကိုမျိုးစီတဲ့စဉ်းစားကြည့်ပါလား సే ฟဝဲမှာသွားပြီးတော့အသားဝယ်ရင်နွားသားဝယ်ရင်ကိုမျိုးစီတဲ့နွားမြင်မလားအသားမြင်မလားအသားမြင်ပါမယ်ဗျာအသားမြင်ပါနွားလုံးမမြင်တော့ဘူးအဲ့ဒါပြောတာဒါတော့နော်ဈေးဆိုင်မှာရောင်းတဲ့သူကလည်းပဲဒါအသားဖြစ်နေရောင်းတာဝယ်တဲ့သူကလည်းဒါအသားနော်ရောင်းတဲ့သူကလည်းငါတို့ရောင်းတာအသားအဲ့ဒါလိုဖြစ်တော့နွားဆိုတဲ့ပုံတံဝယ်သူရောင်းသူနှစ်ယောက်လုံးစိတ်ထဲမှာရှိသေးလား မရှိရပါဘူးခင်ဗျမရှိတော့ဘူးဆိုတော့နှွားပုံတရံပြည့်ညက်ပြောက်ပြီတဲ့เนาะအဲ့တော့အဲ့ဒီပုံတရံပြည့်ညက်ပြောက်သွားတဲ့အတွက်ကြောင့်မလို့နှွားရောင်းနှွားသာရောင်းတဲ့နှွားတတ်ဓမ္မရဲ့စိတ်ထက်မှာနှွားဆိုတဲ့ပုံတရံပြည့်ညက်မရှိတော့ဘူးဒါအသားဖြစ်သွားပြီနှွားမဟုတ်တော့ဘူးလို့သူစိတ်ထက်မှာအဲ့လိုအာယုံနဲ့မှာပေါ်ပြီတဲ့ဒါတော့အဲ့ရနဲ့တစ်ခါယောဂီ ਨੇ ဥပမာပြီးပါတယ်နှွားတတ်ဓမ္မသည်ဘာနဲ့တူတယ်လဲဆိုရင်ယောဂီ ਨੇ တူပါတယ်တဲ့เนาะ နွားသက်သမားကဘယ်သူနဲ့တူလဲယောဂီနဲ့တူပါတယ်ပြားအဲဟုတ်ပြီဒီပဲအခုဥစင်းတော့စာလို့ခိုင်းဥပမာနဲ့ဥပမေယဥပမာဆိုတာနိုင်ရှင်ပြတဲ့ပုံဥပမေယဆိုတာအနိုင်ရှင်ခံရတဲ့ပုံဒါတော့ဥပမာဆိုတာကနွားနွားသက်သမားကိုပြောတာဥပမေယဆိုတာယောဂီပြောတာအနိုင်ရှင်ခံရတဲ့ပုံပေါ့เนาะနွားသက်သမားနဲ့ယောဂီနဲ့တူတယ်လို့ပြောတာပြီးတော့မှဒီနွားဆိုတဲ့တင်ချာနွားသက်သမားမှာเนาะနွားကို အဲတာဘီလိုလဲသွားတဲ့အချိန်ထ í အောင်သူစိတ်ထမှာဒါကြီးက نوا ပဲဆိုတဲ့တင်ညာရှိနေသေးတယ်လို့ပဲယောဂီကလည်းပဲအင်းကနေရမ်းဆိုလို့ရှိချင်းလဲလူဘွားရော nga ပေါ့နော်လူဘွားရော nga ရမ်းမွေးခဲရှိကတော့ရမ်းဝပြပြတော့လဲတရားအာမထုတ်သေးခင်ရှိကဒါတော့တရားအာမထုတ်သေးခင်အချိန်ထ í တရားတွေကိုမလစ်လာသေးခင်အချိန်ထ í တဲ့သူစိတ်ထမှာယောက်ျားမင်းမပုပ်ကိုတော်ပညာပုံပါဒရံဆိုတာကြီးကစွဲမှတ်ပြီးတော့နေသေးတယ်တဲ့နော်ဒါတော့ပြောမယ်ဆိုရင်တတဝပဉ္ညက်ပြောတာနော် နွ But, so, ားတတ no ်တဲ့လူမှနွားဆိုတဲ့အဲပြဉ္ညာပုံတရားကြီးမပြောက်သေးသလိုယောဂီမှလည်းပဲယောက်ျားမိမပုဂ္ဂိုလ်တတ္တဝပြဉ္ညာမပြောက်သေးဘူး။ဘာဖြစ်လဲလဲဆိုသူကတရားမအားမထုတ်ရသေးပဲ။နော်။ဟိုနွားတတ်သမားကမှကနွားမတတ်ရသေးလို့နော်နွားပုံတရားကြီးမပြောက်ဘူး။ယောဂီမှကတရားအားမထုတ်သေးတဲ့အတွက်ဓာတ်ကြီးလေးပါးနဲ့အကုန်လုံးခွဲစိတ်ပြပြီးတော့ analyze မလုပ်ရသေးတဲ့အတွက်ကြောင့်ငါပုဂ္ဂိုလ်တတ္တဝယောက်ျားမိမဆိုတဲ့အဲတတ္တဝပြဉ္ညာကြီးကမပြောက်သေးဘူးတဲ့နော်။အဲ့တော့ นวาสุเรตติญญาเนเนาะဒီဘက်ကပုဂ္ဂိုလ်တ attva ဆိုရယ်ပုဂ္ဂိုလ်တ attva ပြည့်ညတ်ဆိုရယ်အဲ့ဒီအဲနှစ်ခုတူတယ်တဲ့เนาะနဝတ္တသမကနဝဆိုရယ်တင်ညာတရားထုတ်တဲ့ပုဂ္ဂိုလ်ကငါဆိုရယ်သတ္တဝါပြည့်ညတ်เนาะအဲ့ဒါနှစ်ခုကမပြောင်းသေးဘူးတဲ့နောက်ပြီးတော့နဝတ္တသမကလမ်းနဝကိုယ်တက်အတူနဲ့အတွဲနဲ့တွဲပြီးတော့အဲ့ဒီနဝသားတွေကိုလမ်းစုံလမ်းကွလမ်းရင်းပါပါเนาะတွဲပြီးတော့ထန်ရောက်လာ နေ songs, ာ primo, ်ဒါတော့အရှင်းတော့တောင်မြောက်ကလာတဲ့နေရာဘယ်ဘက်ကပဲလာလာမလွတ်ရအောင်လို့လင်းနေရာခွဲရောက်ပါဟုတ်လင်းနေရာခွဲရောက်တော့အဲ့ဒီလမ်းစုံကနေထန်ရောက်တာထန်ရောက်တို့လိုပဲယောဂီကလည်းပဲဒီကမဋ္တန်တရားဓာကြီးလေးပါးကိုမိမိကသင်ယူပြီးတဲ့အခါကျတော့နော်ဣရိယာပုတ်ကဘယ်နှပါးရှိလဲ5ပါးရှိပါတယ်ဗျာအဲ၄ပါးရှိတယ်နော်လျှောင်းထိုင်ယက်သွာအဲလျောင်းထိုင်ယက်သွာဣရိယာပုတ်လေးပါး ဒါတေ But, ာ့ဣရ so, ိယာပုတ်လေးပါမှာဓာတ်ကြီးဓာတ်ကမထန်းကဘယ်ဣရိယာပုတ်တွေပဲဆိုအားထုတ်လို့ရတယ်တဲ့။နော်လျှောင်းရင်းနဲ့လည်းရတယ်၊နော်ထိုင်ရင်းနဲ့လည်းရတယ်၊နော်ယက်ရင်းနဲ့လည်းရတယ်၊တွားရင်းနဲ့လည်းရတယ်၊ဆင်ဂျနာကိုဒါတော့ဆင်ဂျနာဖြစ်တဲ့အတွက်ကြောင့်မလို့နော်မိမိကဘယ်ဣရိယာပုတ်ဘယ်ပိုးရှင်းနော်ဘယ်မှာပဲရှိရှိဘယ်လိုပဲရှိရှိဓာတ်ကြီးလေးပါကိုဆင်ဂျင်လို့နှလုံးသွင်းလို့ရသလို နော်ဟောဘိမကတော့လမ်းစုံလမ်းကွလမ်းလေးမကကနေအရှင်းနောက်တောင်းပြောက်လာသည်မြနေရကနေထိုင်ပြီးတော့မှဆောင်ရောင်းသလိုဒီဘက်ကလည်းပဲလျောင်းထိုင်ရက်သွားဣရိယပု၄ပါးကနေထိုင်ဆောင်ပြီးတော့ရှုတာဆိုတော့နွားတသမကအသားยาวတဲ့သူကလမ်းကွနဲ့ထိုင်ยาวတယ်ယောဂီကဣရိယပု၄ပါးကနေထိုင်ဆောင်ရှုတယ်ဆိုတော့အဲ့ဒီနကုကွဲပြီနော်နေပါဗျာအဲအဲ့တော့ဓာတ်တစ်ခုနောက်တစ်ခုကျတော့ အဲ့ဒီနွားသားသမားကအသားတွေကိုကိုယ့်ရှင်းမှာထားပြီးတော့အသားတွေကိုသူ့ရဲ့လေသူ့ဘက်ကေ့ချ်လောက်ထားပြီးပြီပေါ့ဗျာ။ဒါရှင်မှာချထားတဲ့အတွဲလိုက်တော့မှဆုံးတာအသားတွေနှိမ့်နေထိုးရောက်မယ်ပေါ့။ဒါတော့ဝလုံးသားမှချိတ်ထားမယ်။တော့မစကောစီစကားတွေနဲ့ထည့်ရောက်မယ်ဘယ်လိုပဲဖြစ်ဖြစ်အတွဲတွေအသားအတွဲလိုက်တွဲလိုက်တွဲလိုက်ဖြစ်နေပြီ။ဒါတော့အသားအတွဲကြီးကြီးပြီးတော့သူ့စိတ်ထမှာအော်တာနွားသားပဲ။ဆိုတော့သူ့သူ့ရဲ့အာယုနဲ့မှနွားပေါ်ဒရန်ပေါ်သေးလား။မပေါ်တော့ပါဘူး။မပေါ်ဘူး။ရောင်းသူကလည်းမပေါ်သူလို့ရမ်းလမ်းမှဖျက်သွားတဲ့သူကလည်းပဲ။ और ยောင်းနေတာနှွားသားပဲနှွားလို့သူစိတ်ထက်ရှိပါမလားမရှိပါဘူးဗျာ။យ៉ាងသူဝဲသူနှစ်ဥလုံးကเนาะយ៉ាងသူကလည်းနှွားသားလို့ပဲမြင်တယ်ဝဲသူကလည်းနှွားသားပဲမြင်တယ်ဒါတော့နှွားဆိုတဲ့တင်္ကြာပြောက်သွားပြီအသားတင်္ကြာရောက်သွားပြီအဲ့ဒီလိုပဲတဲ့နှွားရောင်းတဲ့သူမှာကိုယ့်ရှစ်မှာရှိနေတဲ့အသားပုံကိုကြည့်လိုက်တော့အသားအတုံးလိုက်အတက်လိုက်ဖြစ်နေတဲ့အတွက်နှွားတင်္ကြာမပေါ်ပဲအသားဆိုတဲ့တင်္ကြာပေါ်သူလိုပဲတရားထုတ်တဲ့ယောဂီကလည်းပဲ တကြီလေးဘာနဲ့ဆင်ကျင်လိုက်တဲ့အခါကျတော့ခနာကူရဲမှာကိုနော်တကြီလေးမျိုးနဲ့တွန်းလိုက်လို့ရှိရင်ဒီရုပ်ခနာကူကြီးကိထမဘယ်အပိုင်းအစမှမကြံခဲ့တော့ဘူးရှိသမျှကမာကျော်ခက်တဲ့သဘောကပထဝီတက်တဲ့ဝင်သွားတယ်နော်ဒီအဲယိုစီတတ်တဲ့သဘောဖွဲ့စီတတ်တဲ့သဘောကအာဘောတက်တဲ့ကိုဝင်သွားတယ်ပူးတဲ့နှွေးတဲ့အေးတဲ့ဓာတ်တဲ့သဘောကတေသောတတ်တဲ့ဝင်သွားတယ်တွွန်ကန်လှောက်ရှားတောက်ကန်တဲ့သဘောကဝါရော့တတ်တဲ့ဝင်သွားတယ်ဘာအသားအမြင်ဒစကဲမှာဘာမှမကြံတော့ဘူး ဒါဒါကြီးလေးမနဲ့ဆင်ခြင်လိုက်တဲ့အခါကျတော့စောစောရောကတော့အတုံးခဲပေါင်းစုထားတော့ယောက်ျားမိမပုံကတော့တတ်တော့ပြင်းရလို့ရှိပေမဲ့ဓာတ်ရဲ့လိုလဲနှလုံးသွင်းဆင်ခြင်လိုက်တော့ငါဆိုတာဘာကမှမရှိတော့ဘူး။ဒီထဲမှာအတ္တကောင်ရှိတယ်ဆိုတာလဲမတွေ့တော့ဘူး။လိင်ပြကောင်ရှိတယ်၊ဝိညာဉ်ကောင်ရှိတယ်၊စိုးရှိတယ်ဘာမှမတွေ့တော့ဘူး။ဒါတောနောက်ဆုံးဘာတွေ့လဲဆိုတော့နော်ဓာတုတမှုဟောရည်ပါဩဓာတ်အစုအဝေးပဲရှိတာကိုလို့ဒလိုယောဂိစိတ်ထဲမှာပေါ်သွားတယ်။ဆိုတော့စောစောရောကငါဆိုတဲ့အတ္တ ငါးကပိုင်တယ်ဆိုတာငါရဲ့ဟောငါးပိုင်ဆိုင်မှုသဘောတရားငါးပိုင်ဆိုင်တဲ့ဟာလေမရှိဘဲနဲ့ဖြစ်နေတဲ့တဲ့ကလည်းပူးတဲ့သဘောကပူတာတည်တည်ပဲငါဟုတ်ရလားမဟုတ်ပါဘူးဗျာအဲ့ဒီပူးတဲ့သဘောကလည်းငါးပိုင်တယ်လို့ပြောလို့ရပါမလားမရပါဘူးဗျာမရဘူးဒါဓမ္မသဘာဝတည်တည်ကြီးလေနော်ဒေါက်တာအောင်ငါဆိုတာလည်းမရှိသလိုငါးပိုင်တာလည်းမရှိဘူးငါးပိုင်တာမရှိသလိုပန့်ငါအန်သူကငါကနေငါလို့ထင်ရတဲ့အရာဒီကိုပိုင်တဲ့ငါလည်းမရှိဘူး ငါကနေပိုင်တဲ့အရာလည်းမရှိဘူးအဲ့ဒါကိုအတ္တအတ္တနိယလို့သုံးတယ်အတ္တကငါနော်အုံနာပေါ့နော်အုံနာပေါ့ဒါတော့အဲ့ဒီအုံနာကပိုင်ဆိုင်သူတနည်းအဲ့ဒီအတ္တကနေပြီးတော့မှပိုင်သောအရာဒါလည်းမရှိဘူးနော်ဒါလည်းမရှိဘူးဒါတော့ nothing belongs to me မီးလို့ပြောစရာကမှမရှိဘူးအမှန်တော့နော် nothing ပဲဘာမှမရှိတော့ဘူးတုံညာဆိုအဲ့ဒါပြောတာနော် အတ္တဖ er ြစ်နေမရှိဘူးအတ္တပိုင်တာဖြစ်နေမရှိတဲ့အတွက်ကြောင့်လို့ပိုင်းဆိုင်သူလည်းမရှိတယ်လို့ပိုင်းဆိုင်ခံပစ္စည်းလည်းမရှိဘူးအဲဒါကြောင့်မလို့ပိုင်းဆိုင်သူပိုင်းဆိုင်စရာပစ္စည်းဥစ္စာအယဝတ္ထစိတ်သုံးသွားလို့အဲဒါကိုတုံညလို့ခေါ်တယ်ဘာလို့ခေါ်လဲညလို့ခေါ်ပါလေအေးအဲဒါတုံညစိုက်တယ်ဆိုတာဒါပြောတာနော်တုံညော့အော်ငါဆိုတာလည်းမရှိပါလားငါကပိုင်တဲ့ဟာလည်းမရှိဘူးဒါတော့ပိုင်းဆိုင်သူရပိုင်းဆိုင်ခံပစ္စည်းရအရာရမရှိတော့သူတုံညဆိုတာဒါပြောတာ တော law, case, ့အဲ့ဒါတော့အဲ့ဒီလိုမျိုးနှလုံးသွင်းမိတာကိုနှလုံးသွင်းတာကိုပြောတာပါအဲ့ဒါတော့အဲ့ဒီသွင်းတဲ့ခါမှာဒီညက်စွာဘုရားကဟောဒီဓာတ်ကြီးလေးပါးကိုနှလုံးသွင်းတဲ့ခါမှာပုဂ္ဂိုလ်နှမျိုးနဲ့စားရှိပါတယ်တဲ့ရှိတဲ့ခါကျတော့သတိပ္ပံသုံးပါဒီဓာတ်ကြီးလေးပါးကိုဟောတာကြတော့အကျဉ်းနည်းနဲ့ဟောပါတယ်ဘယ်လိုဟောလဲ အကျင်းနည်းနဲ့ဟောပါလေဗ no ျ yeah. life, ာအက so, no. ျင် no. းနည်းနဲ့ဟောတယ်အဲ့ဒါတော့အကျင်းနည်းနဲ့ဟောတာဆိုတာကဘာကြောင့်ဟောလဲဆိုရင်အကျင်းနည်းဒီညံထစ်သောပုပ်ကော်များတွေယေရှုပါတယ်တဲ့ဘုသူယေရှုလဲညံထက်သောပုပ်ကော်များကိုယေရှုပါတယ်ဗျာဟုတ်တယ်လေဒီတဲမှာကြောင်းဆရာလုပ်ပြီးလူတိုင်းကြည့်တယ်နော်တပည့်တွေကြည့်လိုက်လို့ချင်းတချို့တပည့်ကတော်တယ်အာနေနဲ့သဘောလို့ပြောလိုက်အာရပြီဆရာနော်အဲ့လိုပြောတာဒါတော့အဲ့ဒီရပြီဆရာလို့တပည့်တစ်ယောက်ကပြောလိုက်တဲ့အချိန်ကမှကြံတဲ့ကောင်းတွေကခဲရံတော့မခံရသေးဘူးတချို့ကစာရွက်တော့မလန်ရသေးဘူးဟောကောင်းကနားလည်နေပြီခါး ကြတော့ IG တော့မကွာဘူးလား။ွာပါရဲ့ဗျာ။ွာတယ်အဲ့ဒါတော့ထက်တဲ့တပည့်ကိုဟာအစားအဆုံးဟော define နဲ့လုံးဟာ cost တွေရှောင်းဗားရီလုံးညာရီလုံးဆိုဟောတပည့်အဲ့ပြောတော့မဲပြင်းပြီဆရာတော်ကျန်တော့နားလေပြီဟောတော့မဟုတ်လားစိတ်ထဲရတော့အဲ့လိုဖြစ်သွားပြီလေဒါပေမဲ့ဘာဘာမှမသိသေးတဲ့လူနာခံတစ်လုံးမှမသိသေးဘူး chapter အသစ်ဖြစ်နေတယ် subject ကအသစ်ဖြစ်နေတယ်ဆိုတော့အဲ့ဒီတပည့်မျိုးကြတော့ကြော်လို့ရပါမလားမရပါဘူးဗျာ။အရာဘူးအစားအဆုံးသိပြီတော့ဒါကြောင့်မလို့တပည့်ကနှမျိုးွဲမတော်ဘူးလား กั่ววပါတယ်ဗျာเอ้ຫນျོ་ກ່ວແດညັນເຖີຕົະດະເບັດແນອແບຣິຈດະເບັດລູປ ્યો ຈາຊູຕົະຈາຫນໍເລຫນີແດປົກກະຕິຊືງກໍຮ່າညັນຫນົກແດລູຊືງດະຫນျོ་ເນກາຕິບຟີລິງຜິດຕົມມາຊູລູໂກຮ່າອແບຣິຈແດແຖ່ຖ້າບໍຮາລາອແບຣິຈກະແນນແຊ່ຊິຊິແຕງຍາແດຕູ້ຍະຄູຊກໍອະກົ່ງແຕງຍາແດຫນໍ ဒါတော့ညံထတဲ့ပုံကိုရကြတယ်အဲ့ဒီ coach ကိုအကုန်သူမသွာဘူးဖြတ်လန်းကလိုက်သွားတာဒါကြောင့်အတန်းအကျော်တက်တယ်ဆိုတာတွေရှိတာပဲလीเนาะတိတ်ပြီးတော့တခါတည်းဘာခေါ်မလဲတိတ်ထတဲ့ပုံကိုရကြတော့ကြิบပါလားလို့ဆက်နေနေအောင်လောက်နေ calling မှာဘွေးอยู่သွားတာလေเนาะဒါမျိုးမျိုးအများကြီးရှိတယ်ဒါတော့အဲ့ဒီတော့အဲ့ဒီလိုမျိုးပဲတရားနာတဲ့ပုံကိုတွေမှာအတိတ်ဘဝလည်းပါရမီတွေဖြည့်ခဲ့လို့ကျင့်ခဲ့ကြပြီးပြီဆိုရင်ဒီဘဝကကြတော့တိတ်များများမလို့ဘူးသူကခေါင်းစဉ်တော့ပြောလိုက်တိုင်းသူကကြာနာရ í အလွတ်လို သူတို့ဟောကြက်ပြီးသားစာကိုအစာလေးထောက်ပေးလိုက်သလိုဟောရောရောဆိုသူတို့နားလည်သွားသလိုပြန်ပေါလာသလိုပဲခေါင်းနဲ့ပန်ပေါလာတာဒါတော့တိတ်အရှိကြီးမလို့ရှင်တော့သူတို့ကဒါကြောင့်မလို့အဲ့ဒါလိုညံထစ်တဲ့ပုပ်ကွမျိုးကိုရည်စူးပြီးတော့တဲ့သူကခတ်တူတို့ရှင်းရှင်းမဟောလေနော်အဲ့တော့အဲ့ဒါလိုတူတို့ရှင်းရှင်းခေါ်တဲ့အခါမှာညံနှုတ်နဲ့ပုပ်ကွမျိုးပတ်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီပုပ်ကွကိုအပေါံကန်းနဲ့မှလေးမဲမဲစက်ကူလေးတစ်ရွက်ကိုရှာခိုင်းသလိုပဲ gain กูเมื่อยบโลนิบ่หมะมาตืบပါอูพะบ่ามาไม่มีหรอกอูรู้เปล่าล่ะบ่าหามาก็ไม่ติดหรอกอูรู้เปล่าล่ะแลแทะไล่ตาแลอำมองกั๋นชาไข่นาแลเสกคู่แมมเละตั้วชาซ้างกัวหลุไข่นไล่ตากั๋นบ่าหามาไม่ติดหรอกเออลุซ้อรธรรมะตบอดตยาอานะเลยบ่มาเปียวเน่ข้องเส้นตองน้าเลยไล่มาหมูกูเออลุเมียวกัวห่ะบาด่ะะได้เจ้ามุโลอะคูปะทะมะรอดีอุเซินยี้เปิ่ดเละนึกขันจิ้งจิ้งเล่กออิญผัดจี้เอาหนอ အချင်းကဉာဏ်ထက်သူအတွက်ဆိုတဲ့တပတ်ကလေးပဲဖတ်ပါနော်အဲဒါလေးကိုဒီမှာပြအချင်းကဉာဏ်ထက်သူအတွက်ဉာဏ်ပညာထက်သောယဟမ်းမှာစပိနိုဒီပထဝီဒအမွေးတို့ဒီပထဝီဒဟူဤဘုံဤနည်းဖြင့်ဓာတုကိုအကျအာဖြင့်သိန်းဆဲနှလုံးတွင်းချင်းသည်အချိန်ဖိနှဲ့သည်ဟုထင်၏ခမချင်းတဘောလက္ခဏာဒီပထဝီဒတ် เพราะฉิงตบอลักษณะที่อาโพดะปูหลองที่ยี้แจเสียจิงตบอลักษณะที่เตโซดะทอกกันตองทิ้งญิงตบอลักษณะที่ไวโยดาหุอีดุณะลองต้ว้นต่อตาลิโทญญะปัญญาถะต้อเยหันอากรรมทานที่ทินฌาปอตัปเปติตูว่าญญะถิยันอันละล่องเน่ปอว้าบีเด๋เนาะต้ดเหมยยามะมะลูตู้จ่ารอบะแลซูเยตูว่าเจสเตียวอยู่ไล่ทาเนาะ คนเนี่ยเลือดปู่กูก็ตัวปฤถีฎะก็20ฉิด่ากูดีสัมเบมวยญฉิเตเลเตตั๋วเยสะดีเปญตัว32กุฏดาตาได้มาประมาณ20อ่ะปฤถีฎะปฤถีฎะဆိုတာปฤถวีကြီးပဲတော့မဟုတ်ปฤถวีလွန်แกလို့သူก็ปฤถีฎะလို့ပြောတာจานาฤดิก็นောက်ไล่สรเอาไอ้တော့หาสัมเบดีปฤถวีฎะมวยญดีปฤถวีฎะเนาะฉิเตเลเตดีปฤถวีฎะตั๋วดีปฤถวีฎะเยดีปฤถวีฎะဆိုတာဟာဟိုလို့ပြင်းနေပြီยังထ็ดတယ်လูวะสรไอ้လို့ไม่รู้จริงมุ तू อ่ะ တကြီလီဘာဆိုတာပါလဲဆိုတော့အော်မကြောက်ခက်တဲ့သဘောပါဘူးကြီး။နော်ဖွဲ့စည်းတဲ့တဲ့သဘောကလက္ခဏာရှိတဲ့အရာမှန်သမျက်ဒီသူအာဘော။နော်ပူရွနှွေးတဲ့ရင့်ကျက်တဲ့သဘောကတေးသော။နော်ထောက်ကန်တော့တွန်းကန်နေတဲ့သဘောလှုပ်ရှားတဲ့သဘောထောက်ကန်နေတဲ့သဘောကဝါရော့ဆိုရင်တော်ပြီသူအဲဒါတော့ဆိုရင်နားလိပြီ။သူအဲ့ဒါတော့သူက gist ti ကိုအဲ့လိုယူလိုက်တာ။ဒါကအဲဒါတော့ဆိုရင်သူစိတ်ထဲမှာသူကညံကမတ်ထန်ထင်ရှားပြီဆိုတာဒီဒီခန္ဓာကိုယ်မှရှုမယ်ဆိုလို့ရှိရင်နော် ဒီ major တဲ့ဓာတ်တွေဒီ positive တဲ့ဓာတ်တွေ tone กันတဲ့ဓာတ်တွေเนาะ purine တွေဓာတ်တွေကိုသူစိုက်ချက်မှာအကုန်လုံးထင်ရှားပြီတဲ့အဲ့တလောက်ဆိုလို့ရှိရင် तू อ่ะတစ်လုံးချင်း individually မှာသွားတော့မှုတစ်ခုချင်းเนาะဒါတော့ तू อ่ะဒီဘာနဲ့สุတဲ့လဲဆိုရင်ဟောမာကတော့ तू อ่ะဟာ samvedti ปฐวีဓာတ် mwenjin တဲ့ปฐวีဓာတ်ဆိုတော့ तू တစ်ခုချင်းသွားရတယ်တစ်ခုချင်းဆင်ကျင်နေရတာဒါ고 तू อ่ะ samved mwenjin ခြေတယ်လည်းတဲ့လို့တစ်ခုချင်းမသွားပဲねအေး major တဲ့သဘောကปฐวีပဲဆိုတော့ तू တို့ကပြီးသွားပြီလို့ကြော နေ no, ho, be, ာ်ဒါတော့ចាន net အဲ့လိုပဲចាន net ဖြွေးစည်းတတ်တဲ့သဘော ਆ ပေါ့នៅပူလောင်ချင်းခြေဆက်ထားတာကတေゾပြီးတော့တွန့်កាន់ထောက်កាន់တဲ့သဘောဒီဝါရောဆိုရင်ဒါသူအញံလေးတဲ့ပုံက42ပါလုံးကို2လုံးချင်း3မျက်ချင်းခါမှသူကအဲ့ဒီကောင်းစဉ်၄မျိုးနဲ့လုံလောက်သွားပြီတဲ့အဲ့ဒလောက်ဆင်ကျင်လိုက်ရင်လည်းဒီထပ်ကြီးလေးပါတဲ့သဘောတဘာဝကိုထိမိပါပြီတဲ့ပေါ်လာပါပြီញမ်းမှာထင်ပြီလို့ဆိုလိုပါတယ်ဒါတော့အဲ့ဒီတော့ဒါကဦးစင်းကဒီမှာ ဒီ3ပထာတော့မှာတော့နည်းနည်းလေးချင်းချင်းလေးရေးတာပေါ့လေနည်းနည်းလေးပြည့်စုံအောင်ဦးစုံတို့ကဝိဇုရုမေထံမှရေးထားတာလေးကိုနည်းနည်းလေးအဲ့ဒါလေးကိုဖတ်ကြည့်ရအောင်မြားသူရှိတဲ့အတိုင်းပေါ့နော်ဒါတော့ဒီအခုအဲအဝါနဲ့ဟက်လက်လောက်ထားတဲ့အပိုက်တစ်ခုလုံးကိုဖတ်ရအောင်ဟောပမာတเจ้าတော်နည်းနည်းပို့တယ်နော်အဲ့ဒါလေးကိုဖတ်ရအောင်မြားဒါဝိဇုရုမေမှာလာတဲ့စင်ကျင်ပုံလေးပေါ့နော် delivery ကိုအကျဉ်းပွားပို့ဆိုတာလေဒါလေးပါကိုအကျဉ်းပွားပုံတို့ကြောင့် e-commerce ကို ควาเสียยะอลูရှိသော냐ပညာထက်သောယဟန်စီစိမ့်ငိမ်ရာတို့칙ကတိဖြစ်၍မိမိဤရူပကာယတကူလုံးကိုဓာတ်အစုအဝေးအဖြစ်ဖြင့်နှလုံးသွင်းပြီးလျှင်ဤယုတ်ကိုယ်แท้၌အကျင်ခတ်မှသည်ဤအဖြစ်ခတ်မှခြင်းသည်၎င်းအကျင်ကြမ်းနှန်းသည်ဤအဖြစ်ကြမ်းတမ်းခြင်းသည်၎င်းရှိ၏ဤခတ်မှခြင်းကြမ်းတမ်းခြင်းသည် အတဝိဒတ္တီအကျင့်ဖွဲ့စည်းအကျင့်ဖွဲ့စည်းတီအဖြစ်ဖွဲ့စည်းခြင်းဒီ၎င်းအကျင့်အရေးအဖြစ်အရေးဖြစ်ခြင်းဒီ၎င်းရှိ၏ဤဖွဲ့စည်းခြင်းအရေးဖြစ်ခြင်းယူစည်းခြင်းဒီအာဘောဒတ္တီအကျင့်ခြင်းစည်းတီပီကျဆယ်ခြင်းဒီ၎င်းအကျင့်ကားလည်းကနားလည်းအဲ့ဒီမှာကျင့်မဟုတ်ကျဆယ်ခြင်းလို့ပြောမှလာတပ်ပုံမန်းနေတာနော်အဲ့ဒါလေးကို အလောကျင်းဆိုတာကိုကြက်လကကြီးဂါကြီးတတ်တဲ့ပြင်ပြပါတပ်ပုံမနိုင်တာမဆက်လိုက်မိဘူးအားထဲကြောင့်အကျင့်ချစ်စီတီအဖြစ်ချစ်စီခြင်းဒီလကောင်အကျင့်ပူဒီအဖြစ်ပူရင်းဒီလကောင်ရှိဤချစ်စီခြင်းပူရင်းဒီတေဇောဒတ်ဒီအကျင့်ထောက်ကံဒီအဖြစ်ထောက်ကံရင်းဒီလကောင်အကျင့်လှုတ်တတ်ဒီလှုတ်စေတတ်ဒီအဖြစ်လှုတ်ချင်း လု S <S ့စေခြင်းဤ၎င်းရှိ၏။ဤသောကံခြင်းလှုပ်ခြင်းလု့စေခြင်းသည်ဝါယောတ္တိဟုဤသောအခြင်းအရာဖြင့်ဓာတ်တို့ကိုတိမ့်စည်း၍ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်သဘောမြတ်အခြင်းတတ္တဝမဟုတ်သောအခြင်းအတ္တကောင်မဟုတ်သောအခြင်းအဖန်တလဲလဲနှလုံးသွေးအံ့၏စိတ်၌သာအံ့၏စင်ခြင်းအံ့၏ ဤသို့သောကြသည့်အတိုင်းအထုံနေသောသူရဟန်းအားမကြာမီမိ빈ိဓာတ်တို့ဤအထုအပြားကိုထင်းနေစေသောပညာကတိန့်စီစီအတောဝတိန့်စီချင်းရှိသောသဘောတရားနှင့်အယုံရှိသောကြောင့်အပ္ပနာတို့မရောမှု၍ဥပ္ပစရအမြဖြစ်သောတမာတိတီဖြစ်ပေါ်ဤအဲဟုတ်ပြီအဲ့လိုတန်းနော် ဒါကအဲ့ဒီအချင်းရှိပုံကိုဝိသုဒရမေမှာပြောတာ။ဒါရောဦးဇေယျစောစောလေးကပြောတာနည်းနည်းလေးအဲ့ဒါလေးကိုချုပ်ပြီးတော့မှဟောသဏ္ဍာန်သားတွေမျက်စီထဲမှာအာယုံထဲမှာသဘောပေါက်နိုင်အောင်လို့ချုပ်တာတဲ့။ဒါကလည်းသူမယဉ်တဲ့အတိုင်းပဲ။ဒါတော့အတူတူပါပဲအတေပဲကနော်။ဒါရောကသူကဒီဓကမထံကိုဆိုရလဲကမထံတမျိုးကိုဒါရောဓကမထရှိမယ်ဆိုရင်အဲ့ဒီဓကမထံကိုကြွမ်းကျင်ကျင်ပြေးတတ်တဲ့သူကအဲအဲ့ဒီဆရာရှိမှချင်းကြရတယ်။နော်။ ဒါရောကမနာဆရာလည်းမျိုးမျိုးရှိတယ်လေကမရာယေတာရဲမှာမျိုးမျိုးသူတို့ဟိုဆရာနီးအလိုက်ပြကြတာရှိတယ်ကိုကဓကမထံကိုအာထုတ်ချင်တယ်ဆိုရင်ဓကမထံပြကျွမ်းကျန်းကျင်ကျင်ပြတတ်တဲ့ဆရာသမားရှိကိုချင်းကရတယ်ဒါကြအဲ့ဆရာသမားရှိမှာချင်းကတ်ဆရာသမားရှိမှာချင်းကတ်လို့ပရမဘိုင်းဒီသူ့ရဲ့အာထုတ်ပါအာထုတ်နည်းတွေကိုလေ့လာရဲမှတ်သားရဲမှတ်သားပြီးတဲ့အခါမှာနော်မိမိကလုံနည်းကားရပြီဆိုပါဆိုသူ့ရဲ့လိုက်လိုက်နာဖို့လုံနည်းကားတွေရဆိုရင် ဒါတော့အဲ့ဒီကမ္မထံကိုပွားစီရင်အလိုရှိသောဉာဏ်ပညာထက်သောเนาะစောစောကတည်းကယဟန်တို့ပြောနေတာဉာဏ်ပညာထက်တဲ့យ៉ាងဒီတက်စင့်ဉညာတို့ချင့်ကပ်သည်ဖြစ်၍ဒါတော့ကမ္မထံပွားဖို့ကိုကနေရာရွှေ့ပြေးတာဆိုကြပါစို့ငါဘဲဘဲကြောင်းတိုက်ဘဲတောထံဘဲဒေါဘဲယက်တဲ့သားမှာပွားမယ်ဆိုပြီးတော့ကိုကကိုရွှေ့ပြေးတာနေရာတင့်တော်တဲ့နေရာကိုရွှေ့ပြီးတော့အဲ့ဒီနေရာကိုချင့်ကပ်เนาะအထုပ်ဖို့ပြင်ဆင်တာပေါ့เนาะရှေ့ပိုင်း preparation လုပ်တယ်យ៉ាងပြောတာဒါတော့အဲ့ဒီကမ္မထံညောင်းကိုရောက်တဲ့အခါမှာ မိမ <rating> oh, oh, ိကသင်ယူထားတဲ့အတိုင်းဆရာသမားပြသင်ယူထားတဲ့အတိုင်းပဲမိမိရခနာကိုတခုလုံးကိုအာယုံပြနှလုံးသွင်းပြတော့မှာဒါကိုစပြီးတော့နှလုံးသွင်းနှုံးကတဲ့လို့ပရမဘဲလိလကြည့်လောက်ခဲ့ပြီးပြအဲ့ဒီလိလကြည့်လောက်တဲ့အခါမှာကမိမိရဲ့လိလမှုအတိတဲမှာမိမိကအဲ့ဒီတော့ငါတဲ့လို့အသိနဲ့ဟောငါပို့ကိုတတ္တဝါဆိုတဲ့အစွဲကအသိနဲ့ဖြတ်ခဲ့ပြီးပြအဲ့ဒါကိုလိလခြင်းအားဖြင့်လိလမှုအားဖြင့်သင်ယူမှုအားဖြင့်အဲ့ဒါဒိတ်တိဖြုတ်တယ်လို့ခေါ်တယ် တော့အဲ့ဒါကိုညာတပရိညာတဲ့ပရိညာသုံးမျိုးတဲ့ကတော့ဗာပရိညာတဲ့လေညာတပရိညာပါဗျာညာတညာတဆိုတာအသည့်ဘယ်လိုအသည့်လဲဆိုဒီညမှာကသူကျင့်လို့တည်တဲ့အသည့်မဟုတ်သေးဘူးဆရာသမားရှိကနေပြီးတော့တနည်းစာအုပ်ကနေပြီးတော့ဖတ်မှတ်လိလာသူတူပါရှိကလိလာသင်ကြားတဲ့အခါမှာအော်ဟိုကိုမတည်သေးတာတွေတည်တည်တော့ငါပုံမှန်သတ္တဝါယောက်ျားမိန်းမဆိုတော့မရှိဘူးဟေးငါ့ရဲ့ပဲရဒိုင်ကြီးလေးပါပဲရှိတာဆိုတော့ဓာတ်ဘောတရားတွေကိုရှင်းပြမယ် ရှင်းပြလိုက်တော့ညံတဲ့မှာသဘောပေါက်တယ်သဘောပေါက်တော့မိမိကပယ်သောအဖြစ်အာရိယမိတ်ညာနဲ့မထင်တော်လဲပဲမထင်သေးတော်လဲပဲမိမိရဲ့သဘောတဘာဝအာဖြင့်တော့အညံတဲမှာတိတက်ကြီးလေးပါးသာရှိတယ်ပုဂ္ဂတတ္တမရှိဘူးဆိုတဲ့အတိကလိနဲ့ပြုတ်နေဘူးလားပြုတ်နေပါလေဗျာပြုတ်နေပြီနော်ကိုကဒါအာရိယမိတ်နဲ့ဒါမပယ်နိုင်သေးတာဒီဒိဋ္ဌိကိုဒါတော့ဘာနဲ့တော့ပယ်ထားရလေဆိုရင်လိလာမှုအတိညာနဲ့ပယ်ထားတယ်ဘာတိညာလဲ เล่นลามุอติญญานเนี่ยเป๋ไปเลยเผียเอ๊ะอะกูตนั้นตาดิอะกูเล่ลานี่เลยโซดาไอ้อี่อติติหลุตะวะป๊อกเยเอ้อรอไอ้มิมิโดอะกูดาตะบอเตย่าโกเล่ลาหลุตะวะป๊อกเตยโซดาเนี่ยเป๋ติติชาๆนาเลยยินเอ้ออ่ะสาเนี่ยเล่ลาပြီးဖြုတ်တဲ့အဖြုတ်မျိုးအဲ့အဲ့ဒီထိမျိုးပါဒါကြောင့်မလို့အဲ့ဒါကဘာခေါ်လဲဆိုရင်တိပြုတ်လို့ခေါ်တယ်အဲ့လဲเล่ลาပြီးတော့ဖြုတ်တဲ့အဖြုတ်မျိုးเนาะဘာဖြုတ်လဲเล่ลาပြီးဖြုတ်တဲ့အတွက်ကြောင့်ติဖြုတ်ပါเผียติဖြုတ်အဲ့တော့ญาณတ်เนาะ အဲ့တော့အဲ့ဒီညာတမှာပထမတရားအမမထုတ်ခင်တော့ကတည်းကမိမိလ ీల လာထားတဲ့အသိဉာဏ်နဲ့အေးစောစောပြောတယ်အတအတနိယဆိုတော့ငါငါပိုင်တဲ့ဥစ္စာဆိုတာမရှိဘူးဆိုတာကသူ့ရဲ့သဘောနဲ့မှသူကသဘောချပြတာလ ీల လာအလက်ခံပြတာနော်ဒါတော့အဲ့ဒါကိုလက်တွေ့နယ်ပယ်မှာဘယ်ပုံပဲနီးမရှိတာလေဘယ်ပုံပဲနီးဓာတ်တွေဖြစ်တာလေဆိုတာကိုမိမိကအာထုတ်မှုနဲ့သိအောင်လို့အခုအကျင့်စခန်းကိုဝင်တာ ဒါကြောင့်မလို့စပြီးတော့မှမိမိရတရားကကမဋ္ဌာန်းခြင်းတွေရောက်တယ်ဆိုတာ ਨੇ ဒီဓာတ်ကြီးလေးပါဖွဲ့စည်းထားတဲ့ခန္ဓာကိုယ်တစ်ခုလုံးကိုဓာတ်အဖြစ်နဲ့စနှလုံးသွင်းရတယ်။ဒါတော့ဓာတ်အဖြစ်နဲ့နှလုံးသွင်းတော့ဓာတ်အစုအဝေးဖြင့်ဖြင့်မိမိဒီကိုယ်လုံးကိုချုပ်ပြီးတော့ဒါနှလုံးသွင်းတာเนาะ။ဒါသူ့ရဲ့နှလုံးသွင်းပုံပြောတာ။ဒါပရမအခြေကနှလုံးသွင်းလိုက်တာ။ဒါတော့အဲ့မသင်္နန်းသားတွေသိရမှာကအဲ့ဒီလိုစနှလုံးသွင်းတဲ့အချင်းကစလို့ပဲတနည်းစကိုဂျင်းညံ့အောင်သဘောပေါက်နားလည်တဲ့အချင်းကစပြီးတော့ တေကာရဒိဋ္ဌိကိုအဲ့ဒီလေးလာမှုအဆင့်နဲ့ဖြုတ်ထားပြီဆိုတာမှတ်သားပါเนาะဒါပါရမီဆိုတာအားဆရတယ်เนาะပါရမီဆိုတာဒီရဆရတယ်အဲ့ဒီလိုမျိုးအသည့်ကိုထပ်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 မိမိကဟို polish tin ရင်းနဲ့ပဲရင့်ကျက်သွားတာတလွားချင်းတလွားချင်းတင်သွားတာเนาะအဲ့တော့အဲ့ဒီလိုနှလုံးသွင်းပြီးတော့ ਈ ယုတ်တီเนาะဒါနှလုံးသွင်းပြီးတော့မှသူရဲ့အာယုန်ထဲမှာသူကဆင်ကျင်လက်ဆင်ကျင်ပြီးတကယ်လေယုတ်တတ်တဲ့ပုံစံကိုသူကရှုပြီပေါ့လေ ဤယုတ်ဤယုတ်ကိုရ၌အကျင့်ခဲ့မှသည်အဖြစ်ခဲ့မှအကျင့်သဘောသည်လကောင်းလွယ်လွယ်ပြောရမှာဆိုရင်ငါရေခန္ဓာကိုရမှာခဲ့မှရဲ့သဘောဆိုတာရှိတယ်အဲ့ဒီခဲ့မှအကျင့်သဘောသည်လကောင်းနော်ပြီးတော့မှာစန်းတန်းဒီအဖြစ်ဒီလကောင်းတကယ်လို့လက်နဲ့깟ကြီးထိကြည့်မှာဆိုရင်သူကဟောလက်လက်ရေကာယပတာရာအကြီးတဲ့မှာထိတွေ့လို့ရတယ်ဒါကိုစန်းတန်းတယ်လို့သုံးတာနော်တကယ်ကြောက်ခဲကြီးကိုချိန်ထားတဲ့ကြောက်ခဲကိုလက်နဲ့깟တူစန်းတာပြောတာမဟုတ်ဘူး တချို့အရံ့မှုတဲ့အရာတွေကြာလက်နဲ့ထိတာတည့်ရလားမတိပါဘူးခင်ဗျမတိဘူးဦးဇွန်တို့လေထဲတွေမှာအခုအမုံနေမရှိဘူးလားရှိပါလေခင်ဗျရှိတယ်အဲ့ဒီအမုံနေလက်ကိုမပြောနဲ့မျက်လုံးထဲဝင်တာတော့မတိဘူးခင်ဗျခန္ဓာကိုယ်တူကိုယ်လုံးကအနုဆုံးကမျက်လုံးဆိုတော့အဲ့ဒီမျက်လုံးထဲကိုတိတိလေးဝင်တာတော့တချို့မတိလိုက်ဘူးနောက်မျက်လုံးလေးကအခွံလေးနဲ့ပုတ်ပုတ်ပြီးတော့มาดောင်းပုတ်လိုက်ခါမှာမြင်ချစ်ဖြစ်သွားកမှာဟောဒါအဖုံနေပါလားဆိုတော့တိတာဟုတ်တော့မဟုတ်လားဒီပါခင်ဗျအဲအဲ့ဒါဒီအဲ့ဒါကြောင်းမို့လို့ အဲ့ဒါဘာဖြစ်လဲလဲဆိုတော့အဲ့ဒီအမတန်နှုနယ်သောဖွဲ့လေးတွေမှာဥစဉ်တော့ပရမဏုမျိုးလိုခေါ်တယ်အဲ့အမတန်အနှုလုံးလိုပရမတ်နော်အနှုရကအနှုတဲ့မှာအနှုစုတ်အဲ့ဒီအဆင့်လေးတွေမှာကြတော့သူတို့ထိတွေ့မှုကအမတန်နှုတဲ့တူဥစဉ်တော့အသားတွေကာယပတ္တာတော့ကိုထိမှမသိဘူးထိမှမသိတော့သူကတိနိုင်လောက်တဲ့ကြမ်းတမ်းမှုအာမရှိဘူးလို့ပြောတာတနည်းတိနိုင်လောက်တဲ့မာကြောမှုအာမရှိဘူး ဒါတော့မကြောက်မှုသဘောရှိတဲ့အရာမျိုးじゃမှာဩဥစဉ်တော့မားတဲ့သဘောကိုလက်နဲ့ဆန်းကြည့်လို့ရတာ။ဒါကြောင့်ပထူရတ်ဟာတော့ဖွဲ့စည်းတဲ့အထက်မှာပထူရတ်လွန်ကဲနေလို့ရှိရင်ခြင်ကြည့်ရင်စန်းတန်းတဲ့သဘောလေးကကိုယ်စိတ်ထက်မှာမျိုးလုံးနဲ့ကြည့်ရမှာမလို့ဘူး။လက်နဲ့ထိမသိဘူးလား။ရှိပါရဲ့ဗျာ။ခန္ဓာကိုယ်တစ်ခုခုနဲ့ထိသိတယ်၊ခြောက်အောင်နဲ့ထိလည်းသိတာပဲ၊လက်နဲ့ထိလည်းသိတယ်။ခန္ဓာကိုယ်ဒီမှာကြိုက်တဲ့နေရာမှာ तू ကထိကြည့်ထိကြည့်ရင်သိတယ်။အဲ့လိုမျိုးစန်းတန်းတဲ့သဘောတွေပါဝါလေးရှိတယ်။ ကျန်တအောင်ခက်တအောင်လည်းပဲသူကအဲ့တဲ့ကလောက်ပေးတယ်လို့အဲ့လိုမျိုးယောဂီညာနဲ့မှသင်တာအဲ့လိုမျိုးခက်မာကျင်းတဘောနော်လိနဲ့ထီကြီးတို့ကြည့်မယ်ဆိုဩကျန်တန်းတဲ့တဘောတွေရှိတယ်ဆိုတာကပထဝီတတ်လို့ပြောတာပဲဆိုတော့အဲ့ဒီတော့ခက်မာကျင်းတဘောနဲ့ကျန်တန်းချင်းတဘောတွေ့ပြီဆိုရင်သူကအဲ့ဒီတဘောတွေ့ရင်ခန္ဓာကိုယ်ကမှတွေ့တာနဲ့သူကတခါတဲ့ဩပထဝီလို့နှလုံးသွင်းတာပထဝီလို့နှလုံးသွင်းတော့ခန္ဓာကိုယ်ကမှအဲ့လိုမျိုးမာကြောတဲ့အရာထီချင်းတွေ့ချင်းအာယုံနဲ့မှပေါ်လိုက်တိုင်းတစ်ပြိုင်တည်းပထဝီဖြစ်သွားပြီ ပထွေးပြတဲ့အဲ့လိုနဲ့ခွာလိုက်တာဟာเนาะဒါခန္ဓာကိုယ်ထဲမှာမာကြောမှုကျန်တာမှုမှန်သမျှဒီဗာဒဗာဒဖြစ်သွားပြီလေပထွေးတတ်ပါဗျာပထွေးတတ်ဖြစ်သွားပြီเนาะအာဒီဒီအဲပထွေးတတ်ဒါကဓာတ်တစ်ခုเนาะနောက်တစ်ခုသားကြသူဗျာနောက်တစ်ခါဒီဖွဲ့စည်းတတ်တယ်ဆိုတာကဒီပထွေးဆိုတဲ့အမုံအမွားကျန်တဲ့ဓာတ်တွေအမုံအမွားတွေရှိတော့ဒီဓာတ်မုံဓာတ်မွားတွေကတဲ့ဆွဲပြီးတော့မှတခုနှစ်တခုတွယ်ကပ်အောင် ဆို ऐसी ပြတဲ့တော်ဖွဲ့စည်းတတ်တော်အရေးတတ်မှရှိရင်เนาะတတရအကုန်လုံးပြဲနေတယ်အဲ့ဒီရုပ်ကလက်တည်းအကုန်လုံးကွဲနေတယ်ဒါကြောင့်အဲ့လိုမျိုးရုပ် unit တခုစဖွဲ့မယ်ဆိုကြ래ကတည်းလိုလာပြီးတော့မှပူးတွဲကြမှရုပ်တယ်ကွဲမသွားအောင်လို့အဘောဓာကဖွဲ့စည်းပေးရတယ်ဒါကြောင့်မလို့ဒီဖွဲ့စည်းတတ်တဲ့သဘောရဲ့เนาะတခါတလေကြတော့လည်းပဲသူကယူစည်းတတ်တဲ့သဘောအရေးသဘောဒါတော့ဖွဲ့စည်းခြင်းယူစည်းခြင်းเนาะအရေးဖြစ်ခြင်းဆိုတဲ့သဘောတွေဟာเนาะတခုခုကိုမိမိဉာဏ်နဲ့မှတွေ့ရ တခါတလေမှဖွဲ့စည်းတတ်တဲ့သဘောကိုသွားတင်တတ်တယ်တခါတလေမှအရေးသဘောကိုသွားတွေ့တယ်တခါတလေကြာတော့ယိုးကျတာသွားတွေ့တယ်အဲ့တော့အဲ့ဒီတဲမှာ၃မျိုးတွမျိုးတွေ့ရင်ဩော်အဲ့ဒီတဲ့သဘောတွေကအာဘောပဲလို့သူကနော်ဉာဏ်နဲ့မှထင်သွားပါတယ်တဲ့နောက်တစ်ခုကဒီရင်းကျစ်စေခြင်းပူခြင်းဒါတော့ရင်းကျစ်စေခြင်းဆိုတာကဒီဓာတ်တွေမှာကသူကပထွေးကအမာခံဖြစ်နေတဲ့သူကခက်ခက်မှမဲ့သဘောအနေနဲ့ရှိတယ် အဝကအဲ့ဒီရှိနေတဲ့ဓာတ်တဘွားတွေကွဲမသွားအောင်တလုံးတည်းစီးတည်းဖြစ်အောင်တွဲပေးရတယ်ဒါပေမဲ့မရင်ကျင့်ရင်ကွဲထွက်သွားတယ်ဒါတော့အိုးတွေမိဖုရားကြီးလေဟုတ်တော့မဟုတ်လားအိုးတွေမိဖုရားဒါတော့မဟုတ်လားဒီမှဗျာအင်းเนาะပျောက်ပျောက်သွားလို့ဒါတော့အဲ့ဒီမှာအိုးကိုမိဖုရားကိုလည်းလည်းစဉ်းစားကြည့်ပါလားမျိုးကြီးတွေကိုထုထောင်းရတာအဲ့ဒီထုထောင်းပြီးတော့အေးလောင်းရတာအေးလောင်းပြီးတော့ရှုံ့ကုန်နေ 내ပြီးတော့မှုညက်နေပြီဆိုကြချက်မှာဟိုအဒအိုးရဲ့နော်ဟိုအိုးလောက်တဲ့ခုံပေါ်ကိုလှဲပြီးတော့မှာအိုးလေးတွေလောက်ရတာပြီးတော့နေလနေလပြီးတော့တခါမလားလာမိနေကြက်အောင်လောက်ရတယ်ဘာမှနေနေကြက်ရတယ်နေနေကြက်ပြီးတော့မိနေကြက်ရတယ်ဆိုတော့အခါကြတော့အဲ့ဒီခါကြမှာအိုးကခံခိုင်မှာမှာတောင်းတောင်းတင်းတင်းဖြစ်သွားတာအဲ့ဒီလိုပဲဓာတ်မှုန်တွေကိုမယဉ်ကျင်ကွဲထွက်သွားမယ်ကွဲထွက်တာအဲ့ဒီဓာတ်မှုန်တွေမကွဲအောင်လို့ရှင်းကျင်အောင်လို့သူအပူပေးနေရတာတနည်းနော်မပုံမသွိုးသွား ဦးဇင်းရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့တဲ့မျိုးမစိုးအောင်အပူတက်ကလင်းနဲ့နော်နှွေးပစ်ထားတယ်နှွေးပစ်တဲ့အတွက်ကြောင့်မလို့အပူတက်လေးကြောင့်လို့ပုတ်သွိုးသွားတာမျိုးရှိဘူးတနေ့ခန္ဓာကိုယ်ထဲမှာလေပတ်ရမယ်တဲ့တွေကိုအဲ့ဒီအပူတက်ကလင်းနဲ့ဆက်ပြီးတော့လှဲ့ပစ်ထားတယ်နော်တကယ်လို့များတာအပူတက်မရှိရင်လည်းခဲသွားမှာလေဒါကြောင့်မလို့အဲ့တော့အပူနဲ့အေးကိုညှ့အောင်တెంပရေချာချိန်ပြီးတော့လုံပေးရတယ်တနေ့ဓာတ်မှုံဓာတ်မှားလေးတွေယဉ်ကျစ်ပြီးတော့မှတည်နိုင်အောင်ဒေသရတ်ကထောက်မှန်ပေးရတယ်ဒါကြောင့်ယဉ်ကျစ်စေခြင်းနော် ပူခြင်းပူစေခြင်းပူတဲ့သဘောတည်းဒါတေစောတာလို့ဒီလိုယောဂရဲ့ဉာဏ်နဲ့မှနားလည်သွားပါတယ်။နောက်တစ်ခါတစ်ခါတစ်ခွနှစ်တစ်ခါဒီလိုတစုတစည်းတည်းဖြစ်အောင်သူကတွန်းပြီးတော့ပူပစ်ထားရတယ်။ထောက်ကန်ပေးထားရတယ်။နော်။ဒါတော့ထောက်ကန်ပေးတွတ်ကန်ပေးတဲ့အခါကျမှဒါလေရေသူတို့ကလည်းပဲဒီထောက်ကန်အားနဲ့ပင့်အားနဲ့နေတာ။အခုဆိုရင်ဒါ လေကလုံးရခဲလူတွေဖြစ်နေတဲ့အတွက်ကြิบလာလို့ဒီကဘာကြီးကို့ဘာသာကို့လူတွေဒါအပေါ်မှာသတော်ဝါးတွေတက်နေပင်မဲ့လည်းပဲအချမ်းစစ်ကြော်လာနေကြည်တဲ့ခါကျတော့တည်သေးလေးပဲအလုံးလေးအမှုန်လေးပဲဟုတ်တော့မဟုတ်လားတည်စစ်ကြော်လာကြီးတဲ့မှာမျောနေတာဒါလီလေးနည်းထောက်ကန်ပေးထားတာပဲဦးဇင်းတို့ဟောတဲ့ငါတော့ဟိုးကဝီဒူရမေမာလို့ဆိုတာပဲကဘာကြီးတီပုံကတော့เนาะအောက်ကလီလူကြီးကပင်ပေးထားတာအဲ့ဒီလူကြီးကြီးပင်နေရေလူကြီးရှိတယ်အဲ့ဒီရေလူကြီးအပေါ်မှာမြေတူကတက်လာတယ်ဒါကတော့သာပေါ့ရှေလုံးကအမြင်ရနေပြောထားတာလေဒါကတော့ပြောမယ်ဆိုရင်တခြားတော့မဟုတ်ပါဘူး ဒီ간အာယို့ပြောတာ간အာကြီးကြောက်မလို့ဒီကဘာကြီးတောင်မှာ간အာနေတည်နေတာလေဒီနေ့တချို့ကျတော့ဂျိုးစုံတော့ဆွဲအပြုတ်มาဗောဒီမှာတော့간အာတယ်ဒါကြောင့်မလို့အဲ့ဓာတ်တွေကို간ပြီတော့มาသူလေးခုနော်ဓာတ်ကြီးလေးပါဖွဲ့စည်းရတယ်တနေ့အဖြစ်အဲ့ဒီရုပ်ဓာတ်တွေကိုကြွားတက်လာအောင်ပေါက်တက်လာအောင်ရွံ့နေအောင်ကအဲ့ဒီဘသူအာဘောဒီဝါရော့တက်ကလုံပြေးထားတယ်ဒါကြောင့်မလို့ထောက်간တဲ့သဘောလှုပ်တဲ့သဘော တနည်းလှုပ်စေတတ်တဲ့သဘောเนาะအဲ့ဒီသဘောသဘာဝသည်ဝါရရဲ့သဘောတကယ့် ਪਰ မတ်အစစ်ပဲเนาะအဲ့ဒါတော့အဲ့ဒီလိုမျိုး ਪਰ မတ်အစစ်ကိုပြောတဲ့ချင်းခါမှာเนาะသူတို့ကအကောင့်ထဲရှာလို့မရဘူးဒါတော့သူတို့ကဘာနဲ့ဖွဲ့စည်းသည်လဲဆိုရင်မကြောခက်တန်းခြင်းသဘောသည်ပတ္ထုဝိဒတ်เนาะအဲ့ဒါတော့အယူဖွဲ့စည်းဖွဲ့စည်းတတ်တဲ့သဘောယူစည်းတတ်တဲ့သဘောကအဘောဒရင်းချစ်ဆက်တတ်တဲ့သဘောကတေစောတွန့်ကန်ထားတဲ့သဘောသည် အာဒီဝ uh, ါရရဆိုပြီးအဲ့ဒီဓာတ်လေးဗာနေစပြီးတော့ရုပ်အမုံအမွားတွေရဓာတ်တတိကတတိပဲရှိသေးတယ်အဲ့ဒီဓာတ်တတိကလေးတွေအာကောင်အာကောင်အာကောင်လာမှတချို့ပြီးမှအမတန်သေးတဲ့အမုံတမွားဖြစ်ရတာအဲ့ဒီကမှာအဲ့ဒီအမုံမွားပေါက်မြောက်များစွာဖြစ်မှာဟိုတကယ်အစုစည်းမှာတော့အမတန်အများကြီးစုပြီးကကြက်မှဥစ္စုံနဲ့တကယ်ကို electronic microscope တွေနဲ့ကြည့်လို့ရတဲ့အဆင့်ရောက်တာနော်အဲ့ဒီအချိန်ကမှာအများကြီးစုခဲ့ပြီးပြရမယ့်အမြင်ကတော့အဘိဓမ္မာမြင်လို့ဒါအများကြီးအကြီးကြီးဖြစ်နေပြီးပြီး နော်လူသားတွေရဲ့တီထွင်မှုတွေကြည့်လို့ရတယ်ဆိုတာကအခုပထမဟောတာကတပ်ပိညွတ်ညံမှန်ဘလူးနဲ့ကြည့်ဟောတာဒါတော့လူသားတွေမြင်လို့ရပြီဆိုလူသားတွေကြိုက်တဲ့လောက်ထွန်းထွန်းလို့ရပြီဆိုလို့ရှိရင်အဲ့ဒါဟာဗုဒ္ဓအမြင်နဲ့ကြည့်တဲ့တပ်ပိညွတ်ညံရဲ့နည်းနည်းကြည့်လို့ရချင်းမြင့်မိုရ်တောင်လောက်ကြီးနေပြီဖွဲ့စည်းမှုမှာနော်အဲ့ဒါလောက်ကွာသွားပြီဒါတော့လူသားတွေမြင်လို့ရတဲ့အဆင့်ကဒါအခုတကယ့်ကိုအီလက်ထရွန်မီခရိုစကုပ်ကြီးတွေနဲ့ထည့်ပြီးတော့ကြည့်လို့မြင်လို့အဆင့်ရောက်လာမှအဲ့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 ရောက်ရအဲ့ရောက်လာတဲ့အဆင့်ဆိုပါဆို အဲ့ဒါဆိုအမှန်တရားကြီးကြီးကြီးဖြစ်နေပြီ။တနည်းအဲ့လိုမျိုးမြင်ရတဲ့အဆင်ရောက်လို့ရှိရင်ဒါအတုံးအခဲဖြစ်လို့ပြင်းရဖြစ်သွားပြီ။အဲ့ဒီအတုံးအခဲဖြစ်အောင်ဖွဲ့စည်းတတ်တဲ့သဘာဝကဓာတ်ကြီးလေးပါ။ဖွဲ့စည်းပြတာကဖွဲ့စည်းပြတာကဓာတ်ကြီးလေးပါပါဗျာ။အဲဓာတ်ကြီးလေးပါနော်။ဖွဲ့စည်းပြတာကဓာတ်ကြီးလေးပါ။ဖွဲ့စည်းပြလို့အတုံးအခဲပုံပေါ်ပြီးဆိုရင်တော့အဲ့ဒါဓာတ်ကြီးလေးပါလို့ခေါ်လို့မရတော့ဘူး။ဓာတ်ကြောက်လို့ပေါ်လာတဲ့ အတုံးအခဲပြဉ္ညတ်ကြီးဖြစ်သွားပြီအတုံးအခဲပော်ရင်ဘာဖြစ်သွားပြီလဲပြဉ္ညတ်ဖြစ်သွားပါပြီခင်ဗျာအတုံးအခဲကိုဖြစ်ပော်လာအောင်လို့အတွင်းကဖွဲ့စည်းတာကဒါဒါပရမတ်အရာကအရာမှာပရမတ်ဆီအဲ့တော့အဲ့ဒီပရမတ်အစစ်တွေကနေပြီးတော့မအားကောင်းလာလို့အတုံးအခဲဖြစ်ပြီဆိုတော့ဒါအတုံးအခဲပြောတော့မှာပေါ့အယောင်တွေ့အယောင်မှာပြောတော့မယ်လေနော်လုံရင်လုံနေပြရင်ပြရဲရှင်းရှင်းဆင်းရဲဆိုတာဖြစ်ပြီးဂိုင်ပုံသဏ္ဍာန်ပြဉ္ညတ်နော်ပြီးတော့နာမည်ပြဉ္ညတ်တွေတတ်တော့မယ်လေဒါကြောင့်မလို့ ဒီဓာတ်ရဲ့သဘောမှာပြောမယ်ဆိုရင်ဘာပဲရှိသည်လဲဆိုတော့အောက်မှာเนาะအောက်အောက်ကလေးမှာဒါတော့အဲ့လိုမျိုးယောဂီကဓာတ်သဘောပေါက်ကိုမြင်ပါတယ်တဲ့မြင်တော့အီတို့အချင်းအဖြစ်ဓာတ်တို့ကိုတိမ့်ဆီး၍ဆိုတာအဲ့ဒီတိမ့်ဆီး၍ဆိုတာလည်းနားလည်ကြလာအဲတိတ်နားမလဲပါဘုရားအချင်းဟုတ်ဟုတ်တယ်ကိုကိုပြခဲ့တဲ့ဘက်ကတဲ့ကိုမေးမလဲတခါမေးနော်အဲ့တော့ဒီမှာ နားလေတိမ့်စီရေဆိုတာဒီမှာเนาะဘာလဲဆိုရင်အခုနားပြောတဲ့လက္ခဏရပ်တာပေါ့နော်စသီတဲ့အဲ့လိုမျိုးတွေသူတို့ရပြမတ်သဘောတရားတွေလက္ခဏာတွေကိုတလုံးချင်းယူပြီးတော့ analyze လောက်လိုက်တာ analyze လောက်တော့သူတို့မှာသူတို့ရ characteristic ကဘာလဲသူတို့ရ function ကဘာလဲအဲ့လိုမျိုးဉာဏ်ထဲမှာဟောပိုင်းမင်းခြားခြားတည်သွားတာအဲ့လိုပိုင်းမင်းခြားခြားသဘောပေါက်သွားတယ်ဆိုကြပါစို့နော်ကိုယ်စိတ်ထက်မှာသဘောပေါက်နားလည်သွားတာကိုအဲ့ဒါပိုင်းခြားယူတယ်ပိုင်းတိမ့်စီတယ်လို့သုံးတယ်เนาะဒါတော့ สาโลကတိမ့်ဆီးတယ်တဲ့เนาะဒီမှာတိမ့်ဆီးတယ်ဆားရင်အများနဲ့ဒီလိုတိမ့်ဆီးတယ်ပဲပြောတာအဲ့တော့တိမ့်ဆီးတယ်လို့သဘောတွေ့လို့ရှိရင်ဘာလဲဆိုအရာညံတဲ့အဲ့ဒီသဘောလက္ခဏာတွေကိုတည်တိချာချာပိုင်းချာပြီးတော့နားလေတာပြောတာเนาะဗတူဝီကဗတူဝီရဲ့လက္ခဏာကဘာပဲသူ့ရဲ့ function case သူ့ရဲ့ကိစ္စဘာပဲအဲ့ဒါလို့မျိုးခွဲပြီးတော့တည်လိုက်တာဒါတော့ပြောမှာဆိုလို့ရှိရင် analyze လောက်လိုက်တာပဲဒါတော့တည်တိချာချာ တူရဲ့သဘောတရားကိုဂဃနဏနားလည်သွားရင်စာထဲမှာတိမ့်စီတယ်လို့သုံးတာ။နော်တိမ့်စီတယ်လို့သုံးပါတယ်။ဒါတော့တိမ့်စီတယ်ဆိုတာဘာလဲဆိုရင်ဉာဏ်နဲ့ပိုင်းခြားယူတယ်။ဒါတော့အရာပြောပြောရဲ့ပရမတ်သဘောပရမတ်တရားတစ်ခုရဲ့လက္ခဏာတွေသူ့ရဲ့ function တွေကိုတိတိချာချာဘယ်ဘာပဲဘယ်လိုပဲနော်သူ့ရဲ့လောက်ဆောင်ချက်ကဘာပဲသူ့ရဲ့လက္ခဏာကဘယ်လိုပဲလို့ဉာဏ်နဲ့မှသဘောပေါက်သွားတာကို ញានភិញប៉ៃឆាយូរទេเนาะខောបាទដាររលលមកឡៃបောเนาะ ਪਰ មតតបតធាកោកណណណាលេទွားយិដាតិងស៊ីတယ်លុပြောថាស្រអសាដងកាតខាតិលេចចាអៀតដងនេះកွာរលូយុយុតាមកលូមិនပြောនេះឧសិនទៅភូនភូនជីតសាទាំងកាសាលូនេះតមកវេបាပြောមិនឡဲមិស៊ីគបា zet ទេយាលូនេះចិက်លុដល់យាနေដល់គឡဲပဲយ៉ាងតောင်းតောင်းអមយ៉ាជីវេเนาะអဲ့រမျိုးရှိដែរដាររ ဒီမိမိရဲ့အရက်သုံးစကားနဲ့ပြောရင်တည်စီချာချာဂါခနာနာနားလေသွားတာပြောတာเนาะဒါတော့စောစောနေရာလေးပြန်သွားလိုက်ကြဆိုတော့အဲ့တော့ဒီနေရာမှာ तू သဘောပေါက်တော့ဘယ်လိုလဲဆိုရင်တဲ့အဲ့တော့အချင်းအပြင်ဓာတ်တို့ကိုတိန်းစီရောဆိုတော့အော်ဒါလေးပါတည်းလို့တပါးချင်းတပါးချင်းခွဲခြားပြီးတော့မှ तू ဟောနားလေသွားတာအဲ့လိုနားလေတော့ဒါတော့ဒါတော့ဘာတွေ့တယ်လဲဆိုရင်စောစောတော့ငါစပြီးတော့ထိုင်တဲ့အချိန်ကတော့တကယ်တမ်းပြောမယ်ဆိုရင်ငါ့ကိုပဲငါ့ခန္ဓာပဲဆိုတာတော့မရှိဘူးလား ကြည့်ပါလေဗျာရှိတော့အခုသဘောပေါက်ပြီဗျာအခုတိန်းစီးရေဆိုတော့နားလေသဘောပေါက်ပြီဓာတ်ကြီးလေးပါချင်းပြီငါငါရဲ့အကောင့်ထဲပုံသရမြင်းရည်တိပြတော့ဘာရင်းပေါက်သွားလေဆိုရင်သူမျိုးစစ်တဲ့မှာအာယုန်နဲ့မှာသူမျိုးစစ်မှုပြည့်တွေ့ညံနဲ့မှာเบ็ดတ်တွေတွေ့လဲဘတ်ထူ ਈ we are body so why your ดတ်냐ကိုတွ ú, réussi, notice, ေ့ပါတယ်ဗျာတွေ့တော့အဲ့ဒါကြာတော့အဲ့ဒီဓာတ်ကိုလည်းတွေ့ရောအကင်တွေ့လာဓာတ်ဓာတ်ကိုတွေ့တော့ဘာဘာဘာပဲတွေ့တော့တလေသဘောလေးပဲတွေ့ပါတော့လေအေးအဲ့ဒါပြောခြင်း အဲ့ဒါလေးဖမ်းနေတာ။အဲ့ဒီအဲ့ဒီအကွက်ကိုဖမ်းနေတာ။ဓာတ်ကိုမြင်းပြီးဆိုရင်ဘာပဲကြံတော့တယ်လေ။သဘောလေးပဲကြံပါတော့လေ။အေးအဲ့ဒါလေးကိုဖတ်ကြဆက်မှာနော်။အဲ့ဒါလေးတစ်လုံးတီးတွားနိုင်လေသူအမတန်ဖုတ်တန်တယ်။ဒါဖုံးကြီးကြီးကောင်ကြိုက်ပြီးတော့ပလန်ပွားနေဒုတ်တေထောက်ရှင်းကြဟာခွတ်တဲ့မောက်ရှင်းကြဟာ။ဟာတခါတည်းတရားတွေဟောရှင်းကြဟာနေဟာနှစ်နိုင်သုံးနဲ့ဟောရှင်းလေရတာ။အမတ်ဒါလေးပြောချင်တာပဲ။နော်။ ဒါတော့မိမိနားလေရမှာအကောင့်ထဲအလုံးအရမဟုတ်ဘူးအဲ့ဒီအကောင့်ထဲလုံးရကြီးတွေကိုဖျက်အောင်ဖြွဲစည်းထားတဲ့နောက်ကဘာလဲဆိုရင်ဒယ်လီဘာပဲပါတယ်လဲဒယ်လီဘာပါဗျာဒယ်လီဘာရုပ်ကပြောဒါပဲရှိတယ်ဓာတ်စ်ပုံမရှိဘူးဒါတော့ဒါဒီဒယ်လီဘာမျိုးရှိတော့အဲ့ယောဂီကအဲ့ဒါလဲမြင်ရောဒယ်လီဘာလဲသဘောပေါက်ရောဓာတ်ရဲ့လက္ခဏာသဘောသဘာဝတွေလက်သဘောပေါက်တဲ့ခါကျတော့စောစောတော့ငါသူ့ရဲ့ယောက်ျားမိန်းမသူ့ရဲ့အကောင့်ထဲကြီးကైကြံသေးလေး ဉာဏ်ဝาวညာမှတ်ရတော့ဘူးဘုဂဝတ္တဝါပြညာပုပ်ကိုကြီးလည်းကြောက်งาဆိုတဲ့အစွဲကြီးเนาะအဲ့ဒါကြီးလည်းကြောက်တော့ကြောက်သွားတဲ့ခါကျတော့သူမြင့်ရှိတဲ့ဗာဒင်မြင်လဲဆိုတော့ဩသဘောလေးပဲရှိတော့တယ်စောစောကထင်တယ်တတ္တဝါဆိုတာလဲရှိသေးလားရှိရောပါဘုရားအတက်ကောင်အတက်ရှင်တဲ့အကောင်ဆိုတဲ့ဇီဝကောင်လေးလည်းရှိသေးလားမရှိရောပါဘုရားမရှိဘူး ဒါတော့ तू ก็แลအဲ့ဒီလိုပဲနှလုံးသွင်းတယ်အဲ့လိုနှလုံးသွင်းတော့အဲ့လိုနှလုံးသွင်းတယ်ပဲအဲ့ဒီလိုဒီတိုင်းပဲပြန်ထင်လာတာဒါတော့ပြောတာနော်ဒါတော့အဲ့ဒီတော့မိမိကစင်ကျင်တော့ငါတည်လို့နော်ဒီငါရေခန္ဓာကိုရမှပฏิဝီအာဘောတိသောဝါရောဓာတ်သဘောမြတာရှိပြီးတော့ပုဂ္ဂတ္တဝါရေလို့မရှိဘူးလို့အဲ့ဒီတိုင်းပဲ तू ကဓာတ်ကိုတစ်ခုချင်းတစ်ခုချင်းတစ်ခုချင်း तू ကစင်ကျင်တယ်စင်ကျင်တော့ဒီတိုင်းပဲထင်လာတယ်ထင်လာတော့အဲ့ဒါကိုတဲ့အဲ့ဒီတန်းအာထုပ်တဲ့ခါကျတော့ထိုယဟန်ကမကြံမြင့်မိဆိုတော့ရညာထစ်တဲ့ပုဂ္ဂိုလ်မှမကြောက်ပြောတာနော်ဒါ ဒါတော့မကြမြင့်မီဘယ်လျင်ဓာတ်တို့အထုပြကိုထင်လင်းစေသောပညာကနော်ပညာကအာပညာကအသိပညာကအသိအပ်သောသိချင်းရှိသောသဘောတရားနဲ့အာယုရှိသောကြောင့်ဒီနေ့မှာအသိချင်းရှိသောဆိုတာဆော့ဆော့ပြောခဲ့ပြီးပြီမိမိကနှလုံးသွင်းတဲ့အတိုင်းအဲ့ဒီနှလုံးသွင်းတဲ့အတိုင်းကိုယ့်ရဲ့ဉာဏ်ထဲမှာထင်ရှားလာတာပြောတာနော်သတိချာချာဓာတ်ကို꿰လာတယ် quella อะไอ้ဓ well, no, ာတ်บัวเตียะถินทีเนี่ยอเหมียเนาะตะเพ็ดก็ญานแน่มาဓာတ်ถินเลลิปุโกตัตโตวะปัญญาဒီဘက်ကပျောက်လေလေပဲဆိုတော့အမောင်간แน่มาမိထွန်းရင်မိကထွန်းဃာဇာမလည်မှုဆိုကြပါဆိုပြဗျာတချို့မိကထွန်းပြီလို့တော်တော်လေးကြာมาတော်တော်လေးတောက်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 မလာဘူးလားတောက်လာပါတယ်ဗျာတောက်လာတယ်တောက်လာတော့စပြီးတော့မိထွန်းဃာဇာခတ်မိမိဆိုရင်အမောင်သူอ่ะအားမကောင်းဘူးလားကျင်မာဗျာအားကောင်းပါတယ်ဗျာအားကောင်းတယ် ဒါတော့မီးကိုမထွန့်ခင်မှာဒီအခန်းကလုံးဝမအောင်နေမဲ့ဒါတော့ထွန့်လိုက်တဲ့အချိန်ကမှထား བ་ တဲ့မီး ਜੀ ကလေးဆိုကြမီး ਜੀ ကလေးနဲ့ရှယ်ခနဲ့ချက်လိုက်ရင်မီး ਜੀ ဆန်လေးတစ်လုံးတစ်ခုစားပဲဆိုတော့လင်းတော့လင်းမယ်သို့တော့မတောက်တဲ့အမောင်အမောင်တူရောမကြမ်းဘူးလားအခန်းကြီးရင်ကြီးသလောက်ကြမ်းပါတယ်ခင်ဗျာအဲဒီကမီး ਜੀ ဆန်ကနေပြီးတော့မှနောက်ထပ်မီးခွပ်ပေါ်ဆိုကြပါဘူးခင်ဗျာဟာလားမီးခွပ်မြင်ဘူးကြသေးလားမသိဘူးမီးခွပ်ကိုထွန့်လိုက်တဲ့ဆိုရင်မီးခွပ်ရဲ့ဒီအားကောင်းရင်ကောင်းသလားအလင်းအဲဒီအမောင်ပြတ်မသွားဘူးလား ပြုတ်သွားပါလေကွာဒါတော့ကောင်းပြီအမောင်ပြောက်ချင်းဒီအလင်းဘလောက်တောက်တဲ့လဲမှမူတည်တယ်ဟုတ်တယ်မို့လားဒါတော့သူက ratio က divide ကြည်လိုက်ပေါ့ဟောပိ divide ချိန်ကြည်လိုက်လေနော်အမောင်ဘလောက်ပြောက်ပါလဲအဲမင်းဘလောက်တောက်ပါလဲမှမူတည်တယ်ဒါတော့ညဏ်နဲ့ကိုယ့်ရဲ့တက္ကရာဒိဋ္ဌိဘလောက်ပြောက်ပါလဲဆိုရင်ကိုယ့်ရဲ့ညဏ်နဲ့မှာဓာတ်ဘလောက်ဘလောက်ညံ့ညံ့ထင်တယ်လဲဘလောက်အားကောင်းကောင်းညဏ်ညဏ်မီးတောက်တယ်လဲပြောတာနော်ညဏ်နဲ့မှာဒီတိုက်ကြီးလေးပါထင်တယ်လဲမှမူတည်ပြီးတော့တတ္တဝပဉ္စရဆိုတဲ့အမောင်ကပြောက်သွားတာ ကြတော့အဲ့လိုမျိုးဓာတ်တွေကိုဆင်ကျင်တော့နော်ပထဝီတဘောနော်အာပေါ်ရဲ့တဘောဒေဇောတဘောဝါယောတဘောတွေကိုပိုင်းပိုင်းခြားခြားဒကဉ္ဇဉ်ဒကဉ္ဇဉ်တကူချင်းတကူချင်းပိုင်းခြားပြီးတော့မှချင်မြဲလာတာအဲ့တော့အဲ့လိုချင်မြဲလာတာကိုသိင်းစည်းတယ်လို့သုံးပါတယ်နော်ဆင်ကျင်တဲ့အတိုင်းညာနဲ့မှချင်တယ်ချင်တာကိုသူယောဂီသည် နော်အဲ့ဒီခန္ဓာကိုယ်ထဲမှာရှိတဲ့ယုတ်တရားမှန်သမျှကိုပထွေးအာဘောတေသောဝါရော့ဟူသောဓာတိဘဖြစ်ဆင်ကျင်သောခါဆင်ကျင်သောအတိုင်ညာထဲမှာထဲဤထဲနေဆိုတာဓာကြီးလေးပါကိုတည်သေးချာချသဘောပေါက်နားလည်လဲဤသိမြင်လဲဤဝိပဿနာညာနဲ့မြင်ဤတီဤနော်သဘောပေါက်ဤအဲ့ဒီသဘောပေါက်သိမြင်နားလည်လိုက်တာကိုတိမ့်စည်းတယ်လို့သုံးပါတယ်ဒါတော့တိမ့်စည်းတာနားလည်ပြီနော်နားလည်ပါပြီခင်ဗျကံကောင်းပြီအဲ့ဒါတော့ အဲ့ဒီအကျဉ်းစုနီးမှာဘယ်လိုရှုတယ်လဲဆိုတော့ဘုဒ္ဓတာလည်းနည <न> ်းနည်းလေးကြည်ကြအောင်ဆို။ဘာဖြစ်လို့လဲဆိုရင် तू อ่ะဓာတ်ကမလုံလောက်သေးဘူးเนาะမလုံလောက်တော့ဦးဇင်း highlight လုပ်ထားတဲ့အဝါလေးတွေကြီးပဲရွေးပြီးတော့ဖတ်ရအောင်။ကဲကိုမိုးကျော်ဖတ်ကြည့်ပါအောင်မြား။ကျေးဇူးပါ။ဒါ foot note လေးเนาะ။ကျေးဇူးပါဗျာ။ဤဆိုခဲ့သည့်အတိုင်းဓာတ်တို့ကိုတိမ့်စီပြီးလျင်ဤကိုထဲ၌ခတ်မှခြင်းတုံမဟုတ်ဉာဏ်နဲ့ချင်းဟူသော ပထဝီဓာတ်တီရှိ၏အေးဖြစ်ခြင်းသို့မဟုတ်ဖွဲ့စည်းခြင်းဟူသောအာဝေါ်ဓာတ်တီရှိ၏အူချင်းသို့မဟုတ်ကျက်စေခြင်းဟူသောတေဇောဓာတ်တီရှိ၏ထောက်ကန်တောင်းတင်းခြင်းသို့မဟုတ်ရွေးရှားခြင်းရွေးရှားစေခြင်းဟူသောဝါယောဓာတ်တီရှိ၏ဟူဤတို့လက္ခဏာအစတီတို့နိသကွားတာမင်းဓာတ်တို့ကိုနှလုံးတွင်းလျက် ကာလာတရာတထောင်းတော်လေအဖန်တလဲလဲစင်ကြီးအီနှလုံးသွင်းအီကြမ်းစီမှုဖြင့်ထုနေတလို့အဖန်ဖန်နှလုံးသွင်းခြင်းကိုပြအီဤသို့အဖန်တိုင်းနှလုံးသွင်းနေသောထိုယောဂီအားလက္ခဏာစသည့်တို့၏အကျင့်တဘောသည့်ကောင်းစွာပေါ်လင်းရထင်အီဤတဘောကိုယ်တာယူ၍သိုမတပါသောတဘောကို ซนโลรีเอโทกาวซอทีนโตลักขณาทีตะบ้าบานิตะกว่าปฐวีฎะอาบอดะอีโตซะดิพิ่งณะลองตวินจี้โกพิเศษออีอีโตณะลองตวินตอยอกีดีแลอ้าวก็เอออ้าวก็วิเตศาจีโตไอ้ฮัลเลกก็ไปตอไล่มาดีมากพี่อ่ะวิเตอาสาษย์โตษานอิงาโรทีอะทูตะพิ่งทะแมกกုံนี่แห่ သေးစွာဖြစ်ကုန်၏โทวิเทศาสิโรอี้ဖြောင်ဖြောက်สร้างကျင်ပဲဖြစ်ကြသောนิวรณะรูปทีตุโรณิติยาตุดออากุโตติยาโรนี่ตกว่าเวีกว่ากุมธิดาဖြစ်ကုန်อี้อิเมยาဖြင့်เนဣโยกีทีဓာတုอิลักษณะលិអាយុရှိသောឧបសរៈសង្គោយ៉ាបីဖြစ်ပေ၏ထို့ကြောင့်ពធវីរៈ ਆ បੋដៈ တိသောတဝါယောဓာဟုတະဘောမြာအဖြင့်အဖန်တလဲလဲနှလုံးသွင်းအာဤဤဆိုခဲ့သည့်အတိုင်းအာထုတ်နေသောထိုရံအာဥပ္ပ assara မြဖြစ်သောတမာတိဒီဖြစ်ပေါ်၏အဲ့အဲ့မှာပဲရလိုက်တော့เนาะကောင်းမီတာကဖူ့နုတ်အနေနဲ့မာဇီဆော်ကြီးကသူ့ရဲ့ဝိသုဒ္ဓိမဲ့မှာပြထားတယ်ဒီဟာတွေက အခက်အခဲပါတယ်ဆရာသမားမရှိရင်အားထုတ်လို့မရပါဘူးเนาะမရဘူးဆိုတာကကို့မသားကိုရင်းအားထုတ်ရင်တရားမတက်ပါဘူး။သူကအခက်အခဲနဲ့တွေ့လို့ရှိရင်ရှစ်မရောက်တော့ဘူး။အဲ့တော့ဒါကဒီအားထုတ်တဲ့ခါလေးမှာ तू ကနည်းနည်းလေးပြန်ပြီးတော့စာကိုဖြေပြထားတာเนาะ။ဟောဖြေပြတဲ့ဆိုတာစာတွေကဖုထင့်တယ်လို့เนาะ။အဲ့ဒါတော့ဖုထင့်ပြီးတော့အဲ့ဒီနေရာမှာအလုံးအခက်အကျိတ်ခက်ဖြစ်နေတာပေါ့ဗျာကင်ဆာလို့ကင်ဆာဘူးလို့ဖြစ်နေတယ်။ဒါတော့ဒါကိုဖြေလိုက်တာเนาะ။ အားလုံးနားလည်သွားအောင်လို့အဲ့တော့အကျင်းအဖျင်းညှက်တဲ့ယောဂီကတက်ကြီးလေးပါးကိုကမ္မထမ်းပစ်ယူပြီးတော့အားထုတ်တဲ့အခါမှာ तू ကအခုနောက်ကပြောတဲ့အတိုင်းပဲဒါမာကျော်တဲ့သဘောခေတ္တနဲ့သဘောကိုပထူဖြစ်နေညံနဲ့မထင်အောင်အသေးသဘောယူဆတတ်တဲ့သဘောကိုအာဘောလို့ထင်အောင်ကုတဲ့သဘောစိတ်ဆဲတတ်တဲ့သဘောကိုတေဇောလို့ထင်အောင်ထောက်ကန်တောင်းတယူရှားစေတတ်တဲ့သဘောကိုဝါရောလို့ထင်အောင် तू ကအဲ့လိုမျိုးသူ့ရဲ့လက္ခဏာနဲ့တကွနော်လက္ခဏာနဲ့တကွဆိုတာကမာကျော်နေသော ပထဝီဓာတ်လွန်ကဲလို့မာကြောသောအရာတွေ့ရေထိုမာကြောသောဓာတ်အဲမာကြောတဲ့လက္ခဏာနဲ့မာကြောနေတဲ့ရုပ်နဲ့နော်အဲ့ဒါကိုတွဲပြီးတော့မှနှလုံးသွင်းတာဟောဒီရုပ်ကြီးကပထဝီဓာတ်လွန်ကဲနေသောရုပ်ကြီးပဲလို့အဲ့ဒါလိုမျိုးနှလုံးသွင်းတာဒါကြောင့်မလို့သူ့ရဲ့သဘောသဘာဝနဲ့တကွာဓာတ်တွေနှလုံးသွင်းတော့ကာလတရားကာလတထောင်ဆိုတာကတခြားပြောတာမဟုတ်ဘူးဒါကတထိုင်နဲ့တစ်ခါတည်းတည့်ရတဲ့လုံးလို့မရဘူးနော်သူ့ရဲ့ဉာဏ်မှာတော့မူတီတာပေါ့လေ ဒါတော့ညမ်းမသူကကိုက average ထဲမှာပါသလားတိတ်ပြီးတော့ထိပ်မြင့်တဲ့ပုဂ္ဂိုလ်ထဲမှာပါသလားဒါတော့ပါရမီကရှိကကောရှိခဲ့သလားဒါတွေကအများကြီးစကားပြောသွားတယ်နော်ဒါတော့တရားတစ်ခုသဘောပေါက်တဲ့အခါမှာနော်ဟာဖယားတူတူလေးသူ့ကိုဒီလိုလေးခေါ်တာပဲဆိုဟောကဒီဘာကြီးဓာတုစိရိယာခေါ်လို့ဟာမြင်းမြင်းနဲ့မှကြာကြတယ်မှနာနနဲ့မှအစားစားတယ်မှထိထိတယ်မှဒီလိုလေးခေါ်တာပဲမင်းတို့ဒါလေးပြောတာနားမလည်ဘူးလားလို့သွားမလုံနဲ့တော့ဖယားသာသနာကဒီလိုလုံးမှာတဘာလေးရှိတာနော်အဲ့ဒါတဘာလေးရှိတာ တလောက်တူတူလေးတွေဟောလို့နားလေဒါကြောင့်မလို့သူအဲ့ဒီဘက်ကအေဒီတဲ့ဘွက်ရရတာဒါတော့ကောင်းပြီเนาะအဲ့ဒီတော့ကြမ်းတဲ့ပုဂ္ဂိုလ်တွေတွေ့ကြတော့လိုသေးတာကိုပါရမီမျိုးမျိုးဇီယိုက်မျိုးမျိုးနဲ့လာခဲ့တာလာတဲ့တွေ့ကြအောင်မလို့တချို့ကเนาะတရရဲ့ထက်နဲ့ပြင်ပြင်ပြင်မဲ့တချို့ကညရဲ့ဖြစ်မဲ့တချို့ကသုံးရင်ဖြစ်မဲ့ဒါတော့အတိအကျဘယ်သူမှမသိဘူးအဲ့တော့မသိတဲ့တွေ့ကြအောင်မလို့မိမိလိုရင်လိုအပ်တဲ့လောက်ရှေ့ကိုဆက်ပြီးတော့အားထုတ်ရတယ်เนาะဆယ်ရည်နဲ့ပြင်ပြင်ပြင်မဲ့ဟာဒပတ်နဲ့ပြင်ပြင်ပြင်မဲ့ဆယ်ရည်နဲ့ပြင်ပြင်ပြင်မဲ့ဒလလိုခြင်းလိုမဲ့ဟာလင်းငါးလာလိုခြင်းလိုမဲ့တနည်းလုံးမဲ့ ဒါကြောင့်မလို့သူကကာလတရတထောင်တော်လဲဆိုတာအချိန်ပေါင်းလဲများစွာပွားမယ်ရေပေါင်းနှစ်ပေါင်းလဲများစွာပွားရတယ်လဲရှိမယ်ဒါတော့ဒီညံမှာပွားတယ်ဆိုတာကတော့တခြားမဟုတ်ဘူးမိမိရဲ့အာယုံတဲ့မှာနှလုံးသွင်းဆင်ကျင်တဲ့အခါမှာညံတဲ့မှာမထင်မချင်းလို့ပြောတာဘယ်တော့ထင်မှာလဲလို့ပြောရင်အခုနပြောပြီးပြီနော်တခြားရက်တခြားဇယိုက်ညံဝါသနာပါရမီပြီးစားမတူတဲ့တွေ့ကြအောင်မလို့ဘယ်တော့ကြာမလို့တည်ကြမလို့ပြောနေဒါတော့မိမိအားထုတ်ရင်မိမိအတွက်ဒါ เนาะมิมิกก็ตีแท้นี่พี่ออตูดิงาตูดิเป้หลุเลยหลุม่ะโกก็เซยอ้าท้องมาตะบอไปเซยเอหลุเลยหลุม่ะถ้าโกด้วยโกด้วยมาเนี่ยตูดิมันมันอูเนาะดาวตั้วไปแล้วอกงลงตั้วอําเภอมันนี่แหละแต่เจ้าบ่รู้ไอ้หลุຫນလုံးท้วยเนี่ยค่ําอพรรษ์ซินจินมาຫນလုံးท้วยมาอ่ะเตะจันสีหมู่ဖြင့်ทูเนี่ยติหลุอพรรษ์ຫນလုံးท้วยมาဆိုတာကဒီဥစ္စေโนဇန်ညิเจ้าเตียนဝိတ္တဝိสาระဆိုတာจาบุมาบ่จาบุล่ะဝိတ္တဝိสาระဆိုတာရှင်มาครับ မေကနေမဆန်တမ်းမတင်ကပ်ပါမေကဆိုတာကြာဘူးတော့မဟုတ်လားကြာဘူးပါရခင်အေးအဲ့ဒါကအာယုံပေါ်မှာတင်ပြီးရင် तू ကဒီအာယုံပေါ်မှာရောက်လာတဲ့အဲဟာကိုအဖမ်းမှန်းထက်တဲ့တစ်ခါတည်းဟောနားမလည်မချင်း तू ကဆင်ကြနာသုံးသက်ထားသဘောပေါအောင်ကြည်ဒါဖတ်တာမှတ်တာဒါပဲတင်ချလို့သဘောပြောမယ်ဆိုရင်တော့အဲ့ဒီတင်ချသဘောတွက်လိုက်တဲ့အခါမှာဒီတင်ချရဲ့သဘောသဘာဝကိုနော်နားမလည်မချင်းမိမိတွက်နေတာဒါကိုပြောတာ ဒါတော့ထုနှစ်တယ်ဆိုတာကကိုတင်ချာတဘုတ်တွေ့တာ ਨੇ ဟိုတည်းလောက်လိုက်တင်ချာကြစ်လို့ရတာမဟုတ်ဘူးလေကြစ်လို့မရတော့တွဲ့ရမှာမဟုတ်လားဒါတော့တွဲ့နီးကားကိုမိမိမပိုင်မချင်းနော်ဘဲချင်းလားဒီပုတ်စာမျိုးလာလာပိုင်အောင်လို့တဘောမပေါ့မချင်းအဖမ်းမှတွဲ့နေတာအဲ့ဒါထုနှစ်နေတာပဲဆိုတော့ပြောမယ်ဆိုရင်အာယုံတစ်ခုတဘောမပေါ့မချင်းနားမလဲမချင်းတနေ့ညံတဲ့မှာမမြင်မချင်းအဲ့ဒါလောက်တာကိုထုနှစ်တယ်လို့သုံးတယ်နော်ထုနှစ်တယ်ဆိုတော့ကိုကကိုကိုအားထုတ်တဲ့တရားကနော် အော်ဘောက်မလဲတရားထူရင်တမာရိကမရနော်ချင်းကားကိတ်မှက်ကားကိတ်ချွေးကားထွက်နော်တရားအားထုတ်တော့နှလုံးသွင်းလို့မရတဲ့အခါကျတော့သဘွဲီထာထုမှဆိုလို့ကြမ်းမြင်ထာထုမှဆိုအဲ့လိုတော့သွားမထုကြနဲ့နော်အဲ့လိုအထုခိုင်းတာမဟုတ်ဘူးအဲ့လိုအထုခိုင်းတာမဟုတ်ဘူးအပံဗန်တလဲလဲစင်ညံတဲ့မှာမမြင်မချင်းတဲ့ဟောဒီအာယုံကိုလွတ်မတော့ဆင်ကျင်နှလုံးသွင်းတာပြောတာဒါတော့အဲ့လိုနှလုံးသွင်းမှများတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့ ဇဘာဝလေးကွဲလာတယ်နော်တဖြည်းဖြည်းနဲ့ဇဘာဝကွဲလာတယ်အဲ့တော့ကွဲတော့အဲ့ဒီနှလုံးသွင်းနေတဲ့ယောဂီမာတဲ့သူကသူ့ရဲ့ပတ္ထူရဆိုလဲပတ္ထူရဲ့လက္ခဏာသို့မဟုတ်သူ့ရဲ့လှုပ်ဆောင်ချက်နော် function တဘောဒါလေးတွေကိုတစ်ခုမဟုတ်တစ်ခုပို့ပို့ထင်လာတယ်နော်စိတ်ထဲမှာသဘောထင်လာတယ်ထင်လာသေးနေအမြာသဘောထင်လေးလေးဟောဘက်ကပြည့်ညတ်ကွာလေးလေးပဲနော်ဟောဘက်ကပြည့်ညတ်ကွာလေးလေးပဲ ဒါကြောင့်တဘောထိုးသတင်လေးထိုးတဘောကိုသာယူ၍ထိုးမှာတဘောသဘောကိုစွန့်လေးဆိုတော့ဒီနေရာမှာပြောကျင်တာက32ခုထာတာပွားတော့ငါသူ့ရဲ့ပွားစေရာကြည်စေရာဘယ်နှပါလဲဆိုတော့32ပါမလားရှင်းပါဗျာအဲ့ဒီဘွားတော့ငါဘာပြောကြလဲထင်တာကိုယူမထင်တာကိုဘာလို့ ਆ လဲစွန့်ရပါမယ်အဲခြံပြက်ကထားပြက်ကလွတ်ပြက်ကတော့လို့ပြောတာသူ့ကိုထားပြက်ကလွတ်ပြက်ကတော့ abandon လုပ်လိုက်တော့ တော်ကွာဘာဝဲဆက်ယူထားမှလည်းဆိုကိုအာယုန်နဲ့မှထင်းနဲ့ထင်းနဲ့ထင်းနဲ့နေရာတွေပဲစက်ကန်သွား။ကန်သွားပြီးလို့ရှိရင်အပြိုရဲကောင်ထားအပြိုရဲကောင်တော့အဲ့လိုအဲ့လိုထားပစ်ခဲ့တာ။အဲ့လိုပဲထားပစ်တို့လို့ပဲ။နော်မိမိကထင်းနဲ့ဓာတ်တဘာဝတစ်ခုကိုယူပြီးတော့မထင်းနဲ့ဟာကိုစွန့်လိုက်။အဲ့ဒါပြီးတော့မှအဲ့ဒီဘုံမှာဖိပြီးတော့မှပွားတာ။ပထွေဆိုအဲ့ဒီ between နဲ့သူ့ရဲ့လက္ခဏာနဲ့မိအောင်ပွားပွားပွားတော့ကြားတော့ဆက်ပြီးတော့အဲ့ဒါကျညာထဲမှာအာယုန်နဲ့မှာမြင်းလာတာ။နော်အဲ့ဒါလိုမြင်းလာတော့အဲ့ဒါလိုမြင်းလာလေးလေး စိတ်ငြိမ့်လေးလေးစိတ်ကငြိမ့်လေးလေးနေဝရณะဆိုတော့အနောက်ရှစ်ကကင်းလေးလေးเนาะဒါတော့စိတ်စိုက်လေးလေးနေဝရณะကင်းလေးလေးညံထင်းလေးလေးမတိတဲ့အဲမာရွေ့တဲ့ဒိဋ္ဌိကင်းလေးလေးတော့ဗောပေးနော်တင်ပါဘုရားဒါတော့ဇန်သဘောညပြောမှာမိမိစိတ်ကတမာရီကအဲ့ဒီဓာတ်သဘောလက္ခဏာတစ်ခုခုအပေါ်မှာเนาะထင်ရှားတဲ့ဓာတ်တစ်ခုကို kajian ပြီးတော့มาများများစိုက်ပွားလေးလေး စိတ်ငြိမ့်လေးလေးစိတ်ငြိမ့်လေးလေးညီဝရဏဆိုတာအနောက်ရှက်ကင်းလေးလေးနော်ဒါတော့ညီဝရဏနောက်ရှက်ကင်းလေးလေးတမာရီထက်လေးလေးနော်အဲ့ဒီတော့အောင်းသားလေးသွားတော့အဲ့ဒါကြော်ထားတိုင်းကျန်တာတွေကတော့ပြောရင်ရှေးမှဆိုးလို့မထက်တော့ဘူးနော်ဒါတော့ပြောမယ်ဆိုရင်တော့မိမိရဲ့အဆင့်တန်းကဒီမရင်ကျသေးဘူးဆိုလို့ရှိရင်တော့သူရဲ့ကျင့်ပုံကျင့်နေ procedure ကြီးဆိုတာရှိတယ်အဲ့ဒီ procedure ကြီးကရှေးလို့မပြောတော့ဘူးတော့ပြီးနော် ညစွာဘုရားကလည်းပဲတတိပဋ္ဌံဟောတာကဓာတ်ကို၄ပါးကျင်းကျင်းမဲ့ဟောတယ်ဘာဖြစ်လို့လဲပရိတ်တ်ကညံကောင်းလို့တဲ့ကျုပ်ကလည်းဒီလိုပဲယူဆရတယ်ကျုပ်ကလည်းတတိပဋ္ဌံသင်နဲ့ဓာတ်၄ပါးအကျင်းမဲ့ဟောတယ်ဘာဖြစ်လို့လဲသင်္นานသားတွေညံကောင်းလို့ဒီလိုပဲအောက်မေ့တယ်ဟုတ်လားခင်ဗျားတို့ IG မြင့်တဲ့သင်္นานသားတွေလို့ကျုပ်ကယူဆရတယ်ဒါတော့ကောင်းပြီအဲ့ဒီတော့နေဝရဏကိန္တီနဲ့မြတ်သမားဇန်အင်္ကာရရဲ့ဗုဒ္ဓေရှာလာတယ်နော်ထင်ရှားလာတဲ့အခါကျတော့ဝိတ္တိဝိสารာဆိုင်တဲ့ဇန်ကအဲ့ဒီမှာပို့ပြီးတော့မှထင်ရှားလာတယ် တင်ရှားလာတော့ဇာရဲ့ရှိပြည့်ဇာမဟုတ်သေးဘူးတနည်းဇာအသေးစားလေးနော်ဇာအသေးစားလေးကသူကတဖြည်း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 နဲ့သူကပေါ်လာတယ်ပေါ်လာတော့ဒီဆိုင်အင်္ကာရီတင်ရှားလာလေးလေးသူတို့ရဲ့ဆန်းခြင်းပြေနေဝရဏကြီးကဝေးလေးလေးအဲ့လိုဖြစ်သွားတာဒါတော့ဟောဒီနေဝရဏကြီးတော်တော်ကြီးအလန့်ကွာကွာဝေးသည့်တန်အောင်အဲ့ဒီသမာဓိကဘေးကိုဆွဲခွာထားနိုင်တယ်အဲ့ဒါတော့အဲ့ဒီလိုခွဲခွာထားနိုင်တော့အဲ့ဒီသမာဓိမျိုးကို ဒီတက်လေးပါတဘာဘာပေါ့เนาะတို့ဒီမို့လေးပါလုံကျော်ကျော်အမှန်ပြောမယ်ဆိုတော့အဲ့ဒီလေးပါတဲ့အထင်ရှားဆုံးဟာကသူနောက်ဆုံးခြံထားပြီးတော့အဲတမိုင်ပွားတာပဲပွားလိုက်တဲ့တည်းကြောင့်မလို့တမာရိကရတမာရိရတဲ့တည်းကြောင့်မလို့နိဝရဏကင်းနိဝရဏကင်းတော့တမာရိကပို့ဆိုင်တဲ့တည်းကြောင့်မလို့ဝိတ္တိဝိสารပိတုကအေကေကရဆိုတဲ့ဇာယင်အင်္ကာတွေကပေါ်လာတယ်တို့သောအဲ့ဒီပေါ်လာတဲ့ဇာယင်ကာစီတကယ်ဇံအဆက်ကြီးလို့เนาะအဲအားမကောင်းတော့တဲ့ဘူး မကောင်းတဲ့အတွက်ကြောင့်မလို့သူကဘာလဲကောဥပစာရဇံဇံရဲ့ရှိပြေးဇံဇံရဲ့အရှင်းနာမှာကတ်ရှိနေတဲ့ဇံဇံအစစ်တော်မဟုတ်သေးဘူးဇံသားပေါက်လေးအဲ့ဒါကိုဥပစာရဇံလို့ခေါ်ပါတယ်အဲဒီကမှရင့်ကျက်ပြီးတော့တကယ့်ဇံအစစ်ကြီးဖြစ်သွားတယ်ဒါကြောင့်မလို့အဲ့ဒါကိုဥပစာရဇံဆိုတာဟာဇံရဲ့ရှင်းနာမှာဖြစ်တော့ဇံသူလည်းပဲနိဝရဏကို베ပါတယ်ဒါကြောင့်ဓာကြီးလေးပါကို အဲ့လိုမျိုးဆင်ခြင်ပြီးတော့နှလုံးသွင်းပြီးတော့မှအဲ့ဒီဥပ္ပ assara ဇံတမာတိဆိုတာယောဂီမှဖြစ်လာပါတယ်တော်တော့တကက်ဇံအစစ်ကြီးလားဆိုတော့မဟုတ်သေးဘူးเนาะဘာဇံလဲလို့ခေါ်ရဲ့ဥပ္ပ assara ဇံပါခင်ဗျာဥပ္ပ assara ဥပ္ပ assara ဆိုတာအနိအနာเนาะအိမ်ရဲ့ရှေ့မှာရှိရဲ့အိမ်ဥပ္ပဇာလို့ခေါ်တာရှိတယ်မဟုတ်လားတင်ပါခင်ဗျာကိုယ့်ရဲ့အိမ်ဥပ္ပဇာကိုယ့်ရဲ့ခြံစည်းရိုးအတွင်းတာငါကိုယ့်အိမ်ဥပ္ပဇာပဲဒါတော့အိမ်ဥပ္ပဇာဆိုတာအိမ်ရဲ့အရှေ့မှာရှိတယ်မှာရှိတယ် ဒီတ ائم ဥပစာရဇံဆိုတာဇံမလာ के ဇံရဲ့ရှေ့မှာရှိတယ်ဒါကြောင့်ဇံရဲ့အနိနာဇံရဲ့ရှေ့ကကြိုဖြစ်ရလို့ဥပစာရဇံလို့ခေါ်တယ်အဲ့ဒီဥပစာရဇံကလည်းနေဝရဏကိုတော့ तू ခွာတယ်သို့တော့အင်းအာမကောင်းဘူးတကယ်ဇံအစစ်ကြီးလို့အင်းအာမကောင်းဘူးဒါကြောင့်မလို့အဲ့ဒီအဲဇံကို तू ကဇံရဲ့ရှေ့မှာရှိလို့ဒီနေ့ဇံရဲ့အနိနာမှာဖြစ်ရလို့ဇံမပေါ်ခင်ဇံအစစ်ကြီးမပေါ်ခင်ရှေ့ကကြိုပြီးတော့ဖြစ်နဲ့ပေါ်နဲ့လို့ဥပစာရဇံ ပါးစ alo ခေါ်လဲဥပ္ပ assara ဇံပါဗျာအဲအဲ့ဒါကိုပဲတမာတိနဲ့ပြောရင်ဥပ္ပ assara တမာတိဘယ်လိုလဲခေါ်တယ်လဲဥပ္ပ assara တမာတိပါဗျာအဲအဲ့ဒါလေးတို့တေချာမှတ်ထားနော်အတူတူပဲလို့တို့ကြဥပ္ပ assara ဇံနဲ့ဥပ္ပ assara တမာတိကအတူတူပဲလို့မှတ်ပါ။ဘာဖြစ်လဲလဲဆိုရင်ဇံဆိုတာတမာတိပြောတာနော်ဒါတော့ဇံလိုပြောပြတမာတိလိုပြောပြအတူတူပဲဒါကြောင့်နော် तू ကဥပ္ပ assara ဇံအပနာဇံအပနာကျတော့တကယ့်ဇံအစစ်ကြီး နောပရမဇန်ဒုတိယဇန်တတိယဇန်စတုဒ္ဒဇန်ဒါအပ္ပနာဇန်လို့ခေါ်တယ်ဒါကဇန်၄ပါးကိုတဘာဘာောက်ခေါ်တယ်ဘယ်ပဇန်မဟုတ်အပ္ပနာဇန်ဇန်ကိုမရောက်ခင်ကြတော့ဥပ္ပ assara ဇန်ဒါတော့နှစ်ခုခွဲပြောတယ်ဇန်ရဲ့၈ကဥပ္ပ assara ဇန်တတိယဇန်နေကြတော့အပ္ပနာဇန်နော်ဇန်ရဲ့၈ကဇန်ကိုဥပ္ပ assara ဇန်ပါဗျာတတိယဇန်ကြတော့အပ္ပနာပါဗျာအဲ့တော့တမာရီနေပြောလိုက်၈ကတမာရီကဥပ္ပ assara တမာရီနောက်ကဇန်တမာရီကြတော့အပ္ပနာတမာရီ ตุรุเว่だတော့ឧប assara ဇံឧប assara တမာရီအပနာဇံအပနာတမာရီအတူတူပဲလို့မှတ်ပါเนาะဒါကြောင့်မလို့အခုဓာတ်ကြီးလေးဘာကို بوا ရေသူឧប assara ဇံပဲယောက်တယ်အပနာတော့တော့မယောက်ဘူးတိတိဇံနဲ့အတိမယောက်ဘူးဒါကိုအဲ့ဒီကနေပြီးတော့မှဝိပဿနာစစ်စစ်ပြီးတော့ကူးပြီးတော့ပြောင်းပြီးတော့ကြံ့ညားရတယ်เนาะဒါကြောင့်ကောက်မိဒါအခု ဒီအချင်းပွားတာဘလို့ပွားတယ်လဲဆိုတာကိုယောဂီရဲ့စိတ်ထဲမှာနည်းနည်းလေးဟောရိတ်မိယုံလေးပြောပြတာเนาะအသေးစိတ်ကတော့ဥစ္စိရဲ့ဝိသုဒိမေမှာပဲအသေးစိတ်ပြောလေရပါတယ်ဒါတော့ကောက်မြဥစ္စိတို့ကအခုကဒါအသေးစိတ်ကိုအချင်းအာထုတ်ပုံနဲ့ဓာကြီးလေးပါအချင်းရဲ့ဓာကြီးလေးပါအချင်းအာထုတ်တာဘလို့လဲဆိုတာလို့ကိုနည်းနည်းလေးသဘောပေါက်အောင်လေးပြောတာเนาะစိတ်ထဲမှာရိတ်မိယုံလေးပြောတာဒါခါတော့ကောက်မြညာလေးတဲ့ပို့ကိုဒီနေ့ average day သမားတွေအတွက်ကြတော့ သူကအပြည့်ဆုံးတင်ပေးရတယ်တင်ပေးတဲ့အတွက်ကြောင့်မလို့အပြည့်ဆိုအာထုပ်ပုံကိုဒီဓာတ်ကြီးလေးပါကိုအကျဲချက်ပွားတဲ့ခါကျတော့ဘသူရည်လဲဆိုတာသိအောင်ညံနှုတ်သူများအတွက်ဆိုပြီးတော့မှတခုချင်းဖတ်ရအောင်မြားပထမတော့ဒီညံနှုတ်သူများအတွက်ကစဖတ်အောင်ညံနှုတ်သူအတွက်ကလေးပါအကျဲပထဝီဓာတ်20မျိုးသပင်းမွင်းချင်းလက်သေးချေတဲ့သွားအေးအတာအကျော်အယုံ โยรินฉิสีอญโญณโลอเตอเมอภิญอศุปุมะอุไทอสาติอสาหังปุณอีอสุ20ที่ขั้นมาเจนตะมุลงเก้อตอจาวปฐวีด้ามิอีเอาถัดต่อแมอภอดะ13မျိုးอภอดะ13မျိုးเตเจตะเล่ปี้ตุยชวยอสีเกญะเยอสีจี တဲ့2နှာစေချင်းငယ်ဤအစုဆနပါးတို့သည်ယိုစီးဖွဲထွေမှုလွန်ခဲ့တော့ကြောင်းအာပေါ်တတ်မိဤခဏလေးအဲ့ဒီကုအရင်ပြောလိုက်မယ်နော်ဒါက32ကုဋတာသာအဲ့တော့32ကုဋတာသာကိုပထမ20ကသူကဒါပထွေတတ်လွန်ခဲ့လို့မာကျော်မှုဒီခက်မှာမှုသဘောမာကျော်မှုသဘောလွန်ခဲ့လို့သူကပထွေတတ်လို့ခေါ်တယ်ဒါတော့ဒီညမှာမှတ်မှားတာက ပထဝီဓာတ်လုံးကဲတော့ကြောင့်ဆိုတာလေးကိုမမေ့နဲ့နော်ကျန်တဲ့တဲ့က तू ကငုံနေတာ तू တော့အာမကောင်းလို့နောက်လိုက်လို့လဲခေါ်တယ်ဒါတော့ပထဝီကရှေဆောင်ကျန်တဲ့တဲ့ကနောက်လိုက်ဒါကြောင့်ဒါဟာပထဝီဓာတ်တစ်ခုတည်းမဟုတ်ဘူးပထဝီဓာတ်ကများလို့ तू ကအာသာလို့သူ့ကိုပထဝီဓာတ်20လို့ခေါ်တယ်လို့အဲ့ဒါလေးတော့မှတ်ခဲ့ပါသူနည်းလောက်မှအာဘောဓာတ်ထက်မှလည်းပဲတည်ကြည်တယ်လေးပြီးသွေးချွေအချိန်မြည့်ရဲ့စီကြည်တယ်တွင်းတာစိတ်ချင်းငယ်ဆိုတော့အည်ဓာတ်တွေက อี้ซื้อแต่เผยซี้มู่โยซี้มู่เนาะที่ทะบอดเตียะฤกะล่นแก่ลูกตู้โหบอลูกขอเด้อแต่ว่าไอ้อี้เด้ะมาไก่ปฏิวีตบ่ป่าနိုင်หุล่ะป่าနိုင်มาเลยเกลี่ยป่าနိုင်เลยอกุโซซ้องด้วยยอกด่อมอี้ขวดจี้เด้อี้แท้เค้ายาโรฮอดมาล่ะดานอกเหมี่ยวใบเหมี่ยวเป้ใบมาในแต่ปกโกเดกานาดาเป้ solution อกุตอดออี้ด่อมขวดจี้กูยีได้แท้ไปแล้วอะเปญทุบท้าเลยไม่นอกติเนี่ยมะเน่จังบาผิดมะเคว่าบ่เลยเกล้าว่ายังอะห่ากูเค้ายาอะห่าไก่กี่บาล่ะลูก မာနီပါတယ်။ဟားဟားတွေ့တယ်မလား။ဘာတွေ့ ਆ ပေါ်တရေးတယ်မှာနော်။မရှိနေတာလေ။အထဝီရှိနေတာပါခင်ဗျာ။အာဘသူီရှိနေတာတွေ့တယ်မို့လား။ဘသူီရှိတယ်။ဒါကြောင့်မလို့ငုတ်တယ်ဆိုအဲ့ဒါပြောတာ။ငုတ်တယ်ဆိုအဲ့ဒါပြောတာ။ကန်ကောင်းပြီနောက်တစ်ခုဒါတခုသဘောပေါက်ရင်ချန်တဲ့တက်ကအမှန်စာတိလို့ရပါတယ်။ဒါအသက်နော်။ဒါတော့ကန်တေဇောလေးမျိုးဖတ်ပါအောင်ဗျာ။တေဇောတက်လေးမျိုးနံပါတ်၁တန်တန်ပန်နန်တေဇောအဖျားရှိန်အပူငွေ နံပါတ်1ဒါဟတေဇောတကုလုံးအပြင်းပူလောင်သောအပူငွေ့နံပါတ်2ဇီရနာတေဇောအသားအရေကိုရင်းညော်စေတတ်သောပဂရိအပူငွေ့နံပါတ်3ပါစကတေဇောအစာကိုကြေစေတတ်သောအပူငွေ့ဤလေးပါးသည်ပူနွေးမှုလွန်ကဲသောကြောင့်တေဇောအခိုးအငွေ့ဓာတ်မြီဤအထူးကဤလေးပါးတို့၏ရှင်သုံးပါးသည် กะไสอุดุอาหารหูดออาจารย์4บ้างผิดก่ออีนาวซองปาสกเตโซดีกาก่ายน้องตาลิผิดอีก้องมีอะไรล่ะท่าเนาะอุซนอะไรไม่พ่ายได้บุไม่เลลาดาอัตเตบาเตโซมาจ่ออะคู่ก้องมีบะทุยเนี่ยอาบอรงก็รอเมียนลุတွေ့လုထိလုမရဟုလာရပါတယ်ဗျာก่ายအခုကြည်เตโซมาကြာတော့ก่ายเสียရှိလာမရှိပါဘူးခဗျာရှိဘူး မရှိဘူးတေသောမှာကန်လို့တို့လို့မရဘူးဒါကြောင့်မလို့သဘောပေါက်မြင်လွဲတာကိုရှေ့ကထားရတာ32ခု data တောင်ကြည့်ပါလားလို့နော်ဇဘင်းတို့မွေးကြီးတို့သွားတို့အကြီးတို့ကြတော့မမြင်အောင်လားမြင်ရပါလေဗျာအေးအဲ့ဒီကြံတဲ့ဟာတွေကြတော့နောက်နောက်ဟာတွေကြတော့မမြင်ရတော့ဘူးနော်နောက်ဟာတွေကြတော့မမြင်ရတော့မမြင်ရတာနောက်ကထားရတယ်ဒီတိုင်းပဲမြင်လို့ရတာကိုရှေ့ကထားတော့ပေါက်လွဲအောင်လို့မမြင်ရတာကိုနောက်မှာထားမှန်းစပြီးတော့နားလည်အောင်လို့နော်ဒါကမှန်းစပြီးတော့နားလည်နိုင်တဲ့အရာဒါတော့ ဒီနေ့မှာပါဠိလေးတွေနည်းနည်းလေးဦးရင်းကဖတ်ပြပါမယ်။ဒါကိုတန်တပ်ပနတေဇောကဟောတာပါခေါ်ပါတယ်တန်တပ်ပနပါတယ်လေ။တန်တပ်ပနပါဗျာ။အဲနော်အဲ့ဒါလေးဒီပါဠိလေးလေးလည်းပဲနည်းနည်းလေးလာလို့ရအောင်လို့။တန်တပ်ပနနော်ဒါပူကသူကတေဇောကတော့အာလုံးတည်ကြပြီသားနော်။ဒါအငွေ့တေဇောကတိုက်ပြမယ်ဆိုရင် temperature လို့လည်းပြန်တယ်။ဒါမှမဟုတ်သူကဟောတေဇောကဟိုသူကအပူအအေးဓာတ်အငွေ့လို့ပြောတာ။အငွေ့ဒါကြောင့် เสียดิช <noise> ื่อเสียอะไรก็อง่วงแล้วเพี้ยไป่ด้ล่ะทีมาอง่วง ddot เนาะอปูเนี่ยอง่วงนี่ด้วยอปูง่วงเนาะไอ้ตรงนี้묘เปลี่ยนนะだろตู้โกเตโซกอง่วงเนาะเอออง่วงสุดะตะโบก็แล้เปอไฉ่งပြောดาเปอปูไฉ่งเอเอไฉ่งอปูดัดเอียดาสุดะเปอเออก้าวมีดิเนี่ยมาตันตัปนะกปูได้อพยาไฉ่งคานากุมะก็โนเมะอ่ะบลาชิ่ 98.7ပါဗျာ98.7ဆိုလို့ရှိရင်99ကျော်လာပြီဗျာခိုင်တရားကပ်ပြီတရားနာရောက်လာပြီဆိုတော့လူတွေနှာခေါင်းလေးတွေမပူဘူးလားအခုပါတယ်ဗျာနှာခေါင်းလေးတွေပူလာတယ်ဗျာအငွေလေးတွေကတော့ဘာဆက်ကလည်း၄ရာပူလာပြီလေးပွင့်နှာခမ်းတွေခြောက်ပြီမျက်လုံးကလည်းပူရှိန်ရှိန်ဖြစ်ပြီအဲ့ဒီဟာကိုတန်တပ်ပနတေဇောလို့ခေါ်ရဲဥစ္စာပါဟိုဒင်းကဒါတော့အဖြားရှိန်ဝင်လာတဲ့အချိန်เนาะအဖြားရှိန်ဝင်လို့ เนาะ99 99จบไปแล้ว100บาทนี้เปาะเปียอ so, no? ่ะแล้วก mm, ็อย ok ่างนี้တော့လည်းမဆိုသေးဘူး तो တော့กูอ่ะไอ้หลุဖြစ်ไปဆိုแล้วလူเดี๋ยวบาบอกเลยสองาတော့พยายามไม่ทันนะงาတော့พยายามจริงๆมั้ยสอแล้วขนานก็เนเนะเลจิตใ้งเลเนี่ยถ่าบีเนาะขนานก็จิตใ้งด่าถ่าราปูนี่ด่าเดี๋ยวไอ้หลุမျိုးซะพี่တော့อปูชิงซะตက်ด่าโกตันตัปนะเทศောขอเลยบาลีหลุบาได้แหละตันตัปนะเทศောบาเปียอืมตันตัปนะเทศောดา99เย 99,000บานีบออะลอตရှိမှာပေါ့ဗျာအဲ့တော့ကောင်းပြီပြီးတော့ဒီ orange orange ကြောတော့အဲ့ဒါကြောတော့ဒါဟာလောင်နေလို့သုံးတယ်เนาะဟောဒီမှာလောင်နေလို့သုံးတယ်ဒါတော့စဉ်းစားနော်ပူရာเนี่ยလောင်တာတွေ့တော့သုံးကြတာပဲเนาะပူရာเนี่ยလောင်တာတွေ့သုံးပေမဲ့တချို့နေရာမတူဘူးเนาะအင်ကြီးကိုမိလောင်နေ အဲ့ညို့ကိုမိလောင်တဲ့အခါကျတော့အဲ့ဒီအင်းထဲမှာလိုကမိလောင်ရေကြီးကြီးနဲ့ထွက်လာရတယ်အသားတွေအေးတွေတခါတည်းနော်တခါတည်းဟိုတော်တော်ကြီးကိုပြစ်စည်းကုန်တယ်ဆိုကြပါစို့ဗျာအဲ့တော့အဲ့ဒီလိုလောင်လာတဲ့ဟာကိုမိပူတို့လည်းသုံးလားမိလောင်နဲ့လည်းသုံးလားမိလောင်နဲ့လည်းသုံးမှဗျာမိလောင်နဲ့လည်းသုံးတာပေါ့နော်ဒီဂရီဖုလောက်တော့ရောက်သွားပြီလားအကုန်လုံးဆုံးဆုံးအခြေအနေရောက်နေပြီလေဒါပေမဲ့အကောင်ရင်တွဲအိုးကိုသွားကင်တယ်ဗျာအေးတယ်ထင်ပြီးတော့ရင်တွဲအိုးကိုသွားကင်တဲ့အခါကျတော့နော်လက်ကပူမသွားဘူးလား ปูว่าบ่ได้ครับอะไหรจ้ะปูได้ซုံးล่ะเนาะแต่ว่าปูรันนี่ลองดาที่สุดเนี่ยบ่ตูปูดาร่อที่อ่ะอะคืออ่ะลองดาลองเนี่ยสรอกอฉินี่ต่อๆซูนี่ปูได้อเส้นมากดอวุตะโกล้นอเป้นปูอะห่าโกอเป้นปูดาโกดาหะโลกเขาเรียกลองดาดาร่อบลาติลองแล้วเลยสุเยเอ๋เสี่ยวอุนเปียวๆอ่ะน้อลุก็เหยแกตีนอาได้เส้นยอกบีน้อ10:00น. 10:05น.เอ락ที่ยอกบีน้ออะไรดอ လူခနာကောကဘလို့မှာကိုဒီတိုင်းနေလို့မရတော့တခါတည်းငှက်တည်းလိုပဲเนาะတောင်ပံဖြန့်တည်းလိုပဲဂျိုင်းနေအကောလုံးဟာလက်တွေဖြန့်ချီတွေဖြန့်အကုံကာရကြီးနေရတာအဲ့ဒါလိုမျိုးအပြင်းပူနေပြီတရား၄တရား၅တရား၆လောက်ရောက်ပြီဆိုရင်အဲ့ဒါဒါဟလို့ခေါ်တယ်နော်ဒါကြောင့်မလို့ဒါဟဆိုတာလောင်တာလောင်တော့စစစသားကြီးလေအဲ့ဒီပုဂ္ဂိုလ်ဘလူခားမလဲဒါကြောင့်အမတန်တကောလုံးအပြင်းပူเนาะရေခဲတွေအုပ်ထားတော့အုပ်ထားတော့အောင် ပူရေဟာမျိုးကြတာဒါဟာဒီဇောလို့ခေါ်ပါတယ်တဲ့နောက်တခုကဇီရနဒီဇောပါဒီဇောလေဇီရနဒီဇောပါဗျာသူကဇီနော်ဇာခွဲလုံးကြီးတဲ့ဇီဇီရနဆိုတာကတငွငွလေးကလေးနဲ့ရှိနေတဲ့အပူတెంပရေချာပြောတာအဲ့ဒါကြတော့ norm temperature ပါနော်အဲ့ဒါ norm temperature ပြောတာဒါကြတော့ဇီရနဒီဇောကအသားရေကိုရင့်ရော်စေတတ်သောဗဂတိအပူငွေ့တဲ့ norm temperature ပြောတာဒါကြတော့ norm temperature ကသူကမဖြစ်စေတယ်လဲဆိုရင် ဒီနေရာမှာဓာတ်တワーတဲ့ရောက်အသက်ရှင်တန်ဖို့အတွက်အဲ့ဒီအငွေးလေးအမြဲတမ်းမှန်းနေရတယ်။အဲ့ဒီအငွေးကနော် normal temperature ကတခါဘာလို့လဲပြည့်စီတယ်လဲဆိုရင်သွေးသားလဲပတ်မှုကိုလဲပတ်အောင်လုပ်ပေးရတယ်။နော်။ဒါတော့အဲ့ဒီသွေးသားတွေရက်တည်ပြီးတော့မပုတ်မသွောအောင်လဲသူကနေပြီးတော့มา preserve လုပ်ပေးထားတယ်။နော်။အေးတစ်ချိန်တည်းမှာသူကဒီသွေးသားတွေကိုလဲပတ်အောင်လဲလုပ်ရတယ်။ တော့ယက်တီနေအောင်မပုတ်မသွောင်းအောင်လဲလောရတဲ့အတွက်ကြောင့်မလို့ဒီအပူလေးကတဖြည်းဖြည်းအပူကြာလာတဲ့အခါကျတော့သူ့လည်းပဲလောင်တတ်တဲ့သဘောတော့မရှိဘူးလားရှိပါတယ်ဗျာအေးအဲ့ဒီအပူလောင်လို့တဲ့ပဂရိအပူငွေ့ကရင်းကျစ်အောင်လဲလှုပ်ပေးရတယ်ယက်တီအောင်လဲလှုပ်ပေးရတယ်မှန်မာတဲ့ဒါအကောင်းဘက်ကအဆိုးဘက်ကတော့မရှိတယ်လေဆိုတဲ့အခါကျတော့ကျုပ်တို့မျက်လုံးပွဲတာစပင်းနေဖြူတာအသားတွေတဖြည်းဖြည်းနဲ့ယောလာတာတဖြည်းဖြည်းနဲ့အတွန်လေးတွေကိုင်ရကလေးတွေလို့ပေါလာတာအောက်ကဗလပ်ဗလပ်ကြတာ ตุเจ้านั่นไงปฏิเจ้าแหละธีรณเตโซเจ้ามาเผียธีรณเตโซป่ะแหละธีรณเตโซบ่ะเผียเออธีรณเตโซธีไม่รู้เนาะธีธีสากวยลงยิติธีเนาะธีรณเตโซไอ้ธีรณเตโซอภุเลตันเนี่ย60ละกองเลยอภุตันน่ะก็ตูไม่ใช่ตีบี60กองเนี่ยสร้าก็อล่าแจกได้ปู่โกไม่ยินใจน่ะปู่โกเลยจ้ะเราปู่ก็เราปู่ก็ยินใจมั้ยล่ะโอยินมั้ยล่ะ तू မရှိလောလဲမဖြစ်ဘူးလေဒါတော့အိုအောင်လောက်တာညလုံးနေမွဲတာသပင်းနေဖြူတာအသားတွေရော့ရွယ်တွဲလာတာသူကြောင့် ਨੇ သူကြောင့် ਨੇ အဲ့ဒါအဲ့ဒါဇီရဏတေဇောကြောင့်เนาะဒါနံပါတ်3နံပါတ်4ပါတယ်လေပါစကာတေဇောပါဗျာဒါကြားဘူးじゃမယ်အစာချစ်တဲ့တေဇောအစာကိုစားလိုက်တဲ့အစာတွေဟာတဲ့ तू อ่ะ ကျတော့ဆောင်ဝင်ရတော့မသိဘူးအကျဥ်တို့ဒီမှာတော့ဓာကြီးလေးပါးနဲ့မှာဒီတေဇောဒ်လက်မျိုးရှိပေမဲ့လည်းပဲเนาะအစာကိုချက်တာသက်သက်เนาะခန္ဓာကိုယက်တည်လို့ရအောင်ပေးတဲ့တေဇောကသက်သက်မတူဘူးအခုတွေ့လာဇိဒ္ဓနာတေဇောကယက်တည်လို့ရအောင်အသက်ရှင်သန်လို့ရအောင်သူကလုံပေးတာအကောင်းဘက်ကပဲပြောကြပါစို့ဒါပေမဲ့အဲ့ဒီဇိဒ္ဓနာတေဇောကအစာမချက်နိုင်ဘူးတဲ့အစာမချက်နိုင်ဘူးတဲ့ဒါတော့အစာချက်တာဘူးသူလို့ဆိုပါဇကတေဇောတဲ့ဒါကြောင့်အဲ့ဒီအစာ အစာကိုရောက်လာရင်ကျင့်ညက်ပြီးတော့အဲ့ဒီအစာတဲကနေပြီးတော့မှခန္ဓာကိုယ်အတွေးအတာဖြစ်စနေတော့အယတာဓာတ်တွေနော်အဲ့ဒါတွေကိုဆွဲဆုပ်လိုက်တယ်ဆုပ်ယူပြီးတော့အဲ့ဒီကနေပြီးတော့မလို့ချင်းလို့ကြံကျိတ်ဖက်ကြည့်လို့ဖြစ်တရားကြတော့အောက်ကိုကျင့်ကြည့်ဖြစ်နေအောက်ကိုတွန်းချပလိုက်တာဒါတော့အဲ့ဒီတော့အဲ့ဒီပါစကတေသောကရှိလာတဲ့အစာထဲမှာပါတဲ့ဓာတ်တွေပေါ့နော်ယတာဓာတ်လို့ခေါ်မှာပေါ့အဲ့ဒီယတာဩဇာဓာတ်လို့လည်းခေါ်တယ် ไอ้องค์ษาฎัตตินี่โซกอยู่พี่แล้วมาอตวยผิดเสียเด้อ้าผิดเสียเด้เสร็จแล้วพี่ก็ขันนากูจี้ติดตามลงไปเด้เอ้อบาสกะดิโซจอกเนาะบาสกะดิโซก็นึกพี่แล้วฉิบไปโลไอ้ฎัตติถั่วลาต้องไม่ซื้อตูไม่ถั่วกูอสาดิไดนต่องขั้นมาเนาะต่องขั้นนี่ล่ะไปแท้นี่มาอสาไม่จีได้ไม่รู้ล่ะใช่ป่ะพี่อ่ะเอ๊ะอะรอก้าวมีออกกับขะเนี่ยซอๆอ่ะผัดเด้ไอ้เอ่อปะดิมาอีเลิบาดิถ้าเรา ပူနွေးမှုလွန်ခဲ့တဲ့အတွေးကြောင့်သူ့ကိုဒါဒေဇောလို့ပြောပါတယ်ဒါတော့ပူနွေးမှုလွန်ခဲ့တယ်လို့ပြောမယ်ဆိုရင်ပူနွေးမှုလွန်ခဲ့လို့ဒေဇောဆိုရင်ကျန်တဲ့တဲ့တယ်လေကျန်တဲ့တဲ့တယ်လေပါတယ်လို့ပြောတာเนาะအဲ့ဒါလေးလည်းမှတ်ထားအောင်နော်ဒီတက်သဘာဝရဲမှာကျန်တဲ့တဲ့တယ်လေပါတယ်လို့အဲ့ဒါလေးကိုမှတ်ခဲ့ပါဒါတော့အထုကတဲ့အထုကပါလဲဆိုတော့အခုဒေဇောတလေးမျိုးပြောတယ် တရပနတေဇောလို့ခေါ်တဲ့အပူရှိန်အပြားဆပ်ပြီတော့ဖြစ်တဲ့အငွေမျိုးဒါဟာလို့ခေါ်တဲ့ချစ်ချက်တောက်တရား၄တရား၅ပူတဲ့အပူမျိုးဇိရဏလို့ခေါ်တဲ့ခန္ဓာကိုယ်ယက်တိလို့ရအောင်သွေးတက်လေပတ်လို့ရအောင်အပုံမှန်တెంပရေချာပေါ့နော်အဲ့ဒီကပြီးတော့မှတခါအဟုတ်တယ်အဲ့ဒီသွေးတက်လေပတ်လို့ရအောင်အသက်ရှင်းသားလို့ရအောင်အပြီးတော့မှတခါအဲ့ဒီဟာကနေပြီးတော့ဖြစ်လာတာက အဲ့ဒီအပူငွေးကြောင်ပဲခန္ဓာကိုယ်ရဲ့ဒီမြလုံနေမွဲအောင်စပင်နေပြူအောင်အသားရည်တွေယော့လာအောင်ပူတဲ့ဟာကျတော့ဇိရဏတေဇောနော်ဇိရဏတေဇောပြီးတော့အစာအိမ်ကြီးညံ့အောင်ချစ်ချစ်ပေးတာကဗဆကတေဇောအဲ့လို၄မျိုးရှိတယ်အဲ့ဒါအဲ့ဒီ၄မျိုးမှာပထမ၃မျိုးကတော့တဲ့ရုပ်တို့ရဲ့သဘာဝအကြောင်းအကြောင်း၄ပါးရှိတယ်ကံစေဥဒုအာဟာရဘဏပါလေ၄ပါးပါဗျာအဲ့ဒီ၄ပါးကြောင်ဖြစ်ပါတယ်တဲ့နော် ဆိုရဲအဲ့ဒီတော့အဲ့ဒီအဲ့ဒီ၄ပါးကြောင့်ဖြစ်တဲ့တဲ့ဒါတော့အကောင့်မြေအဲ့တော့အဲ့ဒီအဲ့ဒီ၄ပါးဒါကပထမ၃ပါးကကံစေဥဒုအားだဆိုတော့အကြောင်း၄ပါးကြောင့်ဖြစ်တာเนาะဒါလေးမှတ်တော့ဒါတော့ပထမတဏ္ဍပနဒေဇောဒါဟာဒေဇောဇိရိနာဒေဇောအဲ့ဒီဒေဇောတ၄မျိုးဒီအကြောင်းဘယ်နှမျိုးကြောင့်ဖြစ်လဲ เมียวจังผิดไปเถียถูกฤดีแล้วสวยกันใส่อุดุอาหารบาพยาหุบบีมาดะเนาะเอ๊ะนี่တော့နောက်ဆုံးတစ်ခုじゃတော့တဲ့ပါဇက်ကတေစောじゃတော့ဘာသူကြောင်းမဖြစ်လဲกันเจ้าတာဖြစ်ပါတယ်ဗျာเอ๊ะအဲ့ဒါမှတ်တာအဲ့ဒါခင်ဗျားတို့ကြွတော့အရေးကြီးတယ်လူတွေဟာတယောက်နဲ့တယောက်ဝမ်း मी အစာချင်းညက်ပုံမတူဘူးเนาะဝမ်း मी အစာချင်းညက်ပုံမတူဘူးတနည်း အစာအိမ်ထဲမှာရှိတဲ့ temperature အစာကိုချစ်တဲ့ temperature မတူဘူးတဲ့အဲ့ဒီ temperature ကဘာတွေ့ကြောင်ဖြစ်ရတာလဲဆိုရင်ကန်ကြောင်ဖြစ်ရတာဘာတွေ့ကြောင်လဲကန်ကြောင်ဖြစ်ရပါတယ်ခင်ဗျကန်ကြောင်ဖြစ်ရတယ်ကန်ကြောင်ဖြစ်တယ်ဆိုတော့ဒါကြောင့်ဒီကန်အားနေတဲ့ပုံကိုဒီ1 mi အနေရတဲ့ဗားအားနေလေ1 mi အနေတတ်ပါရဲ့1 mi အနေတဲ့ပုံကိုဒီအစာချစ်ရတာကြာတယ်နော်အစာချစ်ရတာကြာပြီးတော့မှအစာတောက်ခံနေတဲ့အတွက် အဲ့ဒီလိုပို့ကိုမြောဘိုက်ခနာခနာနာရတ်တေမဖြစ်တယ်လဲဘိုက်ခနာခနာနာရတ်ပါလေခင်ဗျာအေးအဲ့ဒါရေးစရာမဟုတ်ဘူးပြီတကယ်ဖြစ်တာเนาะအဲ့ဒါကြောင့်မလို့ဘိုက်နာရတ်ပို့ကိုတွေသိလို့ရှိရင်အော်ငါရောငါကရောနည်းနေတယ်ဆိုတော့ကိစ္စမရှိပါဘူးလေဆပ်ပလီမင်တရီတွေလက်ရှိပါတယ်အစာကြည့်စိတွေလည်းမောပါတယ်ဟာလားเนาะအဲ့တော့အဲ့ဒီမှာကြွာချက်ကတခုကပါလဲဆိုရင်အဲ့ဒီကံအားကြွာတဲ့အတွက်ကြောင့်မလို့เนาะအစာချက်အားမှာကြွာသွားတယ် အစချစ်အကွာရတဲ့ချက်ကြောင့်မလို့ဟောဒီခန္ဓာကိုယ်ကြီးကိုကျမ်းမာတန်ဆွမ်းအောင်လုပ်တဲ့ခါမှာလဲကြိုက်မကွာနိုင်ဘူးလားကွာနိုင်ပါရဲ့ဗျာအေးကွာနိုင်တယ်ဗျာအဲ့ဒါလေးပြောတာနော်ဒါကြောင့်ပါစကတေစောဘာကြောင့်ဖြစ်ကံကြောင့်ဖြစ်ကံကြောင့်ဖြစ်တယ်ဆိုတော့အခြေအညစ်မတူနိုင်မှုဆိုတော့သူဟောဒီပါစကတေစောကနေချက်ပြီးတော့ခန္ဓာကိုယ်ထဲမှာ gain acid sorry သူရဲ့လိုအပ်တဲ့ဓာတ်တွေကသူကချက်နဲ့ပေးလိုက်တယ်ဆိုတော့ဒီဓာတ်တွေရအာ တော့ကြည်ချင်းညင်းညင်းနဲ့ထွက်လာဖို့ဟာကပါစကတေဇောကဗရနာကြာနေတယ်ဒါကြောင့်မလို့လူတွေရဲ့အသက်ကိုအတိုးအရှည်ဖြစ်စေနိုင်တာဟောဒီပါစကတေဇောဘယ်သူတက်လဲပါစကတေဇောပါဗျာနောက်ပြီးတော့စမ်းမာချင်းမစမ်းမာချင်းနေသာထိုင်သာရှိချင်းမရှိချင်းဟာဟောဒီပါစကတေဇောနဲ့ဆိုင်တယ်သူကကန်နဲ့တက်ရဆိုင်လို့တော်တော့ဟောဒီကန်တီဘယ်ကပါလဲဆိုရှေးကပါတာဘယ်ကပါလဲ ရှိကပါခဲ့တဲ့ကံပါရ <c oughs> ှိအတိတ်ကံကပါတာနော်ရှိတိတ်ကံကပါတာအဲ့ဒါကြောင့်ဒီမှတ်ထားမှာကတော့ဓာတ်အေတေဇောဓာတ်၄မျိုးထဲမှာရှစ်သုံးပါးကတော့ထုံးစံအတိုင်းနော်ကံစစ်ဥဒ္ဓုဟာရအကြောင်းလေးပါးကြောင့်ဖြစ်တယ်သို့တော့ဝမ်မီအစာကိုကျင်ညစ်စေတတ်တဲ့ပါဇကတေဇောကတော့ရှေးအတိတ်ဘဝကလုတ်ခဲ့တဲ့ကံနဲ့ဆိုင်နေဒါကြောင့်မလို့လူတရားတယောက်နဲ့တယောက်အစာချင်းညစ်ဖို့မတူဘူးတချို့ကြတော့စားလိုက်ပြီးဘယ်တော့မှမကြဘူးတော်လင်းနေစားပြန်ပြီတော်လင်းနေစားပြန်ပြီနော်အဲ့တော့ ရဲလိုမျိုးဖြစ်တာလည်းရှိတယ်ဒီချွတ်ကြတော့ပုံမှန်ပေါ့ဗျာเนาะအဲပုံမှန်ဆိုတော့ကဒီ1မိကဥစ္စင်တို့စာမရတော့သုံးတယ်ဘယ်လိုသုံးတယ်လဲဆိုရင်ဟိုကျမ်းမာတဲ့လူတယောက်ရဲ့1မိပြောကြပါဆိုတော့เนาะတိတ်ပြီးတော့ burning အကောင်းလို့ရှိရင်လည်းဒါမှားတယ်မကြည့်ရင်လည်းမှားတယ်ဒါတော့ကျမ်းမာတန်ဆောင်းတဲ့လူတယောက်တနည်းတရားအထုံးပုံကတယောက်တည်တယ်ဟောဒီ1မိကတိတ်လဲပဲ temperature ကြီ we, mm းအရင်မြင့်မနေရဘူးတိတ်လဲမဲ့ temperature တိတ် low ဖြစ်မနေရဘူးတဲ့ပုံမှန်ရှိနေရမယ်တဲ့ဒါတော့ဓာတ်ကိုပုံမှန်ချက်သွားတယ်လို့ပြောတာဒါတော့ခဏအဲတိတ်အားကောင်းလုံးတဲ့ပို့ကိုကျတော့အစာစားလို့မတက်နိုင်တော့ဘူးမပြိနိုင်တော့เนาะမပြိနိုင်တော့ပုဂံစီးပြီးခဏကြာဗကံတော့မလျှောက်သေးဘူးနောက်တော့ခါစားပြန်ပြီအဲ့လိုကြီးရှိတယ်လေရှိတယ်เนาะအစာနဲ့ပါးစပ်နဲ့ကိုမကတော့နောက်တော့ရေခဲတည်တာအခန်းထဲထည့်ချောင်းနားထားလဲရတာခြေနားထားပြီတော့မှတခါတော့เนาะအဲရေခဲတည်တာခဏခဏဖွင့်စားနေရတာ တော်မရောက်မှုတဲ့အေးအပြည့်ပြန်တယ်လည်းပဲအစာမကြေဘူးဗိုက်နာတတ်တယ်တဲ့ဒါကြောင့်မလို့သူကစာမာဆိုတာတာရှိတယ်ဟောဒီပါစကတေဇောတိအယံကြီးလည်းပဲမပူလောင်လောအယံကြီးလည်းပဲမအေးခဲလုံအဲ့ညဉ့်မြတ်နေတဲ့ဟာမျိုးရှိမှကျမ်းပါပါတယ်တဲ့အဲ့ဒီလိုမျိုးပါစကတေဇောညဉ့်မြတ်နေမှာအဲ့ဒီရောက်ကိသီအနောက်ရှက်ကဲန်းကဲခေါင်းကိုက်ဖဲနာခေါင်းနာဟိုအောင်ဒီအောင်မဖြစ်ပဲနဲ့တရားကိုဖြောင်းပြောင်းမှမှအာထုံနိုင်မှာပါတဲ့ဗျာနော်နော်အဲ့တော့ဒါလေးကတိုက်ဆိုင်လို့ပြောတာပါကဲ ဓာတိချက်ပြောနေသိမ့်များနေလိမ့်မယ်ဗျာနောက်တခုဝါရยอดတယ်လीตอดจะอู้ぞวายอดะฌองမျိုးผัดบออูเนี่ยวายอดะฌองမျိုးนัมเบอร์1อุฏเถกิกมะวายอ์หอบดีอคัตโตสันตะดอลีนัมเบอร์2อาดอกมะวายอ์ออดุสงดอลีนัมเบอร์3กุสสิเตยกุสสิเตยกุสสิเตยวายอ์1 by เทริน အပြိမ်ပဲနိုင်တီတော်လီနံပါတ်၄ကောထတယဝါယောအဲဒီညားလေးမှာကွထသယလို့ဖတ်လေပါကွထသယတင်ပါပြည့်အဲဟို32ကွထသတ်ဆိုရယ်နဲ့အတူတူပဲနော်ကွထတယဝါယောကွထတယဝါယောဥမဥသိအတွင်းနိုင်တီတော်လီနံပါတ်၅အင်ကမင်ကအင်ကမင်ကနုတာရီဝါယောအင်္ဃာကြီးငယ်အစိပ်အပိုင်းများတို့ ရှောင်းလေကိုးဆန်လှူရှာမှုစသည့်ကိုပြီးစေတော်လီနမချောင်းအတ္တသပတ္တသဝါယောဝင်းလေထွက်လေဤချောင်းမျိုးသည်တောင့်တင်းတွန်းကံမှုလွန်เกသောကြောင့်ဝါယောတတ်၏အထူးကဤလေးချောင်းမျိုးတို့တွင်ရှေ့ငါးပါးတို့သည်ကံစိတ်ဥဒုအဟာရကြောင့်ဟူသောအကြောင်းလေးပါးကြောင့်ဖြစ်ကုန်၏နောက်ဆုံးအတ္တတပတ္တတလေးသည် စေကြောင့်달린ဖြစ်ဤဟုတ်ပြီ။ကောင်းပြီအဲ့ဒီဝါရျဋ္ဌလင်း၆မျိုးနော်ဒါကအရှင်းမှမလိလတတ်ပါဘူး။တော်တော်ဝါရျဋ္ဌကမျိုးစား၆မျိုးရှိပါတယ်။ပထမကပါဠိလိုဥဒ္ဒင်ကမဝါရျဥဒ္ဒင်ကမဆိုတာအထက်ကိုပြောတာနော်။ဟောမေတ္တာပို့တယ်မှာပါဠိလေဥဒ္ဒံရဝဘွက္ကစားအဒောယဝဝီစီတော်ဆိုတာလေ။ဒါဥဒ္ဒံဆိုတာအထက်ပြောတာ။ဆိုတော့အထက်ကိုလေ့ကျင့်တက်လာတာပေါ့ဗျာ။နော်လေ့ကျင့်တက်တက်လာတဲ့အားမျိုးတွေဟစ်ကပ်ဖြစ်တာမျိုးတွေဒါအထက်ကိုဆန်တစ်တဲ့လေးတည်း။ အဒေါကမဝါယောအောက်ကိုဆုံးစင်းတဲ့လေးတဲ့နော်ကို့ဆိတေယဝါယော1/10မှာဥအပြင်ဘက်မှာတည်တော့လေကိုဋ္ထာတေယဝါယောဥမဥတဲ့အတွင်းဘက်မှာတည်တော့လေဆိုတော့ခင်ဗျားတို့ဆရာဝန်တွေကတော့တည်မှာပေါ့ဗျာဥခွေကြီးတွေကရှိတာကိုဥခွေကြီးတွေတည်လို့ရှိတော့ဒါ1/8ဆိုလို့ရှိရင်နော်ဒါတော့အဲ့ဒီဥအဲ့ဒီးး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 း กෞศิทยาวายอกะเร1 byte อเปญเปมาดากෞศิทยาวายอเนาะดาริยะจาริထဲมาနေတာပြောတာပဲเนาะဒါတော့ကောင်းပြီနောက်ထပ် तू อ่ะအဲ့ဒီဒီအဲ့ဒီဥမာအဥမာကြီးထဲမှာဥ၄ထဲမှာနေရအောင်စတားမတ်ထဲမှာနေတာမျိုးကြတော့ तू อ่ะကွဋ္ဌတေယလို့သုံးတယ် तू อ่ะเนาะအဲ့ဒါတော့ဒါစာတွေမှာသုံးတာပြောတော့ပေါ့လေဒါတော့ဒီဥမာကြီးထဲတွေမှာခွေပြီးတော့လိမ့်နေတဲ့ထဲမှာပါရဲ့ကွဋ္ဌတေယဒါတော့အဲ့ဒီဥ၄ရဲ့အခွေတွေမှာ1 byte တဲ့က ဦးရဲ့အပြင်ဘက်1ဘက်ခောင်းကြီးတည်းမှာဒီလိုလေးဟိုကြတိကြတိမှာရှိနေတာကြတော့ကုတ်စီတရလိုဒီလိုသုံးတယ်လင်းနှမျိုးပေါ့ဒါကပိုက်ထက်အဟံပြီးသွားပြီ။နောက်အင်ကမင်ကနုတာဒီလေးဆိုတာခနာကူမစန်းချင်းမြင်သွေးကြောလေးတွေပြန့်တလို့ပဲ။နော်အဲ့စန်းချင်းမြင်သွေးကြောလေးတွေပြန့်တလို့ဝါယောတကလည်းပဲဘယ်နေရဘယ်ဖြားလေးမှသပင်ပြဟိုရင်းကဝရင်းပေါ့နော် ဒါတနေနဲ့ရောအကုန်လုံးရှိတာပေါ့လေသို့သောခန္ဓာကိုယ်ကမှအသက်ရှင်မှုနဲ့ပတ်သက်လို့ဖြစ်နေတဲ့ဝါရော့တကအဲ့ဒီကြီးတင်းတင်းမွားမွားဦးဇင်းတို့လှုပ်ဖို့ရှားဖို့ရအောင်ဘယ်နေရာမဆိုနော်၊ तू အကုန်ပြန့်နှံ့ပြီးတော့နေတယ်။ဆန်းကြီးမြင်းသွေးကြောလေးတွေပြန့်တယ်လို့ပြော၊ तू လည်းပဲအကုန်ပြန့်တယ်။တနေ့အဲ့ဒီဆန်းကြီးမြင်းသွေးကြောလေးတွေသွေးတွားတာဒီပင်လင်ဒီဝါရော့ကြောင့်ဒီဝါရော့ကြောင့်အဲ့ဒီဝါရော့မရှိဘဲသွားနိုင်အောင်နော်၊ဒါတူရဲ့တက်တီကြောင့်မလို့သွားနေတာ။ ဒါကြောင့်မလို့အင်္ဂမေငာနုတာရီနဲ့အင်္ဂါကြီးငယ်အစိပ်ပိုင်းများတို့အမတန်သေးသေးတဲ့နေရာလေးတွေကအာမကျမ်းအောင်เนาะအဲ့ဒီလိုမျိုးခန္ဓာကိုယ်ကအဲ့ဒီဟာလေးတွေရှိတဲ့အတွက်ရှိစဉ်မြအစိပ်ပိုင်းနဲ့ဦးဇင်းတို့အာလုံးလှုပ်လို့ရတယ်เนาะအဲ့ဒါကြလှုပ်လို့ရတယ်ဒီဝါရော့တရဲ့တွန့်ကမှုသဘောကြောင့်ဒီနေ့တွန့်ကန်တဲ့တဲ့ဓာတ္တတိတွေရှိနေလို့ဒါကအင်္ဂမေငာနုတာရီလေးလို့ခေါ်ပါတယ်နောက်တစ်ခုအာတတပတ္တသဝါရော့အာလုံးတိတဲ့အတိုင်ဝယ်လေထွက်လေเนาะဒါဝယ်လေထွက်လေအာလုံးတိကြတဲ့တိမတရားအထုတ်နေတဲ့ပုံကိုလည်းနားလည်ပါ တရော်လေးချောင်မျိုးအဲ့ဒီလေးချောင်မျိုးဒီတောင်းတင်းတွန့်ကလည်းဝါရောတတ္တိလွန်ကဲသောကြောင့်နော်ဝါရောတတ္တိလွန်ကဲသောကြောင့်ဒီဟောဝါရောတလည်းခေါ်ပါတယ်။ကောင်းပြီဝါရောတမှာဘာတိဝေမရှိနိုင်ဘူးလား။ရှိပါတယ်ခင်ဗျာ။နော်တေသောဆိုတာမိတာကောင်းမှရှိနိုင်ဘူးလား။ရှိနိုင်ပါတယ်ခင်ဗျာ။ရှိပါတယ်လို့ပါ။ပြပါတော့ခင်ဗျာ။တွမှုဆိုရင်ဓာတ်တွေမှားကုန်လို့ နော so ်ဒါတော့ဒီဘလောက် ठी ပထွေးစရာမှာကြောက်တဲ့သဘောပြောတာဟိုတနေ့ကကြောက်လို့ရှိမှ90လောက်တိုက်တယ်နော်1 United တော့90လောက်တိုက်တယ်အများကြီးမဟုတ်သေးပါဘူးနော်ခင်ဗျားတို့ဘလောက်တွေတာပြလောက်မကြမ်းပါဘူးကြောက်လို့ရှိမှ90လောက်တိုက်တယ်စွန်းစန်းကျောင်းနေဒီဘက်ကိုလာတော့စွန်းစန်းကျောင်းကဒီဘက်ကိုပြန်လာကလေ against ဖြစ်နေတဲ့ခါကျတော့ခြေတလန်းကိုတန်းဖို့အတွက်လူကခေါင်းကိုဂုန်းပြီးတော့မှတခါလေးရှေ့ကိုတွားရတာခြေတလန်းတိုးဖို့တောင်မလွယ်ဘူးအဲ့ဒီလေကိုတိုက်တဲ့ခါကျရင်လေကိုတိုးတဲ့ခါကျတော့ကို့ရှိမှလေ တကူရည်ရနဲ့ကိုယ်လာတွန်းလို့သလိုပဲခိုင်တွန်းတဲ့အခါမှာတွန်းတဲ့ဓာတ်ထဲမှာဘာပါနေလဲဆိုတော့ပထူပြတယ်မာတောင့်တောင်းကြီးတကူခန်းနေရတယ်အဲ့ဒါပထူပြောတယ်เนาะအဲ့ဒါပထူတွန်းတာကတော့ဝါရောမာတောင့်တဲ့တူဘာပထူဘီเนาะအဲ့ဒါမျိုးတွေဒါတော့ဒီဒီဒီလေတွေထဲမှာပဲမိတွေပွင့်တာလည်းရှိတယ်လीเนาะမိတွေပွင့်တာလည်းရှိတော့ဒါမိတလည်းရှိတာပဲခိုင်တာထားပါတော့ဒါတွေကတော့သိပ်ပန်ဆရာတွေလောက်ပါလား အထူးကားဆိုတာလေးမှာတစ်ခါသွားကြအောင်ဆိုเนาะဟိုဒီမှာရှေ့မှာဒီဝရ6မြို့တဲ့မှာရှေ့က9မြို့ကတော့ဘထွေအဘတိအဘဒီ간세ဥဒုအဟာရကြောင်း၄မြို့ကြောင်းဖြစ်တယ်เนาะနောက်ဆုံးတစ်ခုကြာအသသာပတ္တတဲ့ဆိုတော့ဘာကြောင်မဖြစ်လဲစိတ်ကြောင်ဒါလင်းဖြစ်ပါတယ်ဗျာအဲဒါလေးလည်းမှတ်ထားပါစိတ်ကြောင်ဒါလင်းဖြစ်တယ်တဲ့ gain အဒါသာပတ္တသာဝီလိထွက်လေစိတ်ကြောင့်သားလေးဖြစ်တယ်ဆိုတော့ဒီလူတယောက်ဟာအသက်ရှင်နေမယ်ဆိုရင်ဘယ်လိုအနေအထားမျိုးမျိုးတွေပဲရှင်ရှင်နော်အသက်ရှင်နေမယ်ဆိုလို့ရှိရင်သူကစိတ်ရှိမယ်ဟုတ်တော့မဟုတ်လားရှင်ပါဗျစိတ်ရှိမယ်ဆိုလို့ရှိရင်လည်းပဲလျှို့ရှုမယ်ရှင်ပါလူဖြစ်နေဘူးလားဒါတော့ကောက်ပြီးဟောဒီအသက်ရှူတယ်ဆိုတဲ့ဟာကို ဘသုကြောင့်ဖြစ်တယ်လေဆိုရင်အခုတွေ့ပြီလားစိတ်ကြောင့်ဖြစ်တာစိတ်ကြောင့်စိတ်ကြောင့်ဖြစ်တာစိတ်ကြောင့်ဖြစ်တာဒါတော့ဒီစိတ်ဆိုတာဘာလဲဆိုရင်သူကဥစဉ်တို့စိတ်မှာဗိဓမ္မာမတော့ဒါနှမျိုးခွဲတယ်ပေါ့ဗျာလွယ်လွယ်ပြောရအောင်မသိစိတ်နဲ့သိစိတ်အဘိဓမ္မာလိုပြောရအောင်ဗဝေစိတ်နဲ့ဝိသိတ်လို့ခေါ်တယ်နော်မြင်ဒီဉာဏ်ကြတာနာနာစရာထိတာတွေးတောတာကြတာဝိသိတ်ဒါနိုးနေတဲ့အချိန်ကမှဖြစ်တဲ့စိတ် active ဖြစ်နေတဲ့စိတ်နော် အဲ့ဒါအိုက်တံမဖြစ်တဲ့အချိန်ကျတော့ဘဝဝင်စိတ်အဲ့ဒါလေးကဆက်တာတယ်ဆိုတော့ဘယ်အချိန်မဆိုးနော်노နေတဲ့အချိန်လည်းစိတ်ကဖြစ်နေတယ်အိပ်နေတဲ့အချိန်လည်းစိတ်ကဖြစ်နေပါတယ်ဖြစ်နေစိတ်ကဖြစ်နေတာရပ်မနေဘူးရပ်မနေဘူးဒါကြောင့်မလို့စိတ်ကစိတ်ကဖြစ်နေလို့ဒါလေးရေဒီဝင်လေထွက်လေကဖြစ်တာဒါကြောင့်မလို့ဝင်လေထွက်လေဘာကြောင့်ဖြစ်စိတ်ကြောင့်ပဲဖြစ်တယ်ဒါကြောင့်မလို့ဝင်လေထွက်လေကို แล้วไอ้စေတ္တဇဝါရောလို့ခေါ်ပါတယ်။ဒါကြောင့်ဘာလို့ခေါ်လဲ?စေတ္တဇဝါရောပါဗျာ။စေတ္တဇဆိုတာစိတ်တကစိတ်ပဲဆိုတာဖြစ်တာ။ဒါကြောင့်စိတ်ကြောင့်ဖြစ်သောဝါရောဓာတ်เนาะ။ဒါကြောင့်အဲ့ဒါကိုဟိုတရားအထုတ်တဲ့ခါဒီမှာသုံးတဲ့ခါကျတော့စေတ္တဇဝါရောဦးဇင်းတို့စောစောတုန်းကပြောခဲ့ပြီးပြီလေ။เนาะစိတ်ကြောင့်ဖြစ်သောဓာတ်ဝါရောနှံတော့ကိုအပြည့်ဆိုတဲ့အားလေ။ဟိုကအိရိယာဘုဒ္ဓေတင်တဲ့ခါတုန်းကပြောခဲ့ပြီးပြီ။ဒါကြောင့်မလို့အတ္တတ အတ္တသ္စနော်ဝိလေထွေလေဒီဘူး दू จองဖြစ်တယ်လဲဆိုရင်စိတ်จองဖြစ်ပါတယ်จานเนี่ยงาမျိုးก็တော့กันเสอุตุอาหารจองဖြစ်တယ်だจอง6ฤ6 5บาก็กันเสอุตุอาหารจอง4บาจองဖြစ်တယ်อัตตตปัตตตဝိလေထွေလေอะไรစိတ်တစ်คู่เท้าจองไปဖြစ်တယ်กันบ่ปาบุอุตุบ่ปาบุอาหารบ่ปาบุเนาะไอ้โหลนี่คว่ํามาเก็บครับแกออกกะอจิแล้วซုံးเลอีกทีจานตานี้อะไรเลพัดเลยป่าวนะ ဉာဏ်ပညာမထမ်းမြှလက်တော်ရဟန်းမှာမူဒါလေးပါကိုအချင်းနှလုံးတွင်းနေအမိုက်မှောင်ကဲတော့ဖြစ်လျက်မထင်ပေါ်ပဲရှိတတ်ဤဤကဲတော့သဗင်းစသည်တို့ဤအစွမ်းရှင်အကျေအားဖြင့်နှလုံးတွင်းတော်ဒါလီထင်ရှားပေါ်တတ်ပြီအဲအဲ့ဒါလေးပဲထားတော့ကောင်းပြီအခုပြောကြတာအလုံးပေါင်းဆိုရင်ဗုဒ္ဓိတက20เนาะဗုဒ္ဓိကဗုဒ္ဓိတက20 အဝတ်တက32မျိုးအလုံး20ရဲစက်နှစ်ကပေါင်း30နှစ်ပါဗျာ30နှစ်ဒီဘက်က6နေ6နေပေါင်း50ဆိုတော့40နှစ်ပါဗျာအဲအဲ့ဒါကို52ပေါ့ကိုဒီဓာတ်ကြီးလေးပါ54ပေါ့ကိုအကျဲချဲ့တာနော်ဒါတော့အကျင်းကညံထစ်သူတဲ့အတွက်အကျဲက average အတွက်ညံတော့သူလိုမပြောနဲ့ခင်ဗျားလည်းပါတယ်ကြုံလည်းပါတယ်အဲ့ဒီထက်မှာ ဟုတ်လားကျုပ်တို့ခင်ဗျားတို့ကအဲ၄ပါးနဲ့၄ပါးနဲ့မရဘူးနည်းနည်းလိုတယ်ဟာဒါကြောင့်မလို့ကျုပ်တို့ average တဲ့ပါထဲကြဆိုဟာတက်တက်နည်းနည်းလေးခံစားပြုတာပေါ့လေဒါတော့ပုံမှန်လူတွေအတွက်ကတော့52ပါလောက်ရှိကြရတယ်เนาะညံညံပါရမီပါရမီရင်းကျစ်လို့ညံတဲ့ပုဂ္ဂိုလ်များကြတော့၄ပါးလောက်နဲ့နားလေကြတယ်ဒါကြောင့်အဲ့လိုမျိုး52ပါနဲ့ဆင်ကျင်နှလုံးသွေးရပါတယ်တဲ့ကောင်းပြီဗျာဒါတော့ အကျယ်နှလုံးအတွင်းပုံလေးကိုနည်းနည်းလေးဘုသူတ္တားဖြစ်အောင်เนาะတခုနှစ်ခုလောက်ဖတ်ကြရအောင်အကျယ်ကြတော့ဘယ်လိုနှလုံးအတွင်းရတာလဲလို့ဆိုတော့ခဏလေးနော်ဒီတဲ့မဟုတ်အကျယ်နှလုံးအတွင်းပုံဒါဒါဒါဘုသူတ္တားမှသွားပြီးတော့ကြည့်ရမယ်အဟမ်း간သူရဲ့ original တစ်ခုပဲဖတ်လိုက်မှာပြာနမူနာပုံเนาะ reserve สระเล่อ er ุป so ัจจิเอาซาเป็งโกบลูอแจชุมะเล่เนี่ยล่ะ2 2บาบีพะเออหุบดีเปนโนกโกชู่จินต๊อบผิอยู่ซาเป็งโนมีดีมาไอ้อ่ะซะพะมะล่ะครับอ่าหมูไฮไลท์เอาท้าในเนี่ยจริงบะพะต๊อบผิอยู่ซาเป็งโนมีดีมาอีโกแท้นายทีช่าอโพตะคู่อยู่อ๋อหมูๆ ဘောမောရဲအခုဒီ screen မှာမတင်သားတွေယာပြောတာတင်ပါဗျာဆိုသဘင်တို့ကိုရှူခြင်းဤသဘင်တို့မြည်ဒီမဥကောင်း군ကိုရစ်ပတ်တော့အရေး၌ဖြစ်ကုန်ဤထိုးသဘင်နှင့်အရေးတို့တွင်ဥပမာအားဖြင့်တောင်မို့ထဲ၌မြေတုံးများပေါန့်နေကြသည်တောင်မို့ထိတ်ဒီငါးပေါ်၌မြေတုံးများပေါန့်ရောက်နေကြသည်ဟုမသိမြေတုံးတို့ကလဲငါတို့သည် တောင်ပူအထက်၌ပေါရောက်နေကြသည်ဟုမတိကြကုန်တကယ်တော့ဤအတူပင်ဥကောင်းကိုရစ်ပတ်သောအရေသည်ငါအပေါ်၌စပိများပေါနေကြသည်ဟုမသိစပိတို့ကလည်းငါတို့သည်ဥကောင်းခုံကိုရစ်ပတ်သောအရေ၌ပေါရောက်နေကြသည်ဟုမသိကုန်ဤစပိနှင့်အရေဟုသောရုပ်တရားတို့သည်အချင်းချင်းနှလုံးသွင်းခြင်း เสนญเณกิงกุอิโตภิยุซะบีโนมีธีมาอีโกเเณนายตีชาอภุตะคุเวรีสีษเสดนามะชิอปยากะตะเตยาเวรีวาอาโยงโกมะตีดัดตอเตยาเวรีอัตตะมะเสยอิตัตตะวะมะโหคัหมะจันฑะนัมปฐวีจะเวรีคูลีะนอลองตวินอะอิเออดาฆะอะเจชุดาเนาะ average day အတွက်ကတော့အဲ့လိုအကျယ်ပြည့်စုံဆုံး show မှာဘုထွေးတတ်သဘောထင်ပါတယ်တခြားဇပင်တစ်ခုပေါ့ဗျာနမူနာပေါ့နော်ဒါအကျယ်ရှုတဲ့အရှုဖို့ရှုနေလေးပေါ့ဒီညံအရင်မြတ်တဲ့ကြာပုံမှန်လူတွေအတွက်ကဇပင်ကိုရှုတဲ့အခါမှာဘုထွေးတတ်ဘလို့ရှုသည်လဲဆိုတာပြောတာပါဒါတော့ဇပင်ကိုသူကဒီသံကိုနဲ့မဆိုင်တော့ဇပင်အဖြစ်နဲ့ရှိတာလေ ဒါဆိုရင်ကိုသဖင်တိုင်းမဲ့ကြည့်လိုက်တယ်ငါနဲ့မဆိုင်ဘူးငါပိုင်နာမဘူးငါကောင်းဘာညာအဲ့ဒါတွေကိုမပါတော့ပဲနဲ့သဖင်ကိုသဖင်တိုင်းမဲ့ကြည့်လိုက်တယ်ဒါတော့သူ့ကိုကြည့်လိုက်တဲ့အခါမှာတဲ့သဖင်ရဲ့အနေထားသူ့ရဲ့ရတ္တိယဘုံကသူကသူ့ရဲ့ဘယ်သူဘယ်မှာနေတယ်လဲဆိုတော့ခန္ဓာကိုယ်ရဲ့အထက်ပိုင်းမှာနေတယ်နော်ခန္ဓာကိုယ်ကအလဲကအလက်တက်တဲ့အချက်ကိုဒါတော့သူ့ရဲ့ရတ္တိယကဘယ်ပက်ဆိုအထက်ပိုင်းအထက်ပိုင်းဆိုဘယ်ပက်ဆိုဥကောင်းဥကောင်းကဘယ်နေရာမှာလဲဆိုရင်ခေါင်းဒီနားရဲ့အထက်ပိုင်း အော်လေကိုရထပန်တာသူရက်ွက်ပဲ။ဒါပေအဲ့ဒီမှာနေတယ်။ဒါတော့အဲ့ဒီနေရာမှာဥကောင်းကိုအုပ်ထားတဲ့အရေးရှိတယ်ဥကောင်းကြီး။ဒါတော့ဥကောင်းကြီးနဲ့ဇဘင်အဲ့ဒီမှာကြိတ်လိုက်မယ်ဆိုဥပမာဗာနစ်တူလဲဆိုတော့တဲ့။တောင်ပို့ပေါ်မှာမြက်ပေါအောင်နေသလိုပဲတဲ့မြက်တည်း။နော်ဗာမြက်ပြပေါပေါ်ဗျာမြက်တုံးဖြစ်ဖြစ်အာမြက်မြက်မတုံးတာဖြစ်ပေါင်းတဲ့မြက်ပေါတော့။ဒါတောင်ပို့ကြီးပေါ်မှာမြက်တွေခြုံနေပေါအောင်နေတယ်။ပေါက်တဲ့ခါကျတော့တောင်ပို့ မြက်ကလည်းပဲတောင်ပို့ထိပ်ပေါ်မှာငါတို့ပေါက်နေတယ်လို့မြက်ကသိလားသိပါ우ဗျာကဲတောင်ပို့ကအဲတောင်ပို့ကလည်းငါအပေါ်မှာမြက်တွေပေါက်နေတာဟေးလို့အဲ့ဒီလိုကတောင်ပို့ကသိလားမသိပါ우ဗျာမသိဘူးတဲ့အဲ့ဒီလိုပဲတဲ့လူတွေရဲ့သရဝရတွေရဲ့ဦးခေါင်းဒီခေါင်းကိုပတ်ထားတယ်တော့အေး ကောင်းတော့အိုးလေးလိုပဲအိုးလေးမှောက်ထားသလိုပဲအိုးလေးမှောက်ထားသလိုဒီပြောင်ပြောင်လေးဥဖင်လေးလိုဖြစ်နေတဲ့နေရာကိုပတ်ထားတဲ့အရေးရှိတယ်အဲ့ဒီ skin ပေါ်မှာသူတို့ကပေါက်တယ်ပေါက်တဲ့အခါကျတော့ဇပင်လေးကတည်းကသူတို့ကဥကောင်းကိုရစ်ထားတဲ့ဥကောင်းဥရီပေါ်မှာသူတို့ပေါက်ကြတာပဲလို့ဇပင်လေးကလည်းမသိဘူးတဲ့ဒါတော့ဥကောင်းရီကလည်းပဲအော်ငါ့အပေါ်မှာဇပင်နေပေါက်နေတာပဲလို့အရီကလည်းမသိဘူးတဲ့ဒါတော့ဇပင်နဲ့အရေးအရေးနဲ့ဇပင်သူတို့ချင်းအဆက်အသွယ်ရှိလား မရှိပါဘူးခင်ဗျမရှိပါ့မယ့်အတူတူနေကြတာအတူတူနေပေမဲ့လည်းအစ်စ်တော်မရှိဘူးသူတို့ချင်းပါအစ်စ်တော်မရှိဘူးအချင်းချင်းနှလုံးသွင်းချင်းဆိုတာကအဲ့ဒီလိုမျိုးတိတတ်တဲ့သဘောလည်းမရှိဘူးနော်ဆင်းချင်းတယ်ဆိုတာအဲ့ဒီလိုတိတာလည်းမရှိဘူးနှလုံးလည်းမသွင်းဘူးသူတို့ဘာသာသူတို့ဘာမှမဒီကလို့ပြောတာအတူတူရာနေတာလေနော်စပင်းဒီအကြီးမားပေါက်တယ်အကြီးအကြီးဒီစပင်းအောင်မနေတယ်ဒါတော့ငါအပေါ်မှာစပင်းရှိတယ်လို့လည်းမသိဘူးစပင်းကငါအောက်ကအကြီးရှိတယ်လို့လည်းမသိဘူးလို့ပြောတာအဲ့ဒီလိုပဲတဲ့ အဲ့တော့တို့ဖြစ်อยู่ဇပင်နဲ့အရင်နော်သူတို့ကကြိတ်လိုက်တော့ဇပင်ကိုအတိတ်ကကြိတ်တာတို့ဖြစ်อยู่ဇပင်တို့မြည်ဒီမှာအီကိုရက်နိုင်တိကြအဖို့တစ်ခုပဲဒီဒါတော့တိကြဖို့တစ်ခုဆိုတာဟာခန္ဓာကိုယ်အနည်းငယ်ကြိတ်တော့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုမာမနေဘူးလားပါနေပါရဲ့ဗျာပါနေတယ်ဒါတော့ပါနေတဲ့ခါမှာဇပင်ဒီဓာကြီးလေးပါနဲ့အတွက်ပဲထဲရောက်လဲပထဝီတက်ထဲရောက်ပါဘထုတက်ထဲမှာမကြောတဲ့သဘောလုံကဲလို့နော်ဒါတော့သူက ရက်ွက်အနေနဲ့ပြောရင်ခေါင်းပေါ်မှာရက်ွက်တည်တယ်เนาะဓာတ်အနေနဲ့ပြောတော့ဗထုပဓာတ်လွန်ကဲတဲ့သူကအုပ်စုထဲမှာပါတယ်ဒါတော့သူကတီးခြားရက်တည်နေတာเนาะဒါတော့အဲ့ဒီမှာအဲ့ဒီဇဘင်ကိုကြီးလိုက်သမ်းပါအဲ့ဇဘင်မှာစိတ်စေရနာမရှိဒီနေရာမှာစေရနာဆိုတာဦးဇုံကနားလည်ထားတဲ့စေရနာပြောတာမျိုးမဟုတ်ဘူးစိတ်စေရနာဆိုတာအတိနန္တရားပြောတာဆိုတော့ဇဘင်မှာအတိအတိနန္တရားရှိလားမရှိပါဘူးခင်ဗျတရှိမှု ဒါတေ <t> ာ့အပြာကတအပြာကတဆိုတာကသူကယုတ်တရားသဘောပြောတာပဲယုတ်တရားတဲ့ယုတ်တရားတဲ့ဆိုတာကယုတ်တရားယုတ်တုံးယုတ်ခဲဆိုတာအသိစိတ်မရှိဘူးဒါကြောင့်မလို့ဒီစပယ်ဟာယုတ်တရားအပြာကတတရားကြီးအာယုံကိုတိစီရာအာယုံကိုမတိတတ်တဲ့ယုတ်တရားကြီးလို့ပြောတာဒါကြောင့်မလို့ရှစ်နှစ်နောက်နေအတူတူပဲဟောဒီစပယ်ဆိုတာစိတ်မရှိတဲ့အရာကြီးเนาะမတိအာယုံကိုမတိတတ်တဲ့အပြာကတတရားကြီးအတူတူပဲတာကြီးယုတ်တရားကြီးပြောတာအသိစိတ်မရှိဘူးယုတ်တရားကြီးတဲ့တဲ့ပဲလို့ပြောတာ နော <altro> ်ကောက်ပြီးဒီ7ကိုជីလိုက်မယ်ဆိုရတဲ့စာပေအစိမ့်ပိုင်းလေးတစ်ခုကိုဒီဒီဒီအစိမ့်ပိုင်းလေးတစ်ခုတဲ့ကိုជី့မယ်ဆိုရင်အဲ့ဒီစာပေနဲ့မှာအတ္တလို့ခေါ်တဲ့မတိသောအမြဲထာဝရရှင်သန်နေသောနော် ever living ပေါ့ဗျာဒီတဲ့မှာအမြဲတမ်းထာဝရရှင်သန်နေသောနော် soul လို့ခေါ်တဲ့အရာမျိုးရှိလားမရှိပါဘူးခင်ဗျာမရှိဘူးအေးတနည်း တော့အဲ့ဒိလိုဆိုလိုခေါ်ရတဲ့အတ္တမျိုးမရှိရင်လေတချို့ကအဲ့ဒီဟာကိုပဲစကလုံးပရိရေတုံးပြီးတော့တတ္တဝါလို့ခေါ်ရတယ်။အဲ့ဒီတတ္တဝါလို့ခေါ်ရတဲ့အသိရှင်တန်နေတဲ့အရာကသပင်နဲ့မှရှိလား။မရှိပါဘူးခင်ဗျာ။မရှိဘူး။ဘာသွားတွေ့လဲ။တဘောအပြင်သဘောအပြင်တဘောလေးကိုပဲတွေ့ပါလေ။အဲလက်နဲ့ไก่ကြိတ်လိုက်တော့ तू อ่ะသပင်ဆိုတော့มา तू มา तो มัตตอกเล็กๆมาทัวတွေ့เน่လေ။มัตตอกเล็กๆပဲ။လက်ကြိတ်သပင်เล็กไก่လက်ကြိတ်เนาะมัตตอกจั๊งๆเลတွေ့ดิ။ဒါတော့ तू ကြိတ်လိုက်တော့อ๋จั๊งๆเลပဲ။ တေ no, ne, ာ့ခ no, so no, ျန်တန uh e ်နဲ့ပထွေတတ no, ်တွ ya, ေလွန်ခဲ ien, ့တဲ le, ့အရာပဲလို့န so ောက်ဆ no? ar ု ma, ene, ံ ma, um းတော y, ့ဓာတုတမှုရဟောရေကဓာတ်ပေါင်းတက်တဲ့ပဲတဲ့ဒါလေးပဲစိတ်ထဲမှာထင်တာဟောဒီနေရာက point မဲနော်ဓာတ်ကိုရှုတဲ့နေရာဒီနေရာ point ဒါတဘာချင်းစပင်မွေးချင်းခြေသက်လက်သက်ရှုသွာရှုပြီးရအောင်ဆုံးကြအဲ့ဒါလေး ਨੇ အဆုံးသတ်ရတယ်နော်အဲ့တော့အဆုံးသတ်တဲ့နေရာမှာဟောဒီနေရာလေးရဲ့နေစပြန့်ဖတ်စမ်းပါကိုမို့ကြော်ဒါဒါဒီ point ဒါအတိတ်က point သိသိတဲ့နာမရှိအပြာကရတရားပေဒီဝါအာယုံကိုမတိတတော့တရားပေဒီအတ္တမစိတ်ဤတတဝမဟုတ်ခမကြံတန်းသောပထဝီတဘေဒီဟူ၍နှလုံးသွင်းအီအေးဟုတ်ပြီအဲ့ဒီမှာဒီအခုဥစဉ်ရေးနေတဲ့တုံညဆိုတဲ့အပေါ်ကဘာမာလို့ကဘာပြောလဲအတ္တမအတ္တမစိတ်ဤအေးအဲ့ဒါမှတ်တာ တုံညဆိုတဲ့စကားလုံးရဲ့မြန်မာလိုအဓိပ္ပာယ်ကအတ္တမစိတ်ဤအတ္တဆိုတာဘာလဲလို့တစ်ခါถามမြင်ရယ်အဲ့ဒီအတ္တဆိုတာအသက်မသေးပဲနေထာဝရရှင်နေသောအရာလေးထိုအရာလေးဒီတတ္တဝါတယောက်ရှင်သန်ရင်းမှာ तू အ धिक ဒါလေးတာမရှိလို့ရှင့်ရင် तू ကရောဘတ်ရုပ်ကိုဓာတ်ခက်ဆွဲနှုတ်ထားလိုက်တူဘာမှလုံးလုံးမရအောင်ဒါကိုအတ္တခေါ်တယ်ဒါတော့အခု analyze လောက်တယ်เนาะဇပင်တခုကို analyze လောက်ကြည့်တယ်เนาะ तू ကဘာပြည့်ထွက်တယ်လဲဆိုတော့စိတ်စရဏမရှိတဲ့ယုတ်တရားဖြစ်နေပြည့်ထွက်လာတယ်အဲ့ဒီထက်မှာ လူတ du no ွ don, be, si ang. Ang ေ nga အတူတူင nga သရဝရနေထင်နေတဲ့เนาะဟောဒီခန္ဓာကိုယ်ကြီးတဲ့မှာမသိတော့အတ္တကောင်လေးကသတဝရအစင်ပြန့်ပြီးတော့နေရာတိုင်းကိုပြန့်ပြီးတော့တည်နေတာဘယ်အစိမ့်ပန်းလေးမှမကြံဘူးလို့သရဝရယူဆထားတဲ့တတ္တအဲအတ္တကောင်တဏိတတ္တဝါကောင်ဇီဝကောင်ဆိုလေးအခုရှိလားမရှိပါဘူးဗျာမရှိဘူးမရှိဘူးလို့အတိထွက်တယ်ဒါတော့အဲ့ဒီမရှိဘူးလို့အတိထွက်တယ်ဆိုတဲ့အခါမှာ တို့ထင်သာသောအများသူငါထင်သာသောအတ္တမရှိအတ္တမှကင်းစိဤနော် the void of a soul နော် void of a soul Soul မရှိဘူးလို့စိတ်ထဲမှာအဖြစ်ပေါ်သွားတာကိုတုံညာလို့ခေါ်တယ်ပြန်တုံညာတဘောပေါက်ပြီလားရှင်းပါဗျာအေးငါတို့ထင်သာသောသူများတွေပြောသောဒီ Soul လေးဟာ ဒီဇူဝကောင်လေးကအတ္တသူရှိမှတတော်ကောင်နဲ့အသိင်လို့ရတယ်ဆိုတာလေးကနော်ဆံပြားမှချပြားအနှံပြားမှရှိနေတယ်ဆိုရင်ဆံပြားကိုဆွဲနှုတ်ကြည့်ရှိရင်တွေ့မှာပေါ့အခုမရှိတော့တွေ့ပါဘူးဗျာတတော်ဝလုံးခေါ်တဲ့အကောင်လည်းမရှိဘူးရှိပါဦးဗျာအေးပုံကတတော်မှာကင်းစိတ်တယ်ဆိုတာအဲ့ဒါပြောတာနောက်ဆုံးအဖြစ်မှန်ထွက်လာတာကတော့ဒါစိတ်စေတနာမရှိတော့အဗျာကတရုပ်တရားကြီးပဲ깟ကြည့်ရင်ဓာတ်အနေနဲ့ပြောတော့ကြမ်းတမ်းတာလေးလက်မှာ깟လို့ရတယ်ဒါပဲ ဒါ स អော်តារបុំមရှိ ሁ លို့ပြောတာស្រတော့អីលុណិលុងទွင်းលុសိတ်แท้มาថេមពីស្រយင်းតែធូនអសេកបိုင်း ਨੇ ប៉ាត់លុកៃងាហ៊ូយឿលកងងាហាហ៊ូយឿលកងសွှဲសៀអត្តាក៏ရှိទេล่ะមရှိရောប่าวព្រះមិនရှိတော့ဘူးបាទិដ្ឋិទៅត្រួតត្រិលតប ोली កាត់มาចានណែនៅបិធវីតប ोली ပဲទៅហៅទេបិធវីតបោទិដ្ឋិកលីអីទិដ្ឋិកលីតបោទិដ្ឋិកលីស្រានោសោបរម័ទပြောတာ ဒါလေးပဲအော်ဒါဟာဒါလေးနဲ့ဒီပုံစံတန်ပေါ်ဒါကြီးကြီးဖြစ်နေတာကိုလို့အဲ့ဒီပုံပန်းတန်ပြဉ္ညတ်ကြီးထင်လာတာကိုမမြင်ရအေးထင်လာတဲ့ဟာကမြင်ရတဲ့ဟာအဲ့ဒီမြင်သောအရာကနေမမြင်ရသောနောက်ွယ်ကအကြောင်းအဆက်ကိုတွားပြီးတော့သဘောပေါက်သွားတာအဲ့ဒါဟာပရမတ်ကိုသဘောပေါက်တယ်လို့ခေါ်တာနော်ဒါတော့ပြဉ္ညတ်ကိုခွာပရမတ်ကိုဒါမှန်စွာရှုရမည်ဆိုတာအေးတကယ်ရှုတိရခါကျအဲ့ဒီပရမတ်ကိုပြဉ္ညတ်ကြီးကိုကြော်ပြီးတော့ပရမတ်ကိုမြင်အောင်ရှုဆိုတာဒါကိုပြောတာပါ တော်ဒါကတော့တလောက်ပဲထားပြီးတော့မှဥစင်းတော့ဟိုဘက်ကဒီအောက်ကလေးကိုဒီဘက်ကလေးဆက်ပြီးတော့ဖားလိုက်ကြဆိုတော့အခုကောင်းပြီအခုငါသုံးသပ်ဖတ်ပြီးသားအကျယ်ပြပြီးဆိုတော့ဒီဒီနှစ်ဓာတ်လေးကိုဟိုတယ်လို့လို့ရအောင်เนาะဒီခန်းပိတ်လို့ရအောင်ဓာတုမနတိကာရမှာဝိပဿနာဖြစ်ပုံဆိုတော့မာဇီဆော roj မျက်ချက်ကလေးကိုဖတ်ပြီးပါဗျာဓာတုမနတိကာရ၌ဝိပဿနာဖြစ်ပုံကသဘင်စတော့ ဤလေးဇနပါသောအစုတို့ကိုရှုလိယေဥပ္ပ assara သမာတိနှင့်ပြေစုံသောတမထာယာနိကပုဂ္ဂိုလ်မှာသူသမရသုတသမာတိစိတ်ကိုပင်တဖန်မှတ်သဖြင့်စပင်ဆသောရုပ်အာယုန်နှင့်တကွာ၎င်းသမာတိစိတ်ဤပေါ်မှုပြောင်းမှုကိုထင်ရှားသိလျက်ဥဒိယဘေယဉ္ဉပြဖြစ်ပေါ်၏ဤကားဓာတုမနတိကာရဖြင့် သမထယာနိကာမှာဝိပัตနာဖြစ်ပုံဤဝိပัตနာယာနိကာမှာမူကိုယ်တည်းပင်သင်္ရှာဋ္ဋိယာဌာနကိုစူးဆိုင်မှတ်သဖြင့်ဓာလေးပါးတို့ကိုလက္ခဏရသစားသည့်ဖြင့်ပိုင်းခြားသိပြီးလျှင်တိတိမှုမှတ်တိမှုနှင့်တကွဓာလေးပါးတို့ဓာလေးပါးတို့ဤဖြစ်ပြတ်မှုကိုလေသင်္ရှာသိမြင်လေရဲ့ ဥဒိယဘယဉဏ်ဖြစ်ပေါ်ဤအာဓာတုမနတိကာရဖြင့်ဝိပဿနာယာနိကမှာဝိပဿနာဖြစ်ပေါ်သည်အဲရပြီเนาะဒါကတော့မသီဆာတော်ကြီးရဲ့အော်သူကဒီနေရာမှာရှေ့ပိုင်းတွေကတမထအခန်းကိုအဓိကထားပြီးချက်သွားတယ်တော်ဝိပဿနာအခန်းကိုကြတော့ချုံသွားတယ်ချုံတော့စာဖတ်သူတွေကဝိပဿနာအခန်းကိုဘလို့တင်ရမှာလဲဝိပဿနာအခန်းကိုဘလို့ကြောင်းရှုရမှာလဲဆိုတာကိုမသိနိုင်ဘူး မင်းဒီနော်ဒီဆရာ oji တွေဒီလိုရေခက်လို့ဒါဥစဉ်တော်နော်လာနောက်သားတွေကတိကျရတာဒေါက်တာတမထသူကစောစောကပြောခဲ့ပြီးဇာယေရှင်နာမရှိတဲ့ဥပ္ပဇာရသမာတိဆိုတာရရတဲ့ဒါတော့အဲ့ဒီဒယ်လီဘာအကျယ်၄၂ပါးကိုရှုယင်းကနေဒီယောဂီကတမတမထရှုတဲ့ယောဂီဆိုကြပါစို့နော်တမထရှုတဲ့ယောဂီဥပ္ပဇာရသမာတိဇာယေရှင်နာမရှိတဲ့ဥပ္ပဇာရသမာတိ ਨੇ ပြည့်စုံပြီးဆိုရင်နဲ့သူကအဲ့ဒီတမာတိကိုအမိပြုအမိပြုလို့သူကမဟုတ်တယ်လဲဆိုရင် သူကအ <ic> ဲ <ic> ့ဒီဥပစာရတမာရီဆိုတာဘယ်သူကိုအမိပြုရတယ်လို့ဆိုဇပင်စပါတော့ဇပင်ကိုရှုပြီးတော့ရတယ်နော်ဗုဒ္ဓိတထះရဇပင်ကိုရှုတယ်ရှုတဲ့တွေ့ကြမလို့ဥပစာရတမာရီလို့ခေါ်တယ်တမာရီတမျိုးကိုဇန်ရဲ့ရှင်နာတမာရီကိုရပါတယ်ရတဲ့ခါကျတော့ဟော်ရီဇန်စိတ်ကိုပြန်ပြီးတော့ဥပဒ္ဒနာရှုတာဆိုတော့ဇန်စိတ်မှာကြစ်လိုက်တဲ့ခါကျလို့ရှိရင်ဇန်စိတ်မှာလည်းအဖြစ်အပျက်ဆိုတာမရှိဘူးလားရှိပါတယ်ခင်ဗျရှိတယ်ရှိတော့ဇန်စိတ်မှာဖြစ်ဖြစ်ဆိုတော့ သောဇန်စိတ်ဒီသူရဲ့မိရအာယုံကဇပင်ဆိုတော့ဇပင်ကသူ့ရဲ့အာယုံဟောဒီအာယုံဆိုတော့ဇပင်ဘောကိုအမိပြပြီးတော့ရရနေတာကသူ့ရဲ့ဥပ္ပ assara ဇန်ဆိုတော့အဲ့ဒီအခုရှိမှာကဝိပသက်နာဆိုတော့ရှုမှာဆိုတော့ဒီဇန်စိတ်ကိုရှုမှာဆိုတော့ဇန်စိတ်ရဲ့သူ့ရဲ့တီယာရဲ့အကုန်တွဲပြီးတော့มาတဲ့ဟောဒီနှစ်ခုံလုံးကိုတခါတည်းတဘောင်းနဲ့ဖြစ်မှုပြင့်မှုကိုထဲရှုလို့ရှိရင်เนาะဖြစ်မှုပြင့်မှုမြင်မယ်ရှုတဲ့အခါကျတော့ဖြစ်မှုပြင့်မှုတွင်မယ် ဖြစ်မှုပြမှုကိုတွေးရင်ဒါဥဒိယပြညာကိုရောက်တယ်။နော်ဒါတော့ဖြစ်မှုပြမှုကိုတွေးပြီးဆိုလို့ရှိရင်ဥဒိယပြညာရောက်ရင်ဒါဝိပဿနာကနေအထက်ကိုတက်တော့လို့ပြောတာ။ဒါတော့ဒီဓာတုမနတိကာရဖြစ်နော်တမထယានိကဆိုတော့တမထယានိကရေနော်မိမိတို့တမထလမ်းကြောင်းလို့ဆိုကြပါလို့။တမထယဉ်တမထကျင့်စဉ်ဒါတော့ဟိုတ í တမထကျင့်စဉ်ကနေပြီးတော့ဝိပဿနာကိုအီအီသို့သောနီးဖြင့်ဝိပဿနာဖြစ်နိုင်တယ်၊ကုနိုင်တယ်လို့ပြောတာ။ပြောရမယ်ဆိုရင်ထပ်ပြောမယ် ပြောမယ်ဆိုလို့ရှိရင်တော့သံမင်ကိုရှုလို့ဥပစာရဇန်တမာရီရတယ်ဆိုကြပါစို့ရရတယ်ဆိုလို့ရှိရင်ဟောဒီတမာရီကိုမိမိကဥပဒနာရှုတဲ့အခါမှာအဲ့ဒီအဲ့ဒီဇန်စိတ်ကိုပဲဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုရဥဒိယပြညာဖြစ်မယ်ဥဒိယပြညာဖြစ်ပြီဆိုလို့ရှိရင်အဲ့ဒီကနေအထက်ကိုဥပဝေသနာညာနေအထက်ကိုဆက်တက်သွားတော့ဒါအိန္ဒိယအဖြစ်တမထကနေဥပဝေသနာကုလို့ရတယ်လို့ပြောတာ ဒါခါဝိပဿနာရှုနေပုံကိုဆိုရင်တော့ဥပဒနာညာနိကဥပဒနာလမ်းကြောင်းကနေရှုတဲ့ပုံကိုဆိုရင်ခန္ဓာကိုယ်ထဲမှာတွှိထိတဲ့နေရည်ရှိတယ်။အဲ့ဒီတွှိထိတာတဲ့နေရည်မှာပဲเนาะမိမိကဆက်ကိုစိုက်ပါတဲ့။ဆက်ကိုစိုက်တဲ့ခါမှမာရဲကြောတဲ့ဓာတီတွိမယ်။เนาะပုတ်တဲ့လေးတဲ့ဓာတီတွိမယ်။ပြီးတော့မှတခါတေးလေးကြရလို့ရှိရင်အပူဓာတ်တွေလည်းတွိတတ်တယ်။เนาะဥမာအတွိတွိဉွေရည်ဆိုလို့ရှိရင်ခန္ဓာကိုယ်ကြီးကပူတဲ့ဂျိုင်းအောက်ကပူလက်တွေထပ်ထတာကပူ။တခါတေးကြတော့ပေါင်နဲ့ခြေသလုံးတွေထပ်တာတွေကပူ။အဲ့တာတွေလုံကဲလေရှုလို့မရဘူးလား။ ရပါပြီခင်ဗျာအေးအဲ့လိုမျိုးမိမိရဲ့တော့ဒီသင်္ချာတွစ်ထိတဲ့နေရာတွေထဲမှာရှုပြီးတော့မာကျောတဲ့ဏဓာတ်တွေကတင်ပါအောင်ကမာကျောဓာကြီးတွင်းနေလဲရှုလို့ရတာပဲ။အာလစ်တွေထပ်ထပ်ဂျိုင်းတွေအောက်ကဟာဟိုကောနာဒီနာပူနေတဲ့အာယုံပြရှုရတာပဲဒီစောလုံခဲ့နေတာ။အာချွေးတွေကတွက်တွှွှဲွှဲနေဖြစ်အာဘောတဘောရှုလို့မရဘူးလား။ရပါပြီခင်ဗျာနားတယ်နော်ဒါကြောင့်မလို့ဓာကြီးလေးပါမိမိတို့ဒီစူးစိုက်ပြီးတော့သင်္ချာတဲ့နေရာမှာစိုက်ပြီးလို့ရှိရင် အဲ့ဒီဓာတ်တည်းရဲ့သဘောသဘာဝကိုမိမိကတွေ့လာတယ်နော်မိမိကတွေ့လာတယ်။ဟောယွယွအာနာပါနာကိုရှုမဲ့ဆိုလို့ချင်ဓာတိပြန်မှာလေလေးကတွန်းပြီးတော့မှထွက်သွားမဲ့တွန်းတိုက်ပြီးတော့မှဝင်သွားမဲ့ဒါတော့ဓာတ်တည်းရဲ့နော်တွန့်ကလှုပ်ရှားတဲ့သဘောမထင်ရှားဘူးလားထင်ရှားပါတယ်ခင်ဗျာ။အေးထင်ရှားတဲ့အတွက်ကြောင့်တို့ရဲ့လက္ခဏာတို့ရဲ့မူရင်းပင်ကို ID လေးတွေပြောတာအားဟာ ID လက္ခဏာဆိုသူတို့ရဲ့ပင်ကို ID နော်တို့ရဲ့ဟောကိုယ်ပိုင်လက္ခဏာလေးတွေ နော်ဒါရဲမလို့သူကဒီဟာဒီ individual characteristic လို့ပြောတာနော်တစ်ခုချင်းစီမှာရှိနေတဲ့လက္ခဏာလေးတွေကနော်ပထੂီနဲ့တေဇောနဲ့မတူဘူးတေဇောနဲ့ဝါယောနဲ့မတူဘူးဝါယောနဲ့အာဘောနဲ့မတူဘူးအဲ့ဒါလို့မတူကြီးတဲ့ကွဲပြားမှုလက္ခဏာကို individual characteristic လို့ခေါ်တယ်အဲ့ဒါလက္ခဏာဒါတော့သူတို့ဘာတွေဖြစ်တယ်လဲဆိုတော့သူရဲ့ဖြစ်တဲ့သဘောလက္ခဏာတွေလေးလေးထင်ရှားတာဒီခါတည်းလေးကြမ်းတဲ့သဘောဒီခါတည်းလေးယိုွှဲတဲ့အာဘောသဘောဒီခါတည်းလေးတွန့်ကန့်လှုပ်ရှားတဲ့နော်ဝါယောရဲ့သဘောတွေ နော်ရွေးခြားတဲ့ body တစ်ခါတည်းကြတော့တစ်ခါတည်းပူလောင်နေတဲ့သဘောတွေအဲ့ဒါတွေကတေသောအဲဓာကြီးလေးပါရဲ့သူတို့ပြုလုပ်ဆောင်မှုသူတို့ရဲ့ function တွေပဲအဲအဲ့ဒါတော့လက္ခဏာပဲထင်းထင်းရတ္တပဲထင်းထင်းထင်လာလို့ရှိရင်ထိုးထင်လာတော့နော်ထိုးလက္ခဏာရတ္တတွေ ਨੇ ပိုင်းခြားပြီးတော့မှတိလာတဲ့အဲ့ဒီမှတ်တဲ့အဲမှတ်တိမှုတွေထိတိမှုတွေကိုဓာတ်ရဲ့လက္ခဏာသဘောသဘာဝတွေ ਨੇ သိရင် အဲ့ဒီတသည်ရဲ့တခါပြလိုက်ပြလိုက်ပေါ်လိုက်ကြောက်လိုက်တက်လိုက်ကျလိုက်နေမတူညီတဲ့တော့ဖြစ်ပြီးပြတဲ့အနိစ္စသဘောတွေเนาะဒါတော့ဒုက္ခသဘောအနတ္တသဘောတွေကိုလက္ခဏာတွေလဲထင်နေတယ်ဖြစ်ဖြစ်ဥဒိယပြညာဉာဏ်နဲ့လဲမြင်နေတယ်အဲ့တော့ဖြစ်လက္ခဏာ၃ပါးထင်เนาะဖြစ်ဖြစ်ဥဒိယပြညာဉာဏ်နဲ့ဖြစ်ဖြစ်ထင်လို့ဥဒိယပြညာဉာဏ်နဲ့ပေါက်ပြီးဆိုရင်ဝိပဿနာအထက်ကိုဆက်တဲ့တော့တဲ့အဲ့ဒါဝိပဿနာနီးနဲ့ Delivery ရွှေ့ချင်းပါတဲ့ဒါကြောင့်မလို့ယောဂီများတဏ္ဍာတ်များလဲပဲမိမိတို့ တလေးဘောက်ကိုနော်မိမိတို့အကြောင်းတိုက်ဆဲလို့ရှုမယ်ဆိုလို့ရှင်ရင်ဒါဟာမကျင့်မကျဲနော်ဘုသူတ္တဖြစ်လောက်ဖြစ်နေလောက်ပါတယ်။နော်မကျင့်မကျဲရှုဆင်ချင်လို့ရပါတယ်။အဲ့တော့အချိန်လဲစီပီဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့လည်းပဲဤကဲ့သို့သောတရားများကမ္မထာများနှလုံးသွင်းပြီးတော့မှအမတန်ချစ်မြတ်တဲ့ညာအမြင်တွေနဲ့နော်ဝိပဿနာတရားများကဤတဆ္မဉ္ဇဉ်ဘုညာအတိဂျေဆုဖြစ်နိုင်တဲ့နော်ပုဂ္ဂိုလ်တူပုဂ္ဂိုလ်များများဖြစ်နိုင်ကြပါစီဗျာ။ ရပါပြီအပြည့်အစုံပြရပါလို့ရှိပါ